ကျေးဇူးအပ်ပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ Story for You Channel ရနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့ပရိသတ်ကြီးကိုတင်ဆက်ပေးသွားမယ့်ဇာလံလေးကတော့လုံမရေးသားထားတဲ့စိတ်မျော်စင်ဆိုတဲ့ဝိတုဇာလံလေးဖြစ်ပါရဲ့ရှင်။ဇာလံလေးကိုမစသေးခင်မှာတော့အရင်ဆုံးကျမတို့ရဲ့ Channel ကို Subscribe လေးနဲ့အားပေးသွားပါအောင်။ဇာလံအသစ်တွေကိုတင်တဲ့အခါမှာချက်ချင်းသိရှိနိုင်ဖို့အတွက်ကဘေးနားမှာမြင်နေရတဲ့အချက်ဗီခေါင်းလောင်းပုံလေးကိုတစ်ခါတည်းနှိပ်သွားပေးရမှာဖြစ်ပါရစေ။ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ဒါဆိုရင်တော့လုံမရေးသားထားတဲ့စိတ်မျော်စင်ဆိုတဲ့ဝိတုဇာလံလေးရဲ့အပိုင်းတစ်ကိုအခုပဲစတင်လိုက်ပါတော့မယ်ရှင်။မင်းဖေလုံဝလက်ခံမှာမဟုတ်ဘူး။မင်းဖေလုံဝလက်ခံမှာမဟုတ်ဘူး။ဒီအတိုင်းလာကြည့်နေုံနဲ့မဖြစ်ဘူးလားဒေတာ။စင်ပေါ်အကြည့်မလွဲတဲ့ဒေတာကိုဖုံးမြတ်တီးထိုးပြောလိုက်ပါရစေ။တက်ပြင်းချလိုက်တဲ့ဂျာရပြီမဲ့ဒေတာသူ့ဘက်ကိုလှည့်မလာပါဘူး။ရှေ့ဆက်တော်ရင်နှစ်ဦးနှစ်ဖက်နာကျင်ရလိမ့်မယ်။မင်းဆုံးဖြတ်ပြီးရင်လည်းမျိုးသိမ့်ထားလိုက်ပါကွာ။အဲ့လိုမျိုးသိခဲလို့ငါရင်နေမရှူနိုင်မကယ်နိုင်ခံစားခဲ့ရတာမင်းကိုချင်းစာကြည့်ပါဖုံးမြတ်သူရုံးကန်နေရတဲ့ဘဝကိုမြင်ပြီးတော့အသက်တောင်မရှူနိုင်တော့မင်းဖွင့်ပြောရင်ရောကမုံရိုင်းလက်ခံမယ်လို့ထင်လာတိဒဒိဒအတန်တိတ်သွားပါတယ်မျက်လုံးအကြည့်ရစူကနေဖုံးမြတ်စီကိုရောက်လာပါတယ်ကောင်တာစပွဲပေါ်မှာအစီအီတင်ထားတဲ့ secret ဘိုးတွေကတလေးကိုယူပြီးတော့မင်းကြီးလိုက်ကတချင်းနောက်တစ်ပုတ်အတွက် intro ဝင်နေတဲ့ကမုံရိုင်းကိုရီဝေဝေလမ်းရှိုးလိုက်ပါတယ်ပဲရင်ညာနဲ့တင်လို့ခါလို့မျက်လုံးတို့ကတော့ဆိုင်ထဲမှာရှိရဲ့ပူရိသအားလုံးကိုတင်သွင်းဖျားယောင်းလိုဟန်နေတယ်ပါအသားကက်ပေါင်းမီတူချက်ချက်လက်တလုံးလေဟိုက်အနီရဲရဲကိုချက်အင်းကြီးနဲ့တချွာနီးပါးလေရှိခွာမြင့်ဖနှတ်တို့ကကမုံရိုင်းကိုမဟုံပြင်းစီပါတယ်ကမုံရရဲ့ဖြောပြေတင်ဆက်မှုကဒီဆိုင်ရဲ့အထူးစီစဉ်ဖြစ်ပါတယ်ဒါကလည်းတတိယအုံနောက်ညံနဲ့စီးပွားရေးအရာလက်မြင်မှုပဲဖြစ်ပါတယ်ကမုံရိုင်းရအစင်တန်းရှိရဲ့အမျိုးမြတ်ကအတိုင်းဝိုင်းကစဉ်သက်လာတာမဟုတ်ဘူးဆိုတာမင်းလဲသိတာပဲဒီသားရဒီလုပ်ငန်းနဲ့စီးပွားဖြစ်ဖို့မင်းတတိစာချုပ်စာတမ်းနဲ့ငှားထားရလဲမင်းသိရပဲလေခန္ဓာကိုယ်ရင်းရမယ်ဆိုရင်မလုံနိုင်ဘူးဆိုလို့အာမခံခဲ့ရတယ်မဟုတ်လားမင်းကအဲ့ဒါကိုထင်ကြီးနေရလားဘာထူးလို့လဲကွာဒီလောကမှာကမုံရိုင်းကနာမည်ကောင်းတဲ့ယက်တီနေရာမှာမဟုတ်တာကမုံရိုင်းကိုရောင်းစားထားတဲ့သူ့အမေကိုယ်တိုင်ကပြည့်တစားလုပ်ငန်းနဲ့ရင်းနှီးစားတောက်ခဲ့တဲ့မိမပြတ်မိမရွှင်တယောက်ပဲလေဒါပေမဲ့သူ့အလားနဲ့သူ့မာနာကိုတော့ထင်သေးလို့မရအောင်မလားဘယ်ယောက်ျားငွေနဲ့ပစ္စည်းဥစ္စာနဲ့စီးယုံလို့ရခဲ့လို့လဲဒီလောက်ကိုတောင်သူ့အမေနဲ့ဦးလေးကဒတိစီကငွေချိုယူပြီးတော့စုအတင်းလောက်ခိုင်းခဲ့ရလေဒတိလည်းကမုံရိုင်းကြောင့်ပို့ပြီးတော့ကြီးပွားတိုးတက်လာခဲ့တာတကယ်တမ်းအဆင့်အတန်းမရှိရမိသားစုတွေကိုရောက်ခဲ့လို့ကမုံရိုင်းကန်ဆိုးတာပါဖုံးမြက်ဘာမှမပြောချင်တော့ပါဘူးကမုံရိုင်းနဲ့ပတ်သက်တိုင်းဒီသားနဲ့သူအငြင်းတဲ့အခြေတင်ပြဿနာဖြစ်ရတယ်။လင်းလူရှူလိုက်ခြင်းပေမဲ့တက္ကသိုလ်တစ်ဆောင်လုံးအတူတူလက်တွဲခဲ့တယ်လို့ကြောင်းပြီးတော့လေဒီသားရဲ့ပြည်အဖြစ်နဲ့လုပ်ငန်းခွင်နဲ့ဝင်ခဲ့ရတာမို့တငယ်ချင်းတန်ရောစင်ကဒုထည်ကြီးမှခဲ့ရပါတယ်။ဒီသားထယ်တွေကစီးပွားရေးလောကမှာလုပ်ငန်းပေါင်းစုံနဲ့အရှိန်အဝါကြီးတယ်လို့စီးစနစ်လည်းရှိတယ်။တယံမုံမြင့်ကိုပိုင်ရှော့ပင်းစင်တာကြီးကိုတမင်းငယ်ပရိသားကိုလွှဲအပ်ဦးဆောင်စီပြီးတော့အစင်းမြင့်စားတောက်ဆိုင်ကြီးတွေကိုတော့ဒေတာကိုအားလုံးလွှဲအပ်ဖို့စီစဉ်ထားပြီးဖြစ်ပါတယ်။ဒါကိုတမအာဇီဝါနဲ့ဝါသနာပါတဲ့အလုပ်တစ်ခုကိုသာရိုးရိုးရှင်းရှင်းလုပ်ချင်တဲ့ဒေတာကလက်ခံဖို့တွန်းဆုတ်နေခဲ့ပါတယ်။အခုလိုကမုံရိုင်းလက်လေဖျော်ပြင်းတဲ့အချိန်ဒီမှာဟိုဆိုင်ဒီဇိုင်းကူးပြီးတော့တာဝန်ကြီးတရက်လိုထမ်းဆောင်နေတာလွဲလို့ပါ။ဟာဘာလဲကွာလမ်းလိုက်တာတွေးကောင်းနေစဲမှာဒီသားတောက်ခေါက်တန်းဆောင်ဖုံးမြက်လမ်းဖြန့်သွားပါရီဒီသားမျက်လုံးတို့ကယောက်ျားကြီးတွေနဲ့ပုတ်တီးပုတ်သက်တွတ်တီးတွတ်တာဖြစ်နေတဲ့ကမုံရိုင်းစီကိုစူးစူးရဲရဲကြည့်နေပါရီမင်းကဘာဖြစ်လို့ဒေါသဖြစ်နေရလဲအဲ့ဒါသူ့အလုပ်ပဲလေသူ့ရဲ့အဲ့လိုပြုမှုတွေကြောင့်မင်းတတိဆိုင်ရာနာမည်ကြီးဟာကမုံရိုင်းအလဲဘယ်တော့ရောက်မလဲဆိုပြီးတော့မျော်လင့်ဆောင်ဆိုင်နေကြတာကမင်းတတိရဲ့အောင်မြင်မှုပဲလေအခုဆိုဆိုင်ခွဲဖွင့်ဖို့တောင်တိုးချဲ့နေပြီကမုံရိုင်းလည်းအရင်ငွေကြေးထက်နှစ်ဆတိုးရနေပြီရုပ်ရှင်မင်းသမီးတွေမော်ဒယ်တွေရတဲ့ငွေလောက်တော့ပြင်းအောင်ပြင်းသေးရဲ့အဲ့ဒါဖြစ်တင်သလားဖုံးမြက်ကို့မိသားစုကို့သားသမီးကောင်းစားမြတ်မာဖို့အတွက်သူများရဲ့သမီးပြိုလေးတွေကိုနာမည်ပြက်အမဲဆက်တင်အောင်ငွေနဲ့ပုံသွင်းတိုးကင်နေရတရားနီးလန်းကြလားစီဝိုင်းလုတဲ့လူတိုင်းဘသူတေတေငတေမာပြီးရောစိတ်ဝင်နေကြတာမင်းမသိဘူးလားကမုံရိုင်းတယောက်တည်းကိုကွက်ပြီးတော့မတနာနဲ့တိတကျင်လည်ရတဲ့ဘဝတွေအမျိုးမျိုးနဲ့ကြုံတလို့လှုပ်ရှားနေကြတာကိုကမဦးရင်ဦးတဲ့သူကဆွဲစားတော့မှာပဲမင်းတတိတာလက်မမြင်လို့ထမျက်မှုမရှိလို့နောက်ကျကြံခဲ့မယ်ဆိုရင်မင်းတို့လူမွေးသူမွေးတောင်ပြောင်းမှာမဟုတ်ဘူးအေးနောက်တစ်ချက်ကကမုံရိုင်းအမေကဒီအလုပ်ကိုလက်မခံရင်သူ့လိုပဲခန္ဓာကိုယ်ရင်းပြီးတော့ပြည့်တစားလုပ်ခိုင်းမှာအသေးစားပဲငါကောင်လုံးမိခင်လည်းမသိဘူးကွာဒီလောကကြီးမှာအဲ့လိုလူတွေလည်းရှိသေးရပဲလားအမွေပေးတာမကောင်းတဲ့အကျင့်ပီးစားရင်ရုံဖို့တော့ကောင်းတယ်ကွာစိတ်မနိုင်ခဲမရနဲ့မျက်နာတိတ်ခုလုံးနေမြန်ပြီးတော့ဒီသဒေါသတွေဖြစ်နေပါတယ်
အဲ့ဒီအချိန်မှာကောင်တာစပွဲဘော်ကဖုန်းမိတဲ့ကြောင့် secret ကိုဆက်လက်ပြခွက်ထဲထိုးချပြီးဒီသဖုန်းကောက်ကင်ပြီးတော့နားထောင်လိုက်တယ်။ပြီးတော့မှ manager အခန်းကနေကြွေပတ်ပြီးတော့ station ဘက်ကိုရောက်သွားပါတယ်။အဝတ်စားတစုံလဲပြီးတော့စင်ပေါ်ပြန်တက်မဲ့ကမုံရိုင်းလက်ကိုဖြတ်ခနဲဖမ်းဆွဲလိုက်ပါတယ်။ကမုံရိုင်းမင်းအိမ်ကဖုန်းလာနေရဲ့မင်းအမေချိန်နေမကောင်းဘူးတဲ့ဖုန်းလာကင်အောင်ဟွန်းပြပြတလဲနဲ့ဖုန်းရှိရာကိုကမုံရိုင်းပြေးထွက်သွားပါတယ်။စူဇန်စိတ်ဝင်စားနေတဲ့အားလုံးရဲ့အကြည့်ကိုဂယုမဆိုင်ပဲနဲ့ဂမုံရိုင်းနောက်ကတီတာပြေးလိုက်ခဲ့ပါတယ်။မိခင်ဖြစ်သူရဲ့နောက်ဆုံးအချိန်ကိုသိလိုက်ရတဲ့သမီးတယောက်ရဲ့ရှင်မှာဘလောက်များပူဆွေးနာကြလိုက်မလဲ။အမေဘာဖြစ်တာလဲ။အခုဖုန်းခိုင်တာဘာတူလဲ။အမေပါ။ဟွန်း။မေကဘာလို့ဖုန်းပြောနေရတာလဲ။အမေကိုဘယ်သူမှစေးရုံမတင်ကြဘူးလား။ဂမုံအခုပဲပြန်လာခဲ့မယ်အမေ။ဟွန်းဟွန်းညီးလဲလာတဲ့အချိန်ငါအသက်ရှင်ကြမှာရှင်လိမ့်မယ်။นี่โง่ไม่ตีกินပြောเสียရှိလို့ပါအမေရေဘလောက်တောင်ရေးကြည့်ရဲ့စကားတွေမို့လို့လေအမေဝေဒနာတွေခံစားနေရတဲ့အချိန်မှာဘာမှမပြောပါနဲ့လားဒီစကားတွေမပြောရရင်ငါအတီဖြောက်မှာမဟုတ်ဘူးတတလုံးမျိုးတိတ်လာခဲ့တဲ့ငါ့ကိုညဉ့်ဉန်းမှုတွေဖုံးနေတဲ့ဒီပြည့်တစားဘဝတွေကိုဆွဲခေါ်မိတဲ့ငါ့ကိုခွင့်မလွတ်ပါနဲ့အမေငါညီအမေမဟုတ်ဘူးဟမ်ပေါ်ပွက်ဆူသွားတဲ့သွေးတွေပြောင်းပြန်စီပြီးတော့နားမှာကတ်ထားတဲ့ဖုန်းကွက်လေးလွတ်ကြမတက်ဖြစ်သွားပါတယ်။အမေကအမေမဟုတ်ရင်ဘသူကသူမရဲ့အမေလဲ။အမေဆိုတာရှိမှသားသမီးဆိုတာဖြစ်လာရတာမဟုတ်ဘူးလား။အမေကအမေပဲဖြစ်မှာပါ။အမေကမုံကိုတန်တရားရင်နဲ့မထားခဲ့ပါနဲ့နော်။အမေကကမုံရဲ့အမေပဲမလား။မဟုတ်ဘူး။ငါဓာကြီးကိုလိန်ပြီးတော့အသက်ဆက်ရှင်လာခဲ့တာ။ဒါပေမဲ့တည်ဖို့တော့တော်တော်ခက်ခဲတယ်။ငါညီမေမဟုတ်ဘူး။အမေတုံးရင်းလိုက်မောင်းနေတဲ့အမေအတန်လေးတိတ်ချသွားပြီမဲ့သူမဆူဆူဝါးဝါးအော်ပြလိုက်ပါတယ်ပြည့်ရစာမိမကြီးကသူမအမေမဟုတ်လေသူမအမေဘယ်သူလဲပြောပြမသွားသင့်ဘူးလားအမေကဘယ်သူလဲအမေကဘယ်သူလဲအမေကဘယ်သူလဲကမုံကပဲ့တင်ထမြအတန်ပြအော်ဟစ်နေပြီမဲ့သူမအနာကိုဒေသထိုးကပ်လာပြီးတော့ပခုံးနှစ်ဖက်ကိုခက်တင်းတင်းဆုပ်ပြီးတော့တတိပေးပါတယ်လိုင်းလုံးနေတလိမ့်လိုက်အရှိန်ပြင်းပြင်းကြာစင်းနေတဲ့မျက်ရည်ကြီးကြောင့်အမြင့်အာယုံတွေတောင်ဝေဝါးနေပါတယ်။ကမုံမင်းမီစီမင်းသွားမယ်မလား။ကိုလိုက်ဖို့မယ်။ခေါင်းညိတ်မိသလားခေါင်းခါမိသလားမသိပေမဲ့အမေဆိုတဲ့အတန်ကြားတာနဲ့မျက်ရည်တွေကတိကနေပြတ်တောက်သွားပါတယ်။ဒီအမေအတွက်မျက်ရည်ကြာတဲ့လို့လား။ဟွန်းဟွန်းဒီအမေကြောင့်ကြာခဲ့ရတဲ့မျက်ရည်တွေပင်လယ်ကြီးလောက်တောင်မကပါဘူး။ဆန္ဒမစောနဲ့ကားငါးပေးလိုက်လေဖြစ်တယ်တိသာ။ဟွန်းငါကိုယ်တိုင်လိုက်ဖို့ကြံတယ်သူအရန်စိတ်ထိခိုက်နေရငါစိတ်မချအောင်ဟာ꽌မဲကွာမင်းဒဒီတိသွားရင်ဒဒီနိုင်ငံသားသွားတယ်မသိနိုင်ပါဘူးစိုင်းတာဝန်ခံမန်နေဂျာပြန်လာရင်မပြောဘဲနေမလားဦးစစ်အောင်ဆိုရင်နှာဘူးကြီးလာဂယုမဆိုင်ဘူးဖုံးမြတ်ပြန်တိုင်ကြလဲတိုင်ပါစေမင်းလည်းအလုပ်ပြုံးမှာဆိုရင်မလိုက်ခဲနဲ့ချစ်ကနေအတန်ပြုတ်ပြီးတော့ဖုံးမြတ်ခေါင်းကိုဆုံးကုပ်ပြီးတော့မျက်နှာကြီးရှုံမနေပါတယ်ကွာဘာအလုံးမမလုပ်ပဲဒီသားသွားတဲ့နောက်တကားကောက်လိုက်ရုံနဲ့လာစာရနေတဲ့သူမို့ညင်းဆန်ရခက်လိုက်ရောရခက်ပါကမုံတို့ဇာတိကြီးကပြည်မြို့နယ်အစွန်အားဖြစ်ပြီးတော့နေမီစိမ့်မို့ဒီသားကိုလည်းစိတ်မချပါဘူးငါလိုက်မယ်ဒီသားမင်းတည်းနဲ့ညင်းရင်တော့ငါမရှင်းတတ်ဘူးနော်ဖုံးမြတ်ပါပြောဒီသားကတော့ဂယုမဆိုင်ပါဘူးသူ့ရဲ့ပရာတိုကားပေါ်မှာကမုံရိုင်းရဲ့ပစ္စည်းတချို့တင်ပြီးတော့တလန်လုံးကမုံရိုင်းကိုလည်းအရေးတကြီးကြီးရှိလာခဲ့ပါတယ်ညုံနှွမ်းနေတဲ့မျက်နှာလေးပေါ်မှာကပိုကယိုဝဲချနေတဲ့ဆန်ရွယ်လေးတွေကိုဖောက်ဖွားညံတာဖေရှားပြီးပြီးတော့နှင်းသိမ့်ကျမာတယ်။ဝင်းဝါနေဆွေးနေတဲ့ပားပြင်ပေါ်ကသွေးကြောစိမ့်လေးတွေကိုလည်းရေတွဲကြည့်ကြမိပါရယ်။တော်ရှင်းဖြောင့်ဆင်းနေတဲ့လေတိုင်လေးကသွေးခုံလုံးကိုတိုင်းတာကျင်ရောတဒုံဒုံနဲ့စိတ်လှုပ်ရှားပြီးတော့ပုံမှန်ထက်မြန်ဆန်နေမှာတည်ကြပါရယ်။ကမုံရိုင်းကတော့ဘေးဘီဝဲရအောင်လည်းမကြည့်မျက်လုံးတွေကိုလည်းမေ့မိမထားပဲနဲ့မျက်ချောင်လည်းမခတ်အသက်ရှူတန်ပြင်းပြင်းကိုလည်းမကြားရပါဘူးစိတ်အာရုံတွေဘယ်ကိုလွင့်ပါနေလဲမသိပါဘူးကမုံနေရာပြောင်းပြီကိုရောက်တော့အာရုံတက်ချိန်မှာအတန်မထွက်ပဲကမုံလက်ညှိုးညွန်တဲ့အတိုင်းမောင်းလာခဲ့တော့မြို့စွန်ကြကြခြံဝန်းကျယ်နဲ့အိမ်တိုင်ရှေ့ကိုရောက်လာခဲ့ကြပါရယ်အပြင်ပြေးထွက်လာပြီးတော့ကမုံရိုင်းကိုကြိုဆိုကြတာမိမငယ်၃ယောက်ပါအထဲကိုရောက်တော့ယောက်ျားကြီး၄-၅ယောက်ကကမုံရိုင်းကိုအငမ်းမရမျက်လုံးနေနဲ့ဆူဆူရဲရဲကြည့်ပြီးတော့တီတိုးပြောရင်းနဲ့လက်ကုပ်ကြပါရယ်ကမုံရိုင်းကဘသူ့အမှမကြည့်ပါဘူးအမှုလည်းမထားပါဘူးဒေါ်ရင်မေရဲ့တက်မဲ့ရုပ်ကလေးရှိရာကိုသာတရွေ့ရွေ့တိုးကပ်ပြီးတော့ရှောက်သွားပါရယ်အနောက်ကိုရောက်တော့ဒူးထောက်ထိုင်ချပြီးတော့အန်တင်းတင်းကြိတ်ပါရယ်ရှင်ထဲမှာဘလောင်ဆူပြီးတော့အော်အော်တောင်းနေဖြစ်နေပါရယ်အပြင်ကိုပေါက်ပွဲမထွက်နိုင်တာကတော့ခံရဆိုပါရယ်တ
တကယ်ဆိုတော့ရင်မေအလောင်းကိုဖက်တွေ့ပြီးတော့လူလိမ့်အော်ဟစ်ငိုယူပြစ်တင်ပါတယ်။ဒါပေမဲ့သူမအမေမဟုတ်ဘူးတဲ့။အချိန်ပိုင်းကလေးမှပဲတီးခွင်ရလိုက်တာပါ။အမေမဟုတ်ပါဘူးလို့တီးခွင်ပေးလိုက်တာကိုပဲဝမ်းသာရမလား။ငယ်စဉ်ကလေးကငိုခဲ့ရတဲ့ဒီအမေရဲ့သမီးဖြစ်ခဲ့ရလို့ပါ။သူမဒေါ်ရင်မေရဲ့နှုတ်ချိုတောက်ခဲ့ရသလားမတောက်ခဲ့ရသလားမသိပေမဲ့သုံးလေးတန်းပညာသင်ပြီးချိန်မှာတော့မင်းကလေးပဲတီစာရှင်စာတက်တော့ပြီပေါ့ငါကျွေးမွေးဆောင်ရှောက်လာတဲ့သမီးတွေကပညာနဲ့လှုပ်ရှားရမှာမဟုတ်ဘူးငါကျွေးမွေးဆောင်ရှောက်လာတဲ့သမီးတွေကပညာနဲ့လှုပ်ရှားရမှာမဟုတ်ဘူးရုပ်ကိုပြစားမှာကောင်းကောင်းဝဲကောင်းကောင်းစားတနည်းကြရင်ငါအမွေညှို့ပေးမယ်ဘာအမွေမှမသိပေမဲ့အပြူပေါ်ဝင်စလှသွေးကျွေလာတဲ့အချိန်မှာယောက်ျားကြီးတွေရဲ့ဒူးပေါ်ပောင်ပေါ်ပုတ်တီးပုတ်သက်ထိုင်ခိုင်းတာမျိုးမလုံးတလုံးဝစ်ပြီးတော့မျက်စာပြက်မျက်ခုံးပိတ်နှက်ခမ်းကိုက်အမျိုးမျိုးချက်စပွဲဟန်လုပ်ပြရပါတယ်။ဒေါ်ရင်မေတင်ပေးထားတဲ့အတိုင်းမလုပ်ချင်ရင်အခန်းတကာပိတ်အစာရေစာဖြတ်ပြီးတော့ပြည့်တံပေးတတ်ပါတယ်။ကိုကူကိုရှက်ပြီးတော့ကြိတ်ပြီးငိုခဲ့ရတာငယ်ဘဝတစ်လျှောက်လုံးပဲဖြစ်ပါတယ်။နောက်တော့တယံမုံမြင့်စားတော့ဆိုင်ပိုင်ရှင်ဦးမုံမြင့်ကသူ့ဆိုင်မှာတချင်းဆူပေးဖို့ဟန်ပြလုပ်ပေးဖို့စာချုပ်တက်တန်းနဲ့ဒေါ်ရင်မေစီမှာငွေနဲ့မြှုပ်ဆွဲခဲ့ပါတယ်။မင်းစံမဲငွေထုတ်ယူပြီးတော့ထည့်ပေးလိုက်တာဒီနေ့အထိမလွမ်းပေမဲ့သတိတရားရှိလို့ပြန်လာရတာလေတစ်နှစ်မှနှစ်ခေါက်လောက်သာရှိပေလိမ့်မယ်အဲ့ဒီအခါမှလည်းသူမပါလာတဲ့ငွေကိုပျော့ပျော့ကြီးသုံးပြီးတော့အကျဉ်းစကားတစ်ခုံးမှမဆိုပါဘူးငါသမီးလေးနေသားရဲ့လားလို့နှစ်သိမ့်မှုမရှိပါဘူးအမေဆိုတဲ့အသည့်နဲ့နာနာချင်းချင်းခံစားရပေမဲ့ဝမ်းမနေတက်ခဲ့တာလေအမေဆိုတဲ့အသည့်နဲ့နာနာချင်းချင်းခံစားရပေမဲ့ဝမ်းမနေတက်ခဲ့တာလေသစိမ့်ဆန္ဒကြောင့်ပါအခုတော့သူမအမေမဟုတ်ဘူးတဲ့ဟိုရင်ချိန်ဒီကလေးကအမေရင်မဟုတ်ပါလေစားလို့တန်တရားရင်နဲ့ကြေးပင်ခဲ့ရတာအမေရင်သာဖြစ်ရင်ဒီနုံနဲကိုဆွဲနှဲ့ရမှာမဟုတ်ဘူးလို့အမေတွေးခဲ့ပါတယ်ကျေးဇူးတင်ပါတယ်အမေနောက်ဆုံးအချိန်မှာငါသမီးမဟုတ်ဘူးလို့ပြောခဲ့တဲ့အတွက်ပါကမုန်းရဲ့စိတ်ထဲမှာဟိုရင်ကလေးကအမေရဲ့သမီးမဖြစ်ချင်ခဲ့ပါဘူးဒါပေမဲ့အမေရဲ့သမီးအဖြစ်နဲ့ဒီအရွယ်ထိကြော်ဖြတ်ခဲ့ရတယ်ကိုဘဝကိုဆက်ဆုပ်ယွန်ရှာရင်းနဲ့ကြီးပြင်းခဲ့ရတယ်။အခုတော့အမေအတွက်မျက်ရည်တောင်မကျနိုင်တော့ဘူး။နာကြီးလို့တော့မဟုတ်ပါဘူးအမေ။အမေကကမုန်းရဲ့အမေမဟုတ်ဘူးဆိုရင်တောင်မှကမုန်းရဲ့အမေဘယ်သူလဲဆိုတာကိုသိခွင့်မရလိုက်လို့ပါ။ဘာကြောင့်အဲ့ဒါကိုမပြောခဲ့ရလဲအမေ။ပြောခဲ့ပြီးမှတတောင်တတာနှုတ်ဆက်သွားပါတော့လား။ဒီစကားတွေကိုရင်ထဲကထီထုံမြည်တမ်းနေမိတာမို့ဒေါ်ရင်မေကြားလိုက်မှမဟုတ်ပါဘူး။အသက်ရှူအောင်ထားမိပေမဲ့ကြောပြင်းတဲ့ပခုံးသားတို့ကတိမ့်တိမ့်ခါနေပါရဲ့။ကမုန်းငိုချင်ငိုလိုက်လေအပြင်ကိုပေါက်ကွဲမထွက်ရင်ရင်ထဲမှာအုံကျပြီးတော့ shock ပြသွားလိမ့်မယ်ပခုံးကိုလာရောက်ဆုပ်ကန်ပြီးတော့ပြောနေတဲ့ဒီသားလက်ကိုဂမုံးဆက်ခနဲဖယ်ချပြလိုက်ပါတယ်မျက်ရည်တွေမှမရှိတာဘလို့လို့ငိုချလို့ရမှာလဲမိကုန်းကအများကြီးပဲသူမှမဖြစ်နိုင်တော့တာငါဘသူ့ကိုမေးရမှာလဲအချိန်နေရှိပါသေးရဲ့ဂမုံးရဲ့အဲ့ဒီနောက်မှာရောငါအတွက်တေးကြရေးရတာဘာရှိလို့လဲ23နှစ်လုံးလုံးဒီနေဒီရေးဒီပဝင်းချင်မှာငါငရေကြခံရပြီငါအမေဘသူဆိုတာပြောခဲ့တဲ့နာပေါ့အခုတော့မျက်နှလွဲခဲပြစ်ဒီအတိုင်းထားခဲ့တယ်သူ့သမီးမဟုတ်ဘူးဆိုတာနဲ့တင်ငါကျင်းနေလိုက်ရတော့မလားဒီတာဘာမှမပြောတတ်တော့ပါဘူးသူမရင်ထဲမှာခံစားရတာသူမပဲသိပါလိမ့်မယ်သူကရောဘာလို့ပြေးနိုင်မှာမဟုတ်လို့လဲမဆိုင်ပေမဲ့မသိတယ်လို့နေတတ်တာဘလို့လုပ်ရမလဲကမုံအတူပါအိမ်ဆိုပြီးတော့တိတ်ဆိတ်၆ကပ်မနေပါဘူးကစားဝိုင်းကငင်းခုံတန်းနဲ့အရက်ဝိုင်းကစုညံတန်းနဲ့ဈေးညိဈေးဖြစ်နေတဲ့ပရိပက္ခတွေနဲ့ပွဲတော်ကြီးပမာဖြစ်နေပါတယ်အကျွေးနဲ့နားအေးအေးလဲနေလို့မရပါဘူးဘယ်ဧည့်သည်ကောင်မှလည်းလက်ခံစကားမပြောချင်တာမို့အပေါ်တက်ကလာတာဆောင်ဘက်ကိုဂမုံထွက်လာခဲ့ပါတယ်မှောင်မိုက်မိုက်မိုးကောင်းကင်ကိုအတိတ်ပဲမဲစွာမောကြည့်နေစေမှာဂမုံဟမ်နင်မပြန်သေးဘူးလားဒီသဒီလူတွေကြားထဲမှာနင့်ကိုထားခဲ့ပြီးတော့ဘလို့ပြန်မှလဲဂမုံရဲ့စိုးရင်မပြနဲ့လीဒီသဒီပဝင်းကျင်ကငါကလေးဘွားတွေရာရင်းနေပြီးသားလိုက်ပို့တာကျေးဇူးတင်တယ်နောက်ကြောင်းအေးအေးနဲ့ပြန်လိုက်တော့ဒီသားရရက်လေဆွန်းသွတ်ပြီးတော့မှငါရန်ကုန်ပြန်ပါငါစိတ်မချအောင်နင်းနဲ့မှအတူတူပြန်မယ်နင်းတဒီစီကယူထားတဲ့ငွေတွေမကြည့်သေးလို့ထွက်ပြေးမှစိုးရင်နေရလားဂမုံဒီသားဆက်ဆက်ခါသွားပါလေမျက်နှာကိုမော့ပြီးတော့နှက်ခမ်းကိုမဲ့ပြီးတော့မထီမဲ့မြင်ပြောနေဟန်ကသူ့ရင်ကိုစူးရှထုံချင်စီပါလေသူမရှိတဲ့တဲ့ကိုဒိုးကက်သွားတော့သူမကနောက်ကိုခြေတလန်းဆုပ်ပြီးတော့ဒါဆိုပါလေနင့်ကိုချက်လို့ဘာအန်အောဟန်နဲ့ကျေလောင်နဲ့အာမရိတန်ပြုတ်ပြီးတော့ဂမုံရိုင်တဟာဟာနဲ့အော်ကြီးချလိုက်ပါတယ်ချက်တယ်ဟလားအဲ့လိုစကားမျိုးအရွယ်ဆုံးစိုက်ဆုံးယောက်ျားမျိုးစုံစီကထောင်တောင်းမကငါကြားဘူးတယ်ရင်မခုန်တက်အောင်လဲလေးကျင်ပြီးသားထိုင်ကုန်နေလဲလွမ်းတက်မှာမဟုတ်ဘူးနင့်စကားကိုနင်ရုပ်သိမ်းပြီးတော့ပြန်တော့ဒီတာမဟုတ်ဘူးဂမုံအဲ့လိုယောက်ျားရိုင်နဲ့ငါ့ကိုရောထွေးမဖြစ်ပါနဲ့ငါနဲ့ကိုတကယ်ချက်တာပါတော်တော့မပြောနဲ့တော့ငါပြောနေရလေ
နင်းတရီစီမှာငွေကြီးနဲ့အလုံးလုံးနေလို့ငါ့ကိုထင်သေးနေရလားငါကြုံစုံဘူးတဲ့ယောက်ျားရင်းနဲ့နင်ရောဘာထူးခြားနေလို့လဲဒီစကားကိုပြောချင်လို့ဒီအခွင့်ရုပ်ကိုလိုချင်လို့အခုညီပေးတယ်လို့လို့နဲ့ဒီထီအောင်လိုက်လာခဲ့တာမဟုတ်ဘူးလားငါတန်ဖိုးမဖြတ်ခင်ငါရှေ့ကနေထွက်သွားပါတော့ဟာကမုံသွားတော့အတန်ပြက်တဲ့အော်ရင်နဲ့လာတာဆောင်ရဲ့ Lion Street ဘိုင်လုံးလေးကိုခက်တင်းတင်းဆုပ်ကန်ကသူမကတကူလုံးတစ်ဆက်ဆက်တုံနေပါရယ်သူမခံစားနေရတာကိုကြည့်ပြီးတော့သူ့ခြေလန်းနေရွေးရှားမသွားခဲ့ပါဘူးငါရင်ထဲမှာရှိရအောင်ရင်ဖွင့်မိတာပါနင်းစီကဘာမှမတောင်းဆိုပါဘူးနင်းကြည်ကွဲနာကြနေအောင်ငါသိတယ်ငါနှစ်သိမ့်ဖေးမပေးချင်လို့ပါနင်းနာချင်းခံစားနေရတာကိုငါမြင်တယ်စိတ်ချပြီးတော့လည်းငါမထားခင်နိုင်ဘူးငါခံစားနေရတာမှန်တယ်ဒါပေမဲ့ဒေါ်ရင်မေကြောင့်မဟုတ်ဘူးလေငါ့ကိုဒီဘဝရဲ့ရအောင်ဆွန့်ပစ်ခဲ့တဲ့အမေကိုငါသိကျင်တာဘာကြောင့်ဆွန့်ပစ်ရတာလဲလို့ငါမေးကြည့်ကျင်တာငါမပြောမှုရဲ့အဲ့ဒီဘဝထဲမှာကျင်လည်ခဲ့ရတာ23နှစ်ရှိပြီလေဒီနေ့ဒီရက်ဒီအချိန်ထိငါ့ကိုဥပိ္ပခါပြုတ်ထားခဲ့တာငါမှဘာပြည့်ရှိလို့လဲအကြောင်းမျိုးမျိုးနဲ့မရှိတော့တာတည်သွားတာရောမဖြစ်နိုင်ဘူးလားလူဘဝကြီးမှာမရှိတော့ရင်ဒေါ်ရင်မေငါ့ကိုမျောလင်းဆက်ပေးခဲ့မှာမဟုတ်ပါဘူးတေးစားမသိပေမဲ့ဝက်ဖဲတစ်ချက်တော့ရှိနေလိမ့်မယ်။ထားပါတော့ဒီအချိန်မှာငါအဲ့ဒီအမေကိစ္စလွယ်ပြီးတော့ငါကောင်းနေမှာဘာမှမရှိဘူး။ငါဟာလူသားတစ်ယောက်ဖြစ်တဲ့အတွက်ငါမှာအမေဆိုတာရှိလို့ရှိလိမ့်မယ်။ Okay ကမောငါပြန်ပြစ်သေးမှာမဟုတ်ဘူး။အောက်ထပ်မှာရှိနေမယ်။နေငိုတဲ့အချိန်မှာမျက်ရည်တုပ်ပေးခွင့်ရရင်ငါကျင်နေပြီ။ကြောင်လင်လီကလည်းကြောခိုင်းဆင်းသွားတဲ့တီသားကိုကြည့်ပြီးတော့သူမနားမလည်နိုင်အောင်ဖြစ်မိပါရဲ့။အတွင်းတကားကချက်ခနဲပွင့်တော့သူမလဲလိန်သွားပြီးတော့နောက်ကိုလှည့်ကြည့်မိပါရဲ့။ပြည်ကြည်ကြည်မျက်နှာနဲ့တိုက်ဆိုပါသူမကိုခန္ဓာနဲ့အနိကက်ဆုံးမှလာရက်ပါရယ်အရက်နဲ့ကိုနှက်ခေါင်းရှုပ်ပြီးတော့မျက်နှာကိုပါရွန်ရှာဆက်ဆုပ်တယ်လို့ကြည့်လိုက်ပါရယ်ဒီမိမကြီးအတွက်မလို့အပ်ပဲဘာလို့ပူဆွေးနေရလဲသူနှင့်ကိုဘာပေးခဲ့လို့လဲဒီအိမ်လားအမွေအနှစ်တည်းလားတခုခုပြောလေအရှင်ကရှင်မဲသူ့ကိုမျက်နှာလိုမျက်နှာရလောက်ခဲ့ရလေအခုဘာလို့မကောင်းပြောနေရလဲငါမျက်နှာချိုသွေးခဲ့တယ်အခုပြီးသွားပြီလေသူမမရှိတော့တာယူဆိုင်ဆိုင်လို့လို့လားပဝင်းချင်းအမြင်မှာမောင်တယောက်လိုအတိပေးပြီးတော့လင်မယားလိုနေခဲ့ကြတာဂိမ်းမဆိုင်လို့ဖြစ်မလားဦးတိုက်ဆိုအတူပါမြေချပြီးုံပဲရှိသေးတယ်စီးလို့ဝါလို့စကားတွေမပြောသင့်ဘူးနော်အမေတယောက်လိုအတိမတ်ပြုတ်ပြီးတော့နာပေးနေရလားဟွန်းဒေါ်ရင်မေကျမအမေမဖြစ်တာကျမခံကောင်းပါတယ်ဘာကွာလို့လဲကွာတားတက်သမားမဟုတ်ဆိုကဘရောမဆရာဝင်ဖြစ်မလားဦးဒေါ်ရင်မေသမီးပါလို့တည်ထားတဲ့ယောက်ျားတွေကမင်းကိုဘယ်သူမှထင်မကြည့်ပါဘူးဟုတ်တယ်မလားအဲ့တော့ဒီအိမ်မှာမင်းအမေရဲ့အမွေကိုမင်းဆက်ခံပါမင်းအမေကိုကူညီခဲ့တယ်လို့ပဲမင်းကငါကူညီပေးမယ်အဲ့တော့ကိုနဲ့အရင်စကြည့်အောင်တိုက်ဆိုးကအတင့်ရဲပြီးတော့ရှေ့တူလာပါရယ်လက်ကိုအရှိန်နဲ့မြောက်ပြီးတော့တိုက်ဆိုးပါတစ်ဖက်ကိုလွှဲရိုက်ပြပါရယ်ကျမရဲ့ကလေးဘဝကိုမြေမြုပ်ခဲ့ရတဲ့ဒီတင်းတိုင်းမျိုးကိုကျမဘယ်တော့မှခြေဦးလဲတော့မှာမဟုတ်ဘူးဦးတိုက်ဆိုးကျမကိုစာချုပ်စာတမ်းနဲ့ငါစာလို့ရလာတဲ့ငွေကြေးနဲ့ဝယ်ထားတဲ့ဒီအိမ်ကိုဒေါ်ရင်မေယောက်ျားဖြစ်တဲ့ရှင်မဲအပိုင်ယူလိုက်ပါဒီဘဝကလွန်မြောက်ဖို့ကလွယ်ရင်ခမုံရိုင်းဘာဝမှမမတ်မုံဟာစာချုပ်တက်တန်တိုးထားလို့နောက်ထပ်3နှစ်ဦးမိုးမြင့်စီမှာနေရအောင်မအောင်မင်းကသူတော်ကောင်းလှုပ်ချင်သေးလို့လားဘာဟုတ်တယ်လေပထမစာချုပ်ကဒီအိမ်ကိုဝယ်လိုက်တယ်ဒုတိယစာချုပ်ကဒေါ်ရင်မေကို့အတွက်ကားဝယ်ပေးဖို့စီစဉ်လိုက်တာမှလောက်လားကို့သွေးရင်သားရင်မဟုတ်လို့ရုံမာလိုက်ကြတာရှင်လဲဒေါ်ရင်မေလို AIDS နဲ့တက်တန်တိုးပါစီလို့ကျွန်မချင်းစာတိုက်ခဲ့မယ်တိလာဦးတိုက်ဆုံးသူမတုံလို့သွေးပြက်ပြီးတော့အသားတွေတဆက်ဆက်တုံပြီးနှက်ခမ်းလေးကိုဖိကိုက်ထားမိပေမဲ့ဘာမှပြင်ဆင်ချိန်မရတော့ပါဘူး။နောက်ထပ်စာချုပ်လိုက်တာကိုသူမမသိပါဘူး။ငွေတွေကိုယူပြီးတော့ခန်းစားနေကြတာလည်းသူမမသိပါဘူး။ဒီလိုရင်းနာကျင်ရတာသူမကိုမွေးထုတ်ခဲ့တဲ့အမေကြောင့်ပါ။ဘာလို့အကျဉ်းဆုံးမိစ္ဆာဒိဋ္ဌိတွေရဲ့လက်ထဲကိုထိုးအပ်ခဲ့တာလဲ။ကျွေးမွေးဆောင်ရှောက်ဖို့မတတ်နိုင်ဘူးဆိုရင်တောင်မှဝမ်းထဲမှာပဲအသေးသက်ဖြစ်ဖို့ကောင်းပါလေ။အခုတော့အနာကက်ကိုမင်းစိတ်တန့်တန့်နဲ့သွားနိုင်မှာမို့လို့လားပစ္စုပန်မှာကိုနဲ့လက်တွဲလိုက်ပါကွာထွက်သွားတော့ဦးတိုက်ဆိုရှင်ကျမနာအခုထွက်သွားလိုက်တော့ဟာခုနကပဲကို့ကိုဒီအိမ်ကြီးအပိုင်ပေးရဲဆိုဘာလို့ထွက်သွားခိုင်းနေရတာလဲဒါကို့အိမ်ဖြစ်သွားပြီလေမင်းမနေခြင်းမင်းထွက်သွားမှာမဟုတ်ဘူးလားဟုတ်တယ်ကျမထွက်သွားမှာဒီအိမ်ကြီးမှာတစ်ဆက်ကန့်တော့ကျမလည်းမနေခြင်းမအောင်အညီအဟောက်အကျင့်ပြတ်တိတ်ခါမရှိရဲ့အရက်တွေကမနေသင့်ဘူးဆိုတာကျမသိရဲ့ဒါပေမဲ့ကျမရှိရရှင်အခုထွက်သွားပါကျမရှက်မျက်နှာကိုမမြင်စင်ဘူးမကြည့်စင်ဘူးကမုံလေးရလဲကွာရှင်လူလိုပြောနေတာနားမလည်ဘူးလားကျမအရင်တော့ကရှင်တို့ဩဇာခံကမုံရိုင်းမဟုတ်ဘူးနော်အရှက်နဲ့တိတ်ခါအတွက်လူတက်ဖို့လဲဝင်မလေးဘူးသွားတော့သွားစူးဝါးစွာအော်ပြက်လိုက်တော့တိုက်ဆိုးပခုံးတွန့်ပြီးတော့နောက်ပြန်ဆုပ်သွားပါရယ်
တော်ရင်မေပွဲချမ်းရင်တောင်ဖင်တော်အောင်ကြောက်တတ်တဲ့တိုက်စိုးအကျင့်ကိုသိနေတာကြောင့်ကမောင်းပြုံးလိုက်မိပါရဲ့။စားရှိပေမဲ့သွေးမရှိတဲ့တယောက်ကြားတွေကအဆွဲထုံးမပြလင်ကို့အပေါ်ရုံမာဖို့ဝင်လေးလိုက်မှမဟုတ်ပါဘူး။ဒီအကြောင်းအရာတွေအတွက်တရားခံတယောက်တော့အရေးတကြီးလိုအပ်နေပါပြီ။မျိုးရေကဟိုတယ်တစ်ခုခုတဲကူဝယ်တစ်ခုခုမှာအနားသွားယူရင်ကောင်းမယ်ထင်တယ်။ဟိုနေရာထိုင်ဒီနေရာထိုင်ဟိုကြောင်ကက်ဒီကြောင်ကက်နဲ့တညာလုံးနဲ့မအိပ်ရအောင်။မင်းရလဲကွာအတူပါအိမ်မှာဆိုမှဇိန်နဲ့နဲ့နေလို့ဖြစ်ပါမလား။ကို့ရက်ရွာလည်းမဟုတ်ဘူး။ကြည့်နေကြည့်စားပေါ့။ထူးဆန်းပါကွာ။မြမပြည်မှာဒီလိုယူဆတွေရှိနေသေးလား။မသားအိမ်ကိုပျော်ပွဲရှင်ပွဲကျင်းပနေရကြာနေရပဲ။အရက်ဝိုင်းရောဖဲဝိုင်းရောဒေါ်ရင်မေအိမ်ဖြစ်နေလို့နေမှာပေါ့။မျိုးနဲ့လည်းအလံဝေးပြီးတော့တတိတခြားဖြစ်နေရောနည်းနည်းလွတ်နေကြတာ။ဒီထက်ဆိုသွားပြီးတော့ပူညာပူညာဖြစ်လို့တော့ဝန်နန်းနန်းကိုဖုံးဆက်လိုက်ရုံပဲပြဿနာမရှာနဲ့ဒီပါကိုကလူစိမ့်လေဒီငယ်မြေမှာဒေါ်ရင်မေလူတွေကြီးပဲဘယ်နေရာဖြစ်ဖြစ်ဥရိမဲ့နေရာမဟုတ်ဘူးတို့ပြည်သူတွေအတွက်အေဂျင့်ဆောင်ရှောက်ပေးတဲ့နားရီမျက်စိတွေအတန်နေရှိရယ်ငါဘသူမှမကြောက်ဘူးအေးကမုံရိုက်အတွက်ဆိုရင်လည်းအသက်ပေးဖို့ဝင်မလေးဘူးခေါင်းကိုစုံကုပ်ပြီးတော့ secret တလေးမင်းကြီးပြီးတော့ဖုံးမြက်ကခြံတောက်ပန်းကိုထွက်သွားပါတယ်တအိမ်လုံးခြံဝင်းတစ်ခုလုံးမီးတွေထိနေနေပြီမဲ့တရက်ပင်နေအုံဆိုင်နေတဲ့ခြံတောင်းမှာတော့မှောင်ရေးကြလျက်ရှိပါတယ်။တရက်တီးစားချင်လို့လားဖုံးမြက်။မဟုတ်ပါဘူး။ဒီဘက်ကနားအေးပါရေးရှိရယ်တရက်ပင်အောက်ကကွက်ပြက်လေးမှာအိတ်လိုက်ရင်လေလေတဖြူဖြူနဲ့အဆင်ပြေမယ်ကွ။မင်းလည်းအိတ်လေ။ဟွန်းငါအိတ်ပြော်မှာမဟုတ်ဘူး။ဒေါ်ရင်မေရဲ့မောင်လားဦးလေးလားမသိဘူး။တိုက်ဆိုးဆိုတဲ့လူကြီးရဲ့မျက်လုံးတွေကိုငါမကြိုက်ဘူး။ကမောင်ကိုကြည့်တာဆက်ဆန္ဒမယိုးသားဘူးလို့ထင်တယ်။ဒေါ်ရင်မေမရှိတော့ဘူးဆိုတော့ကမောင်ကိုတခုခုကြံစီလိုက်မှစိုးရင်တယ်။မင်းကမောင်ကိုဆွဆွလန်းလန်းချစ်နေပြီပဲ။မင်းတရီကပြဿနာမရှိဘူးဆိုရင်ငါလည်းအားပေးချင်ပါရဲ့ကွာ။အခုဒီကိစ္စကိုမင်းတရီသိလို့ရှင်မုန်းမိလောင်မယ်ထင်တယ်။တွေးမထားချင်ဘူးကွာဖြစ်လာသမျှရင်ဆိုင်မယ်။ကမောင်ကိုတတ်နိုင်သမျှကူညီပြီးတော့ဖေးမနှစ်သိမ့်ချင်တယ်။ကမောင်ကလက်မခံဘူးမယုံကြည်ဘူးဆိုရင်ရှေ့ဆက်တို့ဖို့စဉ်းစားနေရမင်းကိုမင်းမယူရဆန်နေရလို့မထင်မိဘူးလား။ဒီတိုင်းတော့နားမဆုပ်ချင်ပါဘူးကွာကမုံယုံကြည်အောင်တတ်တည်ပြစင်နေဟိုကမုံတို့လိုမိန်းကလေးတွေဘာလို့မမောမယ်လို့ထင်လဲရွှေငွေပစ္စည်းဥစ္စာတခုခုပေါ့ဟွန်းအခုငါမြင်နေရတာတော့အဲ့ဒါလေးလို့မထင်ဘူး तू မမောတာအမေတယောက်တော့ဖြစ်လိမ့်မယ်ထင်တယ်တမီးတယောက်ရဲ့ခံစားမှုတွေနဲ့ तू နာကျင်ကြည်ကွဲနေရင်ဖြစ်နိုင်ရင်အဲ့ဒီအမေကြီးဆိုတဲ့မိန်းမကြီးရဲ့လက်ကိုဆွဲပြီးတော့ကမုံရှိကိုခေါ်လာလိုက်ချင်တယ်ဟွန်းမင်းရဲ့စိတ်ကကမုံထက်တောင်ပြင်းထန်နေတယ်လို့ပဲငါတောင်လေးစားချင်တယ်လို့ဖြစ်လာပြီတူတူတူလူတန်ကြားတယ်ဒီဘက်လာနေရထင်တယ်ကွအချိန်နေနားထောင်ကြည့်အောင်မတိုင်ပင်မဲနဲ့နှစ်ယောက်သားသေးရပင်ကြီးရဲ့နောက်ကျောကိုကြောကက်လိုက်ပြီးသားဖြစ်သွားပါရဲ့မင်းကတေးစားလို့လားတိုက်ဆိုးရဒေါ်ရင်မေရှိတော့တောင်ကမုံဒီလိုကိစ္စတွေကိုခခတီတီညင်းခဲ့တာအဲ့ဒါအပေးယူကိစ္စတွေရှိခဲ့လို့ပါကိုခန္ဓာမရင်ရရင်တခြားနည်းနဲ့ငွေရအောင်ရှာပေးမယ်ဂတိပေးလို့ဒေါ်ရင်မေကလိုက်ရောခဲ့တာဦးမောမြင့်စားတော့ဆိုင်ရလဲငွေတွေမျိုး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 ရလိုက်တယ်လေအခုကဒေါ်ရင်မေလည်းမရှိတော့ဘူးကမုံရရကျုပ်လက်ခုပ်တည်းကရေဖြစ်နေပါပြီခမားထက်တဲ့တန်တန်ပေးမယ်ဆိုရင်တော့ကျုပ်စီစဉ်ပေးမယ်ဦးကျောက်တို့ကမုံဘက်ကအစဉ်ပြေမယ်ဆိုရင်တန်ရတန်စီမကငါပေးနိုင်တဲ့တိုက်ဆိုးငွေရလို့တာဝန်ကြီးုံဆက်ဆန္ဒထက်ဒီလိုအသက်ဆန်းကိုဦးပပြခံစားရတာဘလောက်များအရသာရှိနိုင်မလဲတရီတများများနဲ့မြင်ရင်ရှိရပြောနေတတ်တဲ့ဇကားတွေကိုနားထောင်ပြီးတော့ဒီသာတင်းကနေဖြစ်သွားတဲ့လက်သေးကိုဆုပ်လိုက်ပါတယ်ဖုံးမြက်ကသတိထားမိသွားပြီးတော့ခက်တင်တင်းညှစ်ပြီးတော့သတိပေးပါတယ်ရှိဘလောက်ခက်ချင်လဲတိုက်ဆိုးငါပလင်းမများဘူးလားမင်းတို့လက်ထွက်ကနှစ်ပလင်းအောင်မဟုတ်ဘူးလားအဲ့ဒါတွေကဒိတ်အောင်နေပြီလေခမည်းသိပါရဲ့ဦးကျောက်တို့ရာကမုံရရလက်လက်ဆက်ဆက်လေးဗျာခမည်းကလည်းရှိတဲ့နေရအော်နှလုံးသာအော်ဂလီဆန်စရာကောင်းပါရဲ့နက်နာရီကိုမမြင်ရပေမဲ့တိုက်ဆိုးမတော်လောဘငွေလက်ခံလိုက်ပြီဆိုတာသိလိုက်ပါရဲ့ဒါဆိုတိုက်ဆိုးဆိုတဲ့လူကကမုံကိုဟာဒီသားဟဲ့မတော်နဲ့ကွာဖုံးမြက်အထိတ်တလန့်တားလိုက်ပြီမဲ့ဒီသားကတိုက်ဆိုးလို့ရှိထွက်ရလိုက်တာမြန်ဆန်လုံးပါရဲ့ခင်ဗျားတို့အဲ့ဒါဘာလုပ်နေရလဲဟောကမုံနဲ့ပါလာတဲ့ရန်ကုန်ကဧည့်သည်တွေပဲကို့နေရာကို့နေပါသူများကိစ္စမဆက်စုပါနဲ့ကို့ကိစ္စမို့ဝင်ပါတာပေါ့ဦးတိုက်ဆိုရကျုပ်ကဦးမိုးမြင့်ရဲ့သားကမုံရကိုမှဲ့တပေါက်အစွန်းမခံမနဲ့ပြန်ခေါ်သွားဖို့တာဝန်ရှိရယ်ဘာတိုက်ဆိုအထိတ်တလန့်အာမရိတန်နဲ့ပြူးပြူးပြပြဖြစ်သွားပါရယ်ငွေတွေကိုလည်းဦးကျောက်တို့လက်ထဲကိုပြန်ထည့်ပါရယ်စာချုပ်ထဲမှာကမုံရအပြိုစင်ဖြစ်ရမယ်ဆိုတဲ့အကြောင်းပါတယ်နော်အမာယွန်းဖြစ်လို့ရှင်နှစ်ဆပြန်ရွာမယ်ဆိုတာခင်ဗျားလည်းသိမှာပါအခုနေတဲ့အိမ်နဲ့စီးတဲ့ကောင်ပြန်ပြီးရင်တော့ခြေပါမလားမသိဘူးဦးတိုက်ဆိုဆက်ခနဲတုံသွားပါရယ်ညနာကတော့တင်းမှခက်ထန်နေပါရယ်စင်ကြေပေးဖို့စကလုံးရွေးနေတာလည်းဖြစ်နိုင်ပါရယ်ပြီးတော့မှမဲ့ပြုံးတစ်ခုနဲ့မျက်လုံးတွေကိုမေးစင်ပြီးတော့အဲ့ဒီစာချုပ်ကဘာမှမဝင်ပါဘူးကွာဘယ်လိုဥပဒေပုံမှန်နဲ့တရားစွဲမှလဲအာမနာရန်ပြောရရင်အဲ့ဒီစာချုပ်ကိုဒေါ်ရင်မင်းနဲ့လုပ်ခဲ့တာငါလက်ထက်မှာဂမုံရိုင်းအောင်ငါပိုင်တယ်ငါလုပ်ချင်တာလုပ်လို့ရတယ်သိလားဘာခမဲဘာပြောလိုက်တယ်အမန်နီကိုပြောနေရလေ
ရေရှည်စီမံကိန်းနဲ့ဒေါ်ရင်မေခိုင်းစားလို့ရအောင်ကမောင်ရောင်ကိုကလေးဘွားတွေကငါပေးထားတာဘာအခုဒေါ်ရင်မေမရှိတော့ဘူးဆိုတော့ခမရနော်ခမရလို့ပြောတာထက်ဒီသားရဲ့လက်သီးကအတန်ထက်မြန်သွားတာဖြစ်ပါတယ်ဖုံးမြတ်စွဲနေတဲ့ကြားကတိုက်ဆိုးမျက်နှာကိုနှစ်ချက်ဆင့်ထိုးလိုက်ပါတယ်တိုက်ဆိုးပါးနှစ်ဖက်ကိုပုတ်ပြီးတော့လူလဲပြန်ထားပြီးမယ်လူကြီးလူကောင်းစတိုင်နဲ့ဦးကြောက်တို့ကသူ့ငွေအိတ်ကိုကြစ်ကြစ်ပအောင်ဆုပ်ပြီးတော့နောက်ချောင်းပြန်လဲသွားပါတယ်ဒီသားစိတ်ထိမ်းပါကွာကိုကဧည့်တယ်ဟိုဒီလူရုံမာနေရတိရနဲ့ငြိမ်နေရမလားဒီမဲ့ဦးတိုက်ဆိုအခုကြုတ်ရဲကိုဖုံးဆက်လိုက်ရင်ခမားဘာဖြစ်သွားမယ်ထင်လဲမင်းဆန္ဒရှင်လုံးလိုက်လीမင်းဖေလုတ်ကလည်းဥပရိပောင်းတွေ့ရမဟုတ်ပါဘူးအမှုတွေတဲ့တတိတန်းကြီးပါလာမှာပေါ့ဝမ်းနဲ့မဲ့ထင်လို့ချင်းချောင်းနေရလားဦးတိုက်ဆိုစားတော့ဆန်နဲ့တွေ့ပြီးတော့မင်းလေးတွေကိုစင်ပေါ်မှာဟန်ပြလုတ်ခိုင်းနေတာကြုံမနစ်မြို့ကိုသားသမီးကိုမိသားစုကောင်းစားဖို့အတွက်သူများသားပြို့သမီးပြို့ငွေနဲ့အနိုင်ကျင့်နေတယ်လို့ပဲကျုပ်ကယူဆတယ်။ခမားခံရဲတယ်ဆိုရင်စိန်လိုက်ဥတိုက်ဆိုဥတိုက်ဆိုတုံလို့သွေးပြတ်သွားပြီးတော့မျက်နှာမူရပါပြောင်းသွားပါရယ်။ကောင်းပြီကောင်းပြီမင်းနဲ့ပြဿနာမဖြစ်ချင်ပါဘူး။အခုမင်းဘာဖြစ်ချင်တာလဲ။ဒါငါနဲ့မီငါဝင်ချင်။ဘယ်မင်းကလေးနဲ့မင်းနှပါသွားကကြလဲလက်ညှိုးထိုးလိုက်။ရေစကားမပြောနဲ့ဈေးသက်သာအောင်ငါညှိပေးမယ်။ခမားခေါင်းဆိုတော့ဒီစကားထက်လှအောင်မပြောတတ်ဘူးကိုအခုကျုပ်ကခမားအာသာငန်းငန်းဖြစ်နေတဲ့ငွေကိုတင်နဲ့ရောင်ရဲတဲ့အထီးပေးမယ်။ခမားလောက်အမှာကျုပ်မေးတဲ့မိကုန်တွေအမှန်တိုင်းဖြေပေးရမယ်။ဘယ်နဲ့လဲ။ဘာ?ငွေတန်ကြတော့ဦးတိုက်စိုးမျက်နှာအံ့ဩရိပ်တည်နဲ့ပြုံးရွှင်သွားပါရယ်။ဒီသားကဂျာကင်အင်ဂျီတွေကငွေတစ်ထပ်ကိုနှိုက်ပြီးတော့ဦးတိုက်စိုးမျက်နှာနာမှာဝဲပြလိုက်ပါရယ်။အစဉ်ပြင်ကျုပ်မေးကွန်းစမိမယ်။ဦးတိုက်စိုးဟာခေါင်းငိမ့်တော့ဒီသားကဦးတိုက်စိုးလက်ထဲကိုထောင်ထံတအုပ်ထည့်လိုက်ပါရယ်။ဒေါ်ရင်မေခိုင်းစားလို့ရအောင်ကမုန်းကိုခမားပေးလိုက်တာလို့ခုနကခမားပြောလိုက်တယ်နော်။ဒါဆိုကမုန်းအမေဘယ်သူလဲခမားသိမှာပေါ့။ဟိုအဲ့ဒါရောင်တောင်တောင်နဲ့ထစ်အနေနဲ့တိုက်ဆိုးလက်ထဲရငွေတုပ်ကိုဒီသားဆက်ခနဲပြန်ယူလိုက်ပါရယ်။မတိကြမရေရရင်ဒီငွေကခမားနဲ့မတန်ဘူး။ကမုန်းအမေဘယ်သူလဲကမုန်းဘယ်မျိုးရိုးကစဉ်သက်လာတာလဲဆိုတာအရန်အရေးကြီးနေတယ်။စကားတလုံးမှန်ရင်ခမားအတွက်တအုပ်လာမယ်ဦးတိုက်ဆိုး။ဟိုငါကမုန်းကိုမိဘမဲ့ကေဟာခိုးလာတာဟုတ်ပြီရော့တုပ်ဘယ်မိဘမဲ့ကြောင်းရလဲဘာကြောင့်ခိုးလာရလဲမိကွန်ကနှစ်ခုဖြစ်နေတော့နှစ်အုပ်ထက်ရမှာလားတိုက်ဆိုးလောပါကြောက်စရာကောင်းပါတယ်ငွေတုပ်ကိုစိုက်ကြည့်ပြီးတော့ကိုတေရင်ကိုတူးနေမိတာကိုသတိမထားမိပါဘူးဒီသားကနှက်ခမ်းထောက်စုံလေးတစ်ဖက်တွန့်ကွေးမဲ့ရွယ်လိုက်ပြီးတော့ထောင်တန်နှစ်အုပ်ကိုဆွဲထုတ်လိုက်ပြီးတော့ကျုပ်ကရက်ရောပါတယ်ခမားဘက်ကတိတတ်မယ်ဆိုရင်ပေါ့ပြပြစုံစုံပြောမယ်ဆိုရင်ပိုကောင်းလိမ့်မယ်ထင်တယ်အေးမြတ်တာမိဘမဲ့ကေဟာမှာငါနဲ့ငါမိမကထမင်းချက်တာဝန်ယူထားတယ်။နောက်တော့ငါမိမတည်သွားတယ်။မိမရဲ့အတူပါမှာသူနဲ့ဆွေရိပ်မျိုးရိပ်မကင်းတဲ့ဒေါ်ရင်မေရောက်လာတယ်။ပူဆွေးနေတဲ့ငါကိုဒေါ်ရင်မေကအားပေးနှစ်သိမ့်ရင်နဲ့သူလုပ်နေတဲ့လုပ်ငန်းအကြောင်းပြောပြတယ်။အဲဒီနောက်ဒေါ်ရင်မေရဲ့အကြံပေးမှုနဲ့ကေဟာတန်တန်ပြန့်ပြန့်ကလေးတစ်ယောက်ကိုခိုးပြီးတော့ဒေါ်ရင်မေစီကိုငါရောက်လာတယ်။ငါခေါ်သွားတဲ့ကလေးကကမုန်းရိုက်မယ်။ခမားတို့ရဲ့အကြံစီတွေကရုံမှာအောက်တန်းကြတာတွေကိုကိုကိုခမားတို့မရှက်ဘူးလားဗျာ။အဲ့လိုတွေးပြီးတော့ရှက်နေရင်ငါဒီလိုတိုက်နေကားနဲ့ချမ်းချမ်းသာသာနေရမှာမဟုတ်ဘူးလေမင်းလည်းဦးမိုးမြင့်ရဲ့သားပဲဒီလောက်တော့နားလည်မှာပါအဲ့လိုပေါ့ပေါ့လေးမပြောနဲ့ဦးတိုက်ဆိုကမုံရိုင်းမိဘမဲ့ကေဟာမှာနေလို့ရှိရင်ဒီလိုအချင်းပြတ်သိခါမဲ့တဲ့ပတ်ဝန်းကျင်နဲ့ရင်းနှီးပတ်သက်စရာအကြောင်းမရှိဘူးခမားကျူးလွန်ထားတာပုံမှကြီးနော်တိုက်ဆိုကဟက်ခနဲရှိပြီးတော့ဒီသားလက်ထဲကထောင်တန်အုပ်ကိုဆွဲလုလိုက်ပါတယ်အနည်း20ကျော်ပြီးကိုလန်းကိုရှောင်နေတာဘာတက်သေးမှလည်းမရှိပါဘူးကွာမင်းကလည်းခမရညံတိန်လိုက်လားဒါမင်းမဲ့တိုင်းပြီမဟုတ်တာခမရအဖြစ်တည်းကိုဂုတ်ကဆွဲပြီးတော့ရေစခန်းမှာဝင်ခံခိုင်းလိုက်ရင်တန်တန်နေသားမှာအခုချက်ချင်းခမရငုတ်တုတ်သွားထိုင်နေရမယ်နော်ဟာဟာရောက်ရောက်အဲ့လိုတော့မလုပ်ပါနဲ့ကွာမင်းငွေပေးမယ်ဆိုလို့ငါပြောပြနေရလေငါဘဝပြည့်စည်အောင်တော့မင်းမလုပ်လိုက်ပါနဲ့ကွာဒါဆိုရင်ကမုန်းရရဲ့ဘဝမှန်ကိုပြန်ရှာပေးရမယ်ဘာလူမှုရေးရှုတော့မယ်ကြည်ကြည်ဥပရိဘက်ကပဲကြည်ကြည်ကမုန်းရဲ့ဘဝကိုခမရပြအောင်လုပ်ခဲ့ရလေသူဘဝကိုပြန်ရှာပြီးမှခမားအဖြစ်တည်လို့မှာပေါ့ဒါကျုပ်ရဲ့စိတ်နဲ့ပြောနေရနော်ကမုန်းရဲ့စိတ်ကတော့ခွင့်မလွတ်နိုင်အောင်နာကြီးနေမှာပဲအဲ့တော့ငါကဘာလုပ်ရမှာလဲကမုန်းစီမှာခမားအဖြစ်ကိုဝင်ခံခမားခိုးလာခဲ့တဲ့မိဘမဲ့ကေဟာကိုခမားကိုယ်တိုင်လိုက်ဖို့မဟုတ်ရင်တော့ခမားကိုကျုပ်မညတာနိုင်အောင်ပို့လို့တော့မဖြစ်ဘူးလေကွာအဲ့ဒီကေဟာကိုကြီးကျက်တဲ့ဆီယာမကြီးရှိနေတဲ့ငါ့ကိုမှတ်မိပြီးတော့ဘယ်ခွင့်လွတ်ပါမလဲဒါဆိုခမားကျုပ်ကိုတပတ်ရိုက်သွားရင်ဘယ်လိုလုပ်မလဲကေဟာကိုအလွဲကြီးလမ်းညွန်ပြီးတော့ထွက်ပြေးသွားတာမျိုးပေါ့တေချာမကမုန်းဘာကြောင့်အဲ့ဒီကေဟာကိုရောက်ရတာလဲကမုန်းအမေဘယ်သူလဲဆိုတာသိရမှာဒီသားအဲ့လိုပြောလိုက်တော့ဦးတိုက်စိုးမျက်နှာကြီးရှုံ့မိပြီးတော့ခေါင်းကိုဆုံးကုပ်ပါတယ်အဲ့ဒီကေဟာကိုသိုံနဲ့မဖြစ်ဘူးလားကွာမဖြစ်ဘူးအင်းအဲ့ထားပါတော့လေ
အဲ့ဒီကိဟာကိုဂမုံနဲ့ကျုပ်သွားစုံစမ်းမယ်။ခမရအနားမှာကျုပ်တဲ့ငယ်ချင်းကိုစောင့်ကြည့်ခိုင်းမယ်။အလွဲလွဲအချော်ချော်ဖြစ်ရင်လက်ထိတ်နဲ့ခမရမိတ်ဆွေဖြစ်သွားမယ်။အေးပါကွာမင်းကြိုက်တယ်လို့လုပ်ပါတော့ကွာ။အတီပေါင်းနဲ့ချိန်ချောက်တော့ဥတိုက်ဆိုကကြောက်တတ်ပါရဲ့။တကူလုံးဆက်ဆက်တုံနေပါရဲ့။ညနာလေးလည်းဇီးရွက်ခန့်သာရှိပါတော့ရဲ့။ဘာပဲဖြစ်ဖြစ်ဂမုံရဲ့ဆန္ဒတစ်ခုကိုဖြည့်ဆည်းပေးနိုင်တဲ့အတွက်ဒီသာချိန်နဲ့ပါရဲ့။မမျော်လင့်မဲထွေးလိုက်ရတဲ့လမ်းစားတစ်ခုကိုဂမုံတက်တက်တာရှောက်ခွင့်ရပါစီတော့ဆိုရဲစိတ်ကတော့သူ့ရင်ထဲကဆန္ဒဖြစ်ပါရဲ့ဟာဂမုံမလုံးရဘူးလေကွာသူပြောပြလို့ဂမုံဘဝတစ်စစ်ချို့သိရလေသူ့လိုလူမျိုးကိုကျေးဇူးတင်ရအောင်ပါလားတိဒသူတို့ရဲ့အောက်တန်းကြတဲ့စိတ်တဲ့ကြောင့်ငါ့ကိုငါမထိန်သိမ်းနိုင်ခဲ့ရင်ပြည်ထန်စာဘဝကိုရောက်နေလောက်ပြီဂမုံကဥတိုက်ဆိုးရဲ့ပါကိုနှစ်ချက်လောက်ဆင့်ပြီးတော့ရိုက်ပြလိုက်ပါရဲ့အဲ့ဒါရီမပြောပါနဲ့တော့ဂမုံရနေတိကျနာနေမိဘသူလဲဆိုတာပဲမလားသူ့ရဲ့ဝန်ခံမှုကနေမျောလင်းချက်တွေအကောင့်ထဲပေါ်နိုင်မှာပါမျက်နှာငယ်လေးနဲ့ပါနှစ်ဖက်ကိုပုတ်တက်နေတဲ့ဥတိုက်ဆိုးကိုဂမုံရရှာဆက်ဆုပ်စွာကြည့်ပြလိုက်ပါတယ်ဆင်းဆိုတိုင်းထွာနေလို့ရောဒီလိုလူမျိုးကနာတတ်မိတယ်လားကျမအမေကအဲ့ဒီဂေဟာပိုင်ရှင်လားမသိဘူးငါတို့လင်မယားအဲ့ဒီဂေဟာမှာအလုပ်ဝင်တော့အဲ့ဒီဂေဟာကိုကြည့်ချက်ဆောင်ရှောက်နေတဲ့ဆီယမာကြီးဒေါ်နုတင်ကတနည်းကြော်ရွယ်မင်းကိုပွိပွိပပိုက်ယူယူရနေတာပဲအဲ့ဒီကေရမှာရှိတဲ့ကလေးလေးတွေအားလုံးကိုတားရီသမီးရီခေါ်တော့သူမွေးထားတဲ့သမီးလားစွန့်ပစ်ခံရတဲ့ကလေးတွေလားဆိုတာမခွဲခြားတတ်ဘူးဒါဆိုကျမအမေလည်းဖြစ်နိုင်တယ်ပေါ့ထင်တာပဲသူ့ယောက်ျားနဲ့တွေ့ပြီးတစ်ခါတလေတွေ့ရင်ကလေးတွေကိုကျန်နာယူရပြီးတော့မျက်တာတွေအပြေးဝနဲ့ထွေးပိုက်နေတော့သူ့မိသားစုဝင်တွေလားတာဝန်ရလုံးနေတာလားမပြောတတ်ဘူးအဲ့ဒီကေဟာရဲ့ပိုင်ရှင်ကနိုင်ငံသားမှနေရလေစေတနာဝန်ထမ်းလည်းဖြစ်စဉ်ဖြစ်နိုင်တာပဲတိုင်ဆိုးရဲ့အဖြေကမရေရပါဒါပေမဲ့ဖြစ်နိုင်ခြေလေးရှိနေတာမို့နိုင်ဝက်နေပါကာမောင်းပြီးတော့အဲ့ဒီမိဘမဲ့ကေဟာကိုရောက်လာခဲ့ကြပါရယ်ဥတိုက်ဆိုးနဲ့ဖုံးမြက်ကအပြစ်မနေခဲ့ကြပြီးတော့ဒီသားနဲ့ကမုံကကေဟာအတွင်းထဲကိုဝင်လာခဲ့ကြပါရယ်ခန္ဓာတောက်ပြောင်ခြင်းမရှိပေမဲ့တီးပင်စားပင်တစ်ပင်ပန်းမှန်နေနဲ့ကေဟာလေးကစိမ့်ဆူအေးချမ်းနေပါရယ်စေတနာဝန်ထမ်းတယောက်ကိုဒေါ်နုတင်နာမည်မေးလိုက်တာနဲ့ရုံးခန်းနဲ့ဆင်ဆင်တူတဲ့အဆောင်အောင်လေးကိုလမ်းညွှန်ကြပါရယ်တွေ့ရတော့မယ်ဆိုတော့ကမုံရှင်နေတဆက်ဆက်တုံပြီးတော့ခြေပြားလက်ပြားတွေအေးဆက်လာပါရယ်အမေသူမအမေဖြစ်နိုင်သလားမဟုတ်ဘူးဆိုရင်အမေစာရွက်စာရမ်းဖိုင်တွေတက်ထားတဲ့ဇပွဲမြင်းမြင်းနောက်ကထိုင်ကုန်မှာထိုင်နေတဲ့အသက်50ဝန်းကျင်ခန့်အမျိုးသမီးကြီးကိုဂမုံလှိုက်လိုက်လေလေအမေလို့ခေါ်ကြည့်လိုက်ပါရယ်ပါဝါမျက်မှန်အောက်ကမျက်ဝန်းတွေလှလှရှားရှားဖြစ်သွားပြီးတော့ဖော်ရွေစွာပြုံးပြပါရယ်အမေလို့ခေါ်လိုက်တာလားဟုတ်ကဲ့ဒီကေဟာပညာရည်သင်ကြားပေးလိုက်လို့အပြင်မှာအခြေတကြားဖြစ်သွားတဲ့လူတွေကငါ့ကိုအမေလို့ခေါ်ပြီးတော့အလဲပတ်လာတဲ့သူရှားပါရယ်မင်းနဲ့မရဘူးသူလဲဂမုံရိုင်းအိုးအဲ့ဒီနာမည်နဲ့မရင်းနှီးဦးထင်တယ်ဘာကြောင့်ငါ့ကိုအမေလို့ခေါ်ရတာလဲကျမဒီကေဟာလေးကို၃နှစ်သမီးအရွယ်လောက်ကအထိနေခဲ့ဘူးတယ်ဟမ်ဘလို့ဒီကေဟာမှာအနှစ်20ကျော်လောက်ကကလေးလေးတယောက်မပြောက်ဘူးလားဒေါနုတင်ကတွေ့ကနေဖြစ်ပြီးတော့စဉ်းစားနေပါရယ်ဂမုံရင်နေတလက်လက်ဖြစ်ပြီးတော့ဒေါနုတင်ကိုအကြည့်မလွှဲမိပါဘူးဒေါနုတင်ကအချိန်တော်ကြာမှစဉ်းစားမိရတဲ့ဟုတ်တယ်ဟုတ်တယ်ဒီကီဟာမှာ1980ခုနှစ်နှစ်ဆန်းပိုင်းလောက်တုန်းကသုံးနှစ်သမီးအရွယ်လေးကလေးမလေးတယောက်အခိုးခံလိုက်ရတယ်အဲဒီနောက်ပိုင်းစေတနာဝန်ထမ်းလုပ်ချင်တဲ့သူတွေကိုတောင်းမှအမာရုံမရှိအောင်စီစစ်ပြီးတော့မှလက်ခံတယ်မင်းကအဲ့ဒီကလေးမလေးလားဟုတ်တယ်အမေသမီးမဟုတ်ဘူးလားငါဝမ်းနဲ့လွယ်မွေးရဲ့ကလေးကိုဆိုလိုတာလားငါမှသားသမီးအရင်မရှိဘူးကလေးမမွေးနိုင်တဲ့အမျိုးမဖြစ်ပေမဲ့ငါကကလေးတွေကိုအရင်ချစ်တယ်အဲဒါကြောင့်ငါယောက်ျားနဲ့တိုင်ပင်ပြီးတော့ဒီကေဟာမှာစေတနာဝန်ထမ်းလုပ်ခဲ့တာကလေးတွေအားလုံးကငါ့ကိုအမေလို့ခေါ်တာကိုငါပီတိဖြစ်တယ်ငါကသားလေးတွေသမီးလေးတွေလို့ခေါ်ခွင့်ရတာကိုလည်းကြည်နူးတယ်ဒါပေမဲ့အတောင်လက်ဆုံတော့လည်းငါ့ကိုချီးစွမ်းခံသွားကြတာပဲလေအေးဆက်ဆက်ဖြစ်နေပြီဆိုကြတဲ့ကသူမအမေမဖြစ်နိုင်ဘူးဆိုတာသိပေမဲ့ဂမုံးရင်ထဲမှာတလိုက်လိုက်ဝမ်းနေနေပါတယ်ဒါဆိုအဖေမေမရှိမိဘမဲ့ဘဝနဲ့ကျမဒီကေဟာကိုရောက်လာခဲ့ရလားဒါမှမဟုတ်ဘယ်အမိုက်ပုံကကောက်ပြီးတော့မွေးစားခဲ့ရလဲပြီးတော့တယောက်ယောက်ကလာပြီးတော့စွန့်ပြစ်ထားရလားမိခိုးနေရများလိုက်တာဒါပေမဲ့မင်းပြောနေတာတွေတခုမှမဟုတ်ဘူးအမျိုးသမီးပေါ်လာဆောင်ပိုင်ရှင်ငါရဲ့အတိမိတ်ဆွေတယောက်ကအကူအညီတောင်းပြီးတော့အတ်ထားခဲ့တာရှင်ဟုတ်တယ်နိုင်ငံသားမှလုပ်ငန်းသွားလုပ်တဲ့သူ့ဖေဆုံးလို့နိုင်ငံသားကိုလိုက်သွားရမှာမို့မင်းကိုငါစီအတ်ထားခဲ့တာပါသူနိုင်ငံသားပြန်ရောက်တော့မင်းအခိုးခံလိုက်ရပြီလေဘသူမှဘာမှမတတ်နိုင်ကြဘူးအကျယ်တဝင့်ဖြစ်ပြီးရောအရှက်ရောက်မှဆိုးလို့မင်းကိုဖုံးဖုံးပြီးပြီပဲရှာဖွေခဲ့ရတယ်။ "तू ကကျမအမေလား"ဒေါ်လူတွေကခေါင်းယမ်းပြီးတော့ခက်ရရပြုံးပါတယ်။ "तू ကဒီနေ့အချိန်ထိအိမ်အောင်မပြုတ်သေးတဲ့အဖြူကြီးပဲ။မင်းကတော့သူ့သမီးမဖြစ်နိုင်ဘူး။ဟမ်အခုမှထိုင်ကုန်တလုံးပေါ်ဂမုံဆောင်ကနေရောက်ကြသွားပါတယ်။
အမေတယောက်ရဲ့သမီးအဖြစ်အခုချိန်ထိကိုကိုကိုရှာဖွေမတွေ့သေးပါလား။သူမတုံလုံးစွာခံစားနေချိန်မှာဒီသားကဒေါ်နုတင်ရှိကိုတိုးကပ်သွားပါတယ်။သူ့ကိုလာပို့တဲ့အတော်ရဲ့လိမ့်စာကိုသိပါသလားခင်ဗျာ။တက်ရှိချင်ရှာရောရှိပါသေးလား။သူကငါထက်နှုတ်ပြောပါသေးရဲ့ဒီရန်ကုန်မှာတော့မဟုတ်ဘူးမန္တလေးမှာအရင်တော့တက္ကသိုလ်ကျောင်းသူတွေအဆောင်ပိုင်ရှင်အဖြစ်နဲ့အခုချိန်ထိရှိသေးရဲ့နေုံနေုံသူ့လိပ်စာကိုအထင်းမှပြန်ရှာပေးမယ်ဒေါ်နုတင်ကပါဝါမျက်မှန်အောက်ကမျက်ဝန်းတွေကိုစူးစိုက်ကြည့်ပြီးတော့နှစ်တည်ကြနေတဲ့ဖိုင်တွေကိုတရွက်ချင်းလှန်ကြည့်နေပါတယ်ဟော်တွေ့ပြီတွေ့ပြီမနှင်းရှိမင်းကိုလာဖို့တဲ့အချိန်ကမင်းရဲ့နာမည်ကဂမုံရိုင်းမဟုတ်ဘူးစပယ်ဖြူပါမိဘမဲကီဟာမှာအဲ့ဒီနာမည်ကိုပေးမယ်ဘဝတက်မှာစန့်ကျင်ဘက်နာမည်နဲ့ရှင်တန်ခဲ့တာမထူးဆန်းတော့ပါဘူးဘဝရက်တည်ခဲ့ရတဲ့အခြေအနေကလည်းဆိုးဝါးကြမ်းတမ်းခဲ့ရလေဘာကြောင့်လဲလို့ဒုံလူတရားဆက်မမေးပါဘူးလိမ့်စာကိုကူးယူပြီးတော့မှတုံတုံချီချီနဲ့ထလာပြီးတော့ကမောင်းကိုထွေးပွေပါတယ်အမေလို့ခေါ်လိုက်တဲ့မင်းရဲ့အတန်လေးကိုနားရရမထွက်ဘူးငါအချိန်နေအများကြီးမဆောင်ရှောက်ခဲ့ရပေမဲ့အမေလို့ခေါ်ပြီးတော့နှုတ်ဆက်ခဲ့တဲ့မင်းကိုကျေးဇူးတင်ပါတယ်ဒီကေဟာမှာငါပြုစုခဲ့ရတဲ့ကလေးတွေဒီနေ့အချိန်ထိအများကြီးရှိပေမဲ့ဒါပေမဲ့အရွယ်ရောက်လို့ကိုချီတော့ပေါ်ကိုရက်တိုင်းတဲ့အချိန်မှာအိုမင်းမစွမ်းဖြစ်လာတဲ့ငါ့ကိုအမေတယောက်အဖြစ်အတိမတ်ပြုတဲ့သူကအနေချင်းပဲရှိရဲ့နောက်ဘဝမှာငါဝမ်းနဲ့လွယ်မွေရတဲ့သားသမီးတွေနဲ့မိသားစုဘဝလေးကိုပိုင်ဆိုင်ရရင်ငါကျေနပ်ပါပြီကမောင်းရင်ထဲမှာစိုးနစ်နာကျင်သွားပါတယ်ကိုဝမ်းနဲ့လွယ်မွေခဲ့ရတဲ့ကလေးတွေအပေါ်မှာတောင်ဒေါ်နုတင်မျက်တာထားလို့ပါတယ်သူမအမေဖြစ်တဲ့မိမကြီးကဘာကြောင့်သူမကိုစွန့်ပြစ်ရခဲ့ရလဲဒီမိုးကိုနေမေးဖို့သူမကိုမွေးထုတ်ပြီးတော့မှစွန့်ပြစ်ခဲ့တဲ့အမေဆိုသူကိုအမြန်ဆုံးတွေ့ရမှဖြစ်ပါမယ်ဒါဆိုမင်းကကမောင်းကိုမန္တလေးလိုက်ဖို့မှာပေါ့အေးဟုတ်တယ်တဲလွန်စားတောင်တွေ့နေပြီပဲကွာအဆုံးလိုက်လဲအစဉ်ပြေးနေပြီမင်းတတိလည်းမရှိဘူးကမောင်းနဲ့မင်းကလည်းမန္တလေးသွားမယ်ဆိုင်နေကိုဒီအတိုင်းပြစ်စလက်ခတ်ထားခဲ့လို့ဖြစ်ပါမလားငါရောဘာလို့ရမှာလဲမင်းနေခဲ့လေဆိုင်နေကိုဥစိအောင်နဲ့တလဲစီတာဝန်ယူလိုက်တတိပြန်လာရင်ငါကိစ္စငါရှင်းမယ်ကမုန်းခံစားနေရတာမင်းမြင်တဲ့အတိုင်းပဲငါဘလို့မှမကြည့်ရဘူးကဲဥတိုက်ဆိုခမရလဲပြန်လို့ရပြီနောက်ဆိုရင်ငွေရပြီးရောအလုပ်တွေမလုပ်ပါနဲ့တော့ကိုချင်းစာစိတ်ထားပါဒီသားရဲ့အစိမ်းအမှန်ကိုသိလိုက်ရတဲ့အတွက်ကမုန်းရင်ထဲမှာတခါမှမဖြစ်ပေါ်ဘူးတဲ့လေးစားစိတ်တို့အလေးနဲ့ဖြစ်လာခဲ့ပါတယ်လူချင်းတူပေမဲ့စိတ်ချင်းတန်ဖိုးချင်းမတူတာကိုလည်းနားလည်လိုက်ပါတယ်ဘာပဲဖြစ်ဖြစ်ဒီသားနဲ့အတူတူမန္တလေးရွှေမြို့တော်ကြီးစီကိုရောက်ရအောင်မှာဖြစ်ပါတယ်မမလို့ဖုန်းဆက်ထားလို့အကြောင်းစုံသိပြီးပါပြီအန်တီကမင်းအမေမဟုတ်ဘူးဆိုတာလဲမင်းသိပြီးပြီမလားဟုတ်ကဲ့ကျမအမေဘယ်သူလဲဆိုတာအန်တီသိနေတယ်မဟုတ်လားဟမ်ဘာဖြစ်လို့လဲမျောလင့်ချက်တွေပျောက်ဆုံးသွားသလိုသူမရင်ထဲမှာလှိုက်ဟောင်မောပန်းသွားပါတယ်မျက်နှာပေါ်ဆန်ရွယ်ရီမကြအောင်တည်တက်စွာစတုံးမြင့်မြင့်ထုံးဖွဲ့ထားတဲ့ဒေါ်နင်းကြီးမြင့်ဝန်းအိမ်ကမျက်ရည်တွေရွဝိုင်းနေတာကိုမြင်ရပါတယ်။ဘာကြောင့်လဲ?ဘသူအတွက်လဲဒီမျက်ရည်တွေကဒီဝင်းစင်မှာအမျိုးသမီးတည်တက်ပေါ်လာဆောင်ပိုင်ရှင်အဖြစ်နဲ့နေလာခဲ့တာတော်တော်ကြာပြီ။အန်တီဆောင်ကစီကံကြည့်ပြီးတော့စီစနစ်ရှိရဲ့လို့နာမည်ကြည့်တော့နေဝေးရမိဘတွေကအဆယုံကြည်စိတ်ချပြီးတော့လာအပ်ကြတယ်။နေမီအသီးသီးမှလည်းတက္ကသိုလ်ဆိုတာမရှိသေးတော့လူမျိုးပေါင်းစုံနဲ့ပျော်စရာကောင်းတဲ့မန္တလေးတက္ကသိုလ်ကြီးပေါ့။အဲ့ဒီအချိန်မှာမင်းရဲ့အမေဖြစ်လာကြမဲ့မိန်းကလေး၃ယောက်ကအန်တီနဲ့ပို့ပြီးတော့ရင်းနှီးတန်ရောစင်ဖြစ်ဖို့အကြောင်းဖန်လာခဲ့တယ်။ရှင်တမအမေက၃ယောက်လား။ကမောင်းရဲ့ထိတ်လန့်အံ့ဩမှုကိုဒေါ်နင်းကြီးမချစ်တရီပြုံးပြီးတော့ကောင်းကျင်းပြပါရယ်။ဝမ်းနဲ့လွယ်ပြီးတော့မွေးထုတ်လိုက်တာကတော့တယောက်တည်းဖြစ်မှာပါ။ဒါပေမဲ့အဲ့ဒီ၃ယောက်တည်းကဘသူမွေးလိုက်တယ်ဆိုတာမသိအောင်သူတို့ချင်းပြီးကြီးကြတယ်၊သစ္စာရှိကြတယ်။အရန်ချစ်ကြတဲ့တငယ်ချင်း၃ယောက်ပေါ့။ကမောင်းမိုက်ခနဲဖြစ်သွားပြီးတော့မျက်ရည်ပေါက်ကြီးတွေလိမ့်ငနဲကျဆင်းလာပြီးအံ့ဩတင်းတင်းကြည့်မိပါရယ်အခုအချိန်ထိမရေရာသေးတဲ့သူမဘဝကိုနာကြီးစိတ်နဲ့မေ့ဖြစ်ချင်လာပါရယ်ဒီသားကသူမပခုံးလေးကိုခက်ဖွားဖွားပုတ်ပြီးတော့နှဲ့သိမ့်ပေးပါရယ်ဒေါ်နင်းကြီးကတော့သူမရဲ့တစ်ထက်တိုက်ပြင်ပေါက်လေးရနေနှစ်ထက်ပေါ်လာဆောင်ဘက်ကိုငေးကြည့်ရင်နဲ့တက်ပြင်းချနေပါရယ်အတိတ်ကိုပြန်သတိရစေတဲ့လွမ်းမောချင်လာမသိနိုင်ပါဘူးပြင်းပြော်ပြက်ပြေးမန္တလေးလိုအဲ့ဒီအချိန်တုန်းကနာမည်တွင်ခဲ့သေးတယ်။မိဘတွေကပညာသင်ဖို့တနယ်တကြီးကိုလွတ်လိုက်တာလွတ်လပ်မှုတွေအပြည့်အဝခံစားတော့လို့အမိန့်ပေးလိုက်တယ်လို့ပဲ။တချို့လူငယ်တွေကအစတော့အကျွမ်းတဝင်မရှိသေးလို့ပြင်းတယ်၊နောက်ကျတော့ပျော်တယ်။အလွန်ပျော်လာတော့ပြက်တယ်၊ပြက်ပြီးတော့ပြေးရတော့တာပဲလေ။ဒါပေမဲ့အဲ့ဒီမိန်းကလေး၃ယောက်ကတော့ပညာရေးဆုံးခန်းထိုင်ပြီးတော့ဘွဲတွေအသီးသီးရသွားကြတယ်။ကျောင်းပြီးလို့တနစ်ကြတဲ့အထိအန်တီမိဘဘိုးဘွားပိုင်နဲ့ခြံဝန်းကျယ်လေးနဲ့ပြင်ထောင်အိမ်လေးမှာအတူတူနေသွားကြသေးတယ်။ကျမကိုမွေးဖွားဖို့အတွက်လား?ဟုတ်တယ်။ဒါပေမဲ့အဲ့ဒီကိစ္စကိုအန်တီနောက်မှသိခဲ့ရတာ
သူတို့ငါထားတဲ့အဲ့ဒီအိမ်လေးကိုသူတို့တွေအဆင်ပြေကြရဲ့လားလို့တွားကြည့်ရင်နဲ့အဲ့ဒီအိမ်လေးကိုသူတို့တွေနေရတာအဆင်ပြေကြရဲ့လားလို့တွားကြည့်ရင်နဲ့သမီးလေးတစ်ယောက်ကိုဝိုင်းအောင်ချစ်မြတ်လို့နေကြတာမြင်ခဲ့ရတာဒါဆိုကျမကိုဘာကြောင့်မိဘမဲ့ကီဟာမှာစွန့်ပစ်ခိုင်းတာလဲသူတို့တွေအနာဂတ်ပျောက်နေလို့စေရနာနဲ့အန်တီယာတိုက်တွန်းခဲ့မိရပါသူတို့တွေကလူချမ်းသာမျိုးရိုးဂုံမြင့်တဲ့အတိုင်ဝင်းနေရလေအဲ့ဒီအချိန်မှာကလေးတယောက်တိတ်တိတ်ကလေးမွေးလိုက်တာကိုဖုံးဖိထားနိုင်သေးပေမဲ့အရွယ်ရောက်လာတဲ့အခါမှာဘသူကမွေးလိုက်တဲ့သမီးရဲ့လို့ဂုံဖော်ရဲကြမှာလဲအဲ့ဒါရီကြောင့်အန်တီကိုယုံကြည်ပြီးတော့အတ်ထားကြတယ်သူတို့တွေကလည်းအန်တီနဲ့ယဉ်နီးပြီးသားတွေဖြစ်နေကြတော့သူတို့မိဘတွေကိုအန်တီဘယ်လိုမျက်နှာပြရမလဲဟိုပျော်မြင့်နှုန်းနဲ့တဲ့စိတ်ကစားတဲ့အရွယ်မှာတိတ်ပြီးတော့ထိန်ချောင်ရခတ်တယ်လीတက်ပြင်းရှိုင်းရင်နဲ့ထိုင်ကုန်းမှာပြန်ဝင်ထိုင်လိုက်ပြီးတော့ကမုန်းကိုဒေါ်နင်းကြီးစိတ်စိတ်ကြည့်ပါတယ်သူတို့မားခဲ့ကြတဲ့အချိန်ကမင်းအရွယ်တောင်ရှိသေးမယ်မထင်ဘူးအဲ့ဒီမိန်းကလေး၃ယောက်တည်းကတစ်ယောက်ကကျမအမေဆိုတာသိကြရဲပေါ့သိကြပါရဲ့မြားခွားညိုစကားစိမ်နှင်းစီနီသူတို့၃ယောက်ရဲ့ပန်းနာမည်မျိုးဖြစ်အောင်လို့မင်းကိုစပယ်ဖြူလို့သူတို့ခေါ်ကြတယ်မိန်းကလေး၃ယောက်သူတို့ကိုမေးဖို့တော်တော်လေးကိုခတ်တယ်ဘလို့ပန်းကလေးတွေလဲမင်းသိလားသူတို့ကကောင်းကင်မှာပြန်နေတဲ့ငှက်ကလေးတွေလို့လွတ်လပ်တဲ့လေးပြားလေးတွေလို့လှပါတယ်တော်ရရတမင်လေးတွေလိုမျိုးလဲဖြတ်လက်တယ်ဘာဝိုးမှကြောက်ရွံ့ထိတ်လန့်ရမယ်မသိဘဲနဲ့ရဲရင်ပြီးတော့တက်ကြွပြန်တန်းနေကြတာပေါ့မောင်ဝါနေရာကနေပြီးတော့အနီးကပ်မြင်ရတဲ့ပကြီကားတစ်ချက်လိုအတိတ်ရဲ့အရေးတို့ကပြတ်သားထင်ရှားလာပါတယ်။အောင်းမိဖွဲမကောင်းပြီမဲ့မေးပြလိုက်လို့လည်းမရဘူးလေ။မြားခွာညိုစကားစိမ်နှင်းစီနီမရင်ချက်သေးပြီမဲ့အရှိန်အဟုန်နဲ့ပြန်တန်းကျင်နေတဲ့တက်ကြွနေတဲ့ဘန်းကလေးတွေဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကတော့တောင်တမန်ရောက်မယ်နော်လမ်းကြုံလိုက်ချင်းရှော့စည်းပေါ်စည်းနဲ့တင်သွားမယ်။ဘူးတိကြောငါးကြောလဲအလကားကျွေးမယ်လို့ပြောပါဟဲ့။အဲ့ဒါမှဒိုကယ်ရီယာခုံမှာဘဲလီရီပါလာမှာပေါ့အောင်မဲမိမနော်တုတ်ချစ်သူနဲ့သွားတွေ့မှာအနောင်ဖွဲ့တွေတဲမလာနဲ့ကြည်စန်းကြည်စန်းဒေါ်ခွာညိုတို့ကတုတ်တုတ်ပန်ဖို့လို့လေဒီအချိန်နေရောက်လာသေးတယ်အဟန့်အတားနဲ့ပုံကန်နေပြီဟုတ်ပါနီနီရေငါတို့သူ့နောက်မလိုက်ဘဲနဲ့လမ်းကြောင်းပြောင်းရအောင်ဂျေဆုရှင်တွေကိုစော်ကားနေတယ်အမလီလေးလေးမလောက်ကြပါနဲ့နော်ဒီမှာယနေ့ခုံလုံးလို့တယောက်တည်းမသွားရဲပါဘူးရှင်ကြီးခိုးပါတယ်တနာစရာကောင်းလိုက်တာကွာစပိန်ဤကိုမရမနာနင်းလာရင်နဲ့ရီတန်နီယာတလန်လုံးဝေးစီပြန့်လွင့်ချင်ခဲ့ပါရီတောင်တမန်ကိုရောက်တော့ဇော်ရှင်းကအကျော်ဆိုင်မှာအရင်ရောက်နေပါရီသူမတို့အုပ်စုရောက်လာတော့မြင်ပါရဲ့နဲ့ရှက်ကူးရှက်ကန်းနဲ့ရင်နွေးတွေတစ်ခွက်ပြီးတစ်ခွက်ငှဲ့တောင်းနေပါရီရင်နွေးတွေအဲ့လောက်တောင်းနေလို့ရှင်ညကြရှူးရှူးတွေအိတ်ရဲထဲမှာပေါက်ချနေဦးမယ်နော်ဟာဗျာနီနီကတော့လှုပ်ချလိုက်ပြန်ပြီယောက်ျားဖြစ်ပြီးတော့ရှက်တက်လုံးနဲ့ဇော်ရှင်းမျက်နှာကြီးကတော်တော်နဲ့ပြန်မော့မလာပါဘူး။သူမတို့ထိုင်ကုန်နေမှာအသီးသီးဝင်ထိုင်လိုက်ကြပြီးတော့အစာအသောက်တွေတယောက်တစ်မျိုးမှားလိုက်ကြပါရယ်။ဒီဆိုင်လေးကနန်းကြီးတို့ခောက်ဆွဲတို့ပြီးတော့ညက်ခောက်ဆွဲရန်ကုန်မုန်းဟင်းကားနဲ့အကျော်မျိုးစုံရပါရယ်။ဟဲ့အစာရည်ကြီးဖိစားမနေနဲ့။နင်ဒီနေ့ဇော်ရှင်းကိုအဖြေပေးမှဆိုပေးလိုက်လေ။နင်တို့ရှိမှငါကဘလို့အဖြေပေးရမှာလဲ။ပြီးတော့ဆိုင်ထဲမှာလူတွေကအများကြီးပဲ။အော်ကျုပ်တို့ကရှောင်ပေးရမယ်ပေါ့ဟုတ်လား။အစမလိုက်တော့ဘူးပြောတော့သူပဲအမလီအပါလေးနဲ့တပြီးတော့ဟွန်းလူတွေကြားထဲမှာကြောက်ရင်နင်တို့ဥပိန်တရားအလဲကောင်ကိုတွားကြပါလားနှက်ခမ်းတလန်ပန်းတလန်နဲ့စကားစိမ်းရန်တွေ့တော့ဇော်ရှင်းကပြုံးစီစီနဲ့မြခွာညိုလက်ကိုဆွဲပြီးတော့ထထွက်သွားပါတယ်စကားစိမ်းနဲ့နှင်းစီနေမျက်လုံးပြူးမျက်စံပြူးနဲ့ဗစက်အဟောင်းသားကြံ့ရဲခဲ့ပါတယ်အဲ့တော့ပြောင်းလို့နောက်လို့တောင်မရပါလားအုံပုံကြီးကအဖြေတောင်မပေးရသေးဘူးခွာညိုကိုဆွဲခေါ်သွားလိုက်တာလက်ရဲစရဲနဲ့အေးလေဟိုမိမကလည်းဘယ်ချိန်ကလေးကလိုက်ချင်နေလဲမသိဘူးဖြက်ဖြက်ကိုလူလို့တို့သူတို့နောက်ကိုလိုက်ချောင်းမလားမချောင်းချင်ပါဘူးမတော်တရော်တွေလုံနေရတွေ့ရတော့အားကြမရင်ဘယ်လိုလုပ်ရမလဲငါတို့ကိုစိတ်ဝင်စားမဲ့သူရှိသေးရမဟုတ်ဘူးအိုးဒါလေးများမိမမာယာတဲ့ကို့ကိုစိတ်ဝင်စားအောင်တတိထားမိအောင်လုပ်ရတာလွဲပါတယ်ဒီမှာစကားစိမ့်နဲ့နင်းစီနီလက်ဝါးချင်းရိုက်ဖို့ဆိုင်ထဲကိုမျက်လုံးဝေဝေရှာဖွေလိုက်ပါတယ်ပြီးတော့ပြိုင်တူနှာခေါင်းရှုံမိကြပါတယ်မမိုက်ဘူးကလမ်းပေါ်တက်ရှာမယ်เจ้ามาเวชามั้ยฮะเจ้ามาไต่ไปแล้วลุกละตาไม่เข้าปูเสี่ยเสี่ยม้าฤาญะลงต๊อกๆไปแล้วจี้นี่ล่ะมีบ่าฤาตะดิ้นเปลี่ยนยောက်เองแหละเจ้าหนองตัดยามาไม่เข้าปูลาบาฮะขวัญญูอ้าจามากันโตเลยฉิตุชาบงเนาะพ่นมั้ยลิไดมอนด์บีอ่ะเนี่ยซ้าตอกไปตะเนี่ยปะสันชิงเก้ไปแล้วตูมารอ2ယောက်สะเบิงนี่ฤาพี่ๆจินนินไปแล้วถอดลาเก้บาเร่ฮะขวัญญูสะเบิงโหดีใจท้าเก้โลဖြစ်ပါมะล่ะဆိုင်ရှင်နေတဲ့ယင်းနေနေရပဲဟာခွာညိုလာရင်ပြေးလိုက်မှာပေါ့မပြေးလဲပူစရာမလိုသူ့ဖေကကော်ဖီကြံပိုင်ရှင်မယ်နောက်တစည်းဝယ်ပေးလိုက်မယ်နင်နီရှေ့မှာစပိန်နေဆိုင်ကလေးရှုပ်ရှက်ခတ်နေရနော်ဂီယူဆိုင်အောင်စိမ့်နေရလေတိတ်ကိုပူပန်ကြီးတာပဲမန္တလေးမှာចောင်းလာတက်ပြီးတော့စပိန်နေဆိုင်ကလေးចောင်းနေလို့ရမလားဟာဒီစပိန်နေနင်းလာတာပဲခြေစလုံးနေတုံနေပြီအထူးဆန်းလို့
နီနီကဘေးဘီဝဲရောင်တိတ်ပြီးတော့အာယုံမဆိုင်ပါဘူးဖြူဖြောင်းနေတဲ့လမ်းမပေါ်ရောက်တော့စပင်းကိုတုတ်ချေတင်ပြီးတော့အားကုန်နေပါတယ်ဒီလိုညနေခင်းကျောင်းအားရက်တိုင်းမှာတစ်မျိုးလုံးကိုသူမတို့ပတ်ပြီးတော့စပင်းစီကြပါတယ်တခါတရံရုပ်ရှင်ကြည့်ပြီးတော့ဈေးကြိုကိုလည်းသွားတတ်ပါတယ်မိဘတွေကအရှံပယ်ထောက်ပတ်နေတော့သုံးကျင်တိုင်းသုံးဖြုံးကျင်တိုင်းဖြုံးကြပါတယ်ကျောင်းဆတတ်တော့မိဘတွေကဆိုင်ကယ်တစည်းစီဝဲပေးပေမဲ့စပင်းစီရတာကိုနှစ်သက်လို့စပင်းနဲ့သာသွားလာခဲ့ကြပါတယ်ကျောင်းမှာဆိုလဲပန်းနံမယ်ရီနဲ့သူမတို့သုံးယောက်ကထူးခြားနေပြီးတော့လူအများရဲ့စိတ်ဝင်စားခြင်းကိုခံရပါတယ်။ဘယုတ်ပရဲ့ပျော်ပျော်နေတတ်တာကြောင့်လည်းလူတိုင်းသတိထားမိကြပါတယ်။ဇော်ရှိန်နဲ့ခွာညိုရဲ့စုံစည်းမှုကလည်းတမယိုးကြမဟုတ်ပါဘူး။မန္တလေးထုံးမုံအလွန်ကြိုက်တဲ့ခွာညိုကထုံးမုံဆိုင်ကိုခဏခဏရောက်ရင်းအမီးပေးရလဲမစားအစ်စ်ပေးရလဲမယူရဲတဲ့ရှက်တက်လွန်တဲ့ဇော်ရှိန်ကိုသတိထားမိခဲ့ခြင်းဖြစ်ပါတယ်။ယောက်ျားလေးဖြစ်ပြီးတော့ဟဲ့အဲ့ဒီလောက်ရှက်တတ်တာကြုံဘူးပါအောင်ယောက်ျားလေးဖြစ်ပြီးတော့ဟဲ့အဲ့ဒီလောက်ရှက်တတ်တာကြုံဘူးပါအောင်ငါတို့ကတော့ဈေးတရာအမီးပေးလဲစားလိုက်တာပဲအစ်စ်ပေးလဲယူလိုက်တာပဲ तू ကတော့ငါနှစ်ခါသုံးခါရှိပြီ तू နဲ့ဆုံတာတစ်ခါမှယူသွားတာမတွေ့ဘူးဟီး तू လဲထုံးမို့ကြိုက်တယ်ထင်တယ်နော်မိမနင်စိတ်ဝင်စားနေပြီလားဟိုကရှက်တတ်တယ်တော့ရေလာမြောင်းဖောက်ကျုပ်တို့ကတာကျိုးအောင်ကူညီမယ်အဲ့ဒီနေ့ကလေးကအပြောနဲ့အလုံကြီးအောင်သူမတို့ကြိုးပမ်းခဲ့ကြပါတယ်။သူမတို့တွေအတင့်ရဲပြီးတော့ဇလန်းဆင်ကြတော့ဖနက်ဆက်ယုံရက်ကန်းယုံတွေပိုင်တဲ့တတိသားလေးစော်ရှင်ဘာခံနိုင်ပါလဲ။ဒီလိုနဲ့ချင်းချက်အပြေပြီးသူ့သူဘဝရောက်တဲ့အထိအခြေအနေတိုးတက်ခဲ့ပါတယ်။သူမတို့လည်းအားကြမကန်ရှာပုံတော်ဖွင့်ဖို့စပိန်လေးတွေနေရင်နဲ့ရှောက်လာခဲ့တာဖြစ်ပါတယ်။ဟာအမလေးအရှိန်ပြင်းပြင်းမဟုတ်ပေမဲ့ဆိုင်ကယ်သမားနဲ့စပိန်သမားကပို့ပြီးတော့အကြနာပါတယ်။ဆိုင်ကယ်သမားနှစ်ယောက်ကသူမတို့နာကိုပြပြတလဲအပြေးလွှားရောက်လာပါတယ်။တောင်းမှန်ပါတယ်ဗျာဘယ်ထိသွားလဲ။ဟာခြေတလုံးထန်ရရသွားတာပဲသွေးတွေထွက်နေပြီးစေကန်းတော့မှဖြစ်မယ်ထင်တယ်။ကျွန်တော်တို့ဆိုင်ကယ်ပေါ်တက်လိုက်ပါကျွန်တော်တို့စေကန်းလိုက်ပို့ပေးပါမယ်။ရပါတယ်။ကျွန်မဘက်ကမားတာထင်တယ်။ကျွန်မတို့ဘာသာပဲသွားလိုက်ပါမယ်။အောရှာဝါညက်နေတဲ့ဂိယုနာတန်လေးကိုတတိထားမိပေမဲ့နာကျင်လုံးတာကြောင့်ရှုံရှုံမဲ့မဲ့ပဲစကားနဲ့ငင်းဆန်လိုက်ပါတယ်အဲ့ဒါကြောင့်ပြောတာပေါ့ကြောက်တဲ့ရနှစ်ခါပြန်တည်ရပါတယ်ဆိုမှစပိန်တိုက်မိမှာမှောက်မှာဆိုလို့ကြောက်ကြောက်ရွံ့ရွံ့ဟိုကွေ့ဒီဆောင်နေနေလို့အခုလိုတိုက်မိတာအဲ့ဒါကြောင့်ပြောတာပေါ့ကြောက်တဲ့ရနှစ်ခါပြန်တည်ရပါတယ်ဆိုမှစပိန်တိုက်မိမှာမှောက်မှာဆိုလို့ကြောက်ကြောက်ရွံ့ရွံ့ဟိုကွေ့ဒီဆောင်နေနေလို့အခုလိုတိုက်မိတာပြောမနေပါတော့နဲ့ဗျာသူအရန်နာနေရဲ့ထင်တယ်လင်းမောင်သူ့ကိုဆိုင်ကယ်နဲ့ငါစေကန်းခေါ်သွားလိုက်မယ်မင်းကသူ့စပိန်နင်းရလားမရလားကြည့်ပြီးတော့မှသူ့အဖော်ကောင်မလေးနဲ့ဖြည်းဖြည်းလိုက်လာခဲ့သီလားဟာဟေးအောင်အဲ့တော့လင်းမောင်နဲ့ကောင်မလေးဘာဖြစ်ကြံခဲ့လဲစိုးတက်အောင်ဂယုမဆိုင်ပါဘူးဝင်းဝါနူးဖက်နေတဲ့မျက်နှာလေးမှာနာကျင်မှုကြောင့်သွေးရောင်လွမ်းပြီးတော့နေမြန်းနေတဲ့မိန်းကလေးကိုသာစိုးရင်တကြီးနဲ့ဆိုင်ကယ်ပေါ်ဖြတ်ခနဲပွေ့တင်ပြီးတော့ခေါ်လာခဲ့ပါတယ်မင်းအရန်နာနေလားဆိုင်ကယ်ကိုအမြန်မောင်းပေးမယ်နော်မျိုးရေကနာမည်ကြီးစေကန်းကိုရောက်သွားရင်မင်းတက်တာသွားမှာပါသူကပြောချင်ရပြောပြီးတော့လီဗာတင်ပြီးတော့အမြန်နှုံးနဲ့မောင်းလိုက်တာမို့သူမရင်နေပန်းနေတုံပြီးတော့သူ့ခါကိုထိတ်လန့်တကြားဖတ်တွေ့ထားလိုက်ရပါတယ်ဒီလူတော့ဘလို့နေမယ်မသိဘူးသူမကတော့ချိုအီညိုအီနေတဲ့သူ့ရဲ့ကိုယ်သင်္ဍန်ကိုတတလေးရှူရှိုက်နေရတာမို့နှလုံးခုန်တန်ကဗယံပရာဖြစ်ဖြစ်လူစုညံနေပါတယ်။စေကံတစ်ခုရှိကိုရောက်တော့ဆိုင်ကယ်ကိုရက်ပြီးတော့စေကံအတွင်ထဲထိရောက်အောင်သူမကိုပေးချပြီးတော့ခေါ်ရပြန်ပါတယ်။သူ့စိတ်နဲ့သူ့ကိုသူမကိုအာမနာပဲနဲ့ထင်ရလောက်တဲ့သူများလား။ဒန်ယန်ကစိုးရင်လာရအောင်မပြင်းထန်ပေမဲ့နည်းနည်းတော့များတယ်။အနာကိုစည်းစောတန့်စင်ပြီးတော့မှစေကံနေပြီးတော့ပတ်တီးစီးပေးလိုက်မယ်။ဘေးတဝိုက်ကလည်းပုံပဲ့နေတော့တောက်စီရောလိန်စီရောပေးလိုက်ပါမယ်။နှစ်ရက်တခါစေကံလာပြဖို့လည်းမမေ့ပါနဲ့နော်။ဆရာဝန်ကစိတ်ရှိလက်ရှိရှင်းပြပြီးတော့ကုသပြီးတဲ့အချိန်မှာအဲ့ဒီသူကအင်္ဂလိပ်လိုအပြန်လည်ဘာတွေပြောနေမှမသိပါဘူးညိုစိမ့်စိမ့်အသားရည်မြင်မာတဲ့အရံမောင်တောင်တင်းချက်ခိုင်တဲ့ခန္ဓာကိုယ်အချိုးစစ်တို့နဲ့ယောက်ျားပီသားတဲ့အဲ့ဒီလူကိုအခုမှစကားစိမ့်အနိကက်ကြည့်မိပါတယ်ရင်တွေခုန်လာတဲ့အကြောင်းနှင်းစီနဲ့ခွာညိုကိုပြောပြပါအောင်မယ်ဖူးစာစုံစည်းခြင်းလို့ဖူးစာရည်နဲ့ကဆိုင်ကယ်တိုက်ပြီးတော့စုံလိုက်တာထင်ပါရဲ့နှင်းစီနဲ့ကြံခဲ့တဲ့လူလည်းဘယ်လိုဖြစ်နေကြလဲမသိပါဘူးဘယ်လိုလုပ်ကြမလဲဘယ်စီကန်းသွားမယ်လဲပြောမသွားဘဲနဲ့ကျမတငယ်ချင်းကိုခေါ်သွားလိုက်တာဘယ်ကိုသွားရှာမှန်းတော့မသိတော့ဘူးဟုတ်တယ်မှောင်လဲမှောင်နေပြီမင်းတို့အဆောင်နေပြီးတော့ပြန်ဆောင်မလားသူတို့ပြန်ရောက်ရင်လည်းရောက်နေမှာပေါ့အိုးရောက်နေနေတော်သေးတာပေါ့စိတ်ပူပြီးတော့ထိုင်ဆောင်မနေနိုင်ပါဘူးအချိန်လုံလို့ရောက်မလာရင်တော့ရဲစခန်းတိုင်ရမှာပဲဟာကိုတငယ်ချင်းကမိကောင်းဖခင်သားသမီးစီးကြောင်းသားပါကွာသွေးထွက်လုံမှဆိုလို့စိတ်ပူပြီးတော့ခေါ်သွားတာစိတ်ချမင်းတငယ်ချင်းမှဲ့တဲ့ပေါ့မစွန်းစေရဘူးနင်းစီနေရနှက်ခေါင်းရှုပ်ပြီးတော့ဘူးကြီးကြည့်ပြလိုက်ပါတယ်။လူစိုးတစ်ခိုးမှဂျိုးမပါဘူးရှင့်။ရှစ်တငယ်ချင်းစီးကြောင်းသားပါဆိုတော့လေနှစ်ဖူးမှတစ်စိတ်တုံးရိုက်ထားတာမဟုတ်ဘူးလေ။
จะมาว่าไปเลยยองอามาเลยไอ้รอแม่นาเลี้ยงมาชีเอซีจังเนี่ยกงลงไล่ส่งใจไหมตัวเราไม่ต้องมาเช่นเชียงเลยจะมาหน้าเป็นแม่มาตัวยาวป้าเป็นแม่มาไม่ต้องอยู่ส่วนเช่นแต่เงี้ยเจนซ่าเชียงเอาเท่าเท่าไหมลีไม่พี่อันนี้กูรู้ได้เขาสอกาสลูกพี่เนี่ยวิโน่เดี๋ยวสีตัวเรามีแต่เงี้ยเจนซ่าเป็นอยู่เลยสมัยพี่ใส่มากงวยกงขันพี่เอ็มบีเกวี กูรู้ว่าจริงๆจะใจมาทำเขาเป็นเนี่ยไม่ต้องเงี้ยเจียวก็ต้องเงี้ยเจียวสิ่งนั้นขอตัวไปอ่ะไม่พี่เอาจะไหนหนอมาพี่เอาเนี่ยดีกว่าอะคือกูสั่งแกอ่ะหัวกลางจูดัวเลยลีเหมือนสบายจะซีเรนเนี่ยกูรู้เนี่ยว่าลูกมาเลยนานๆนี่นี่บ่ตัวจะเล่กูจะเล่เนี่ยแม่ลีอะคือว่าสิบแปดลูกแม่เนี่ยจะมาไปสานี่วิวันสามพี่พี่เอามาไล่ชาจาระบ่เชื่อเป็นสันเนี่ยจะมาเอามาไล่จุยหากันเนี่ยเอาไปอ่ะก้าวส่งกูไปอ่ะเลี้ยงมังสิบ
sarat sahun terela. Sebelum itu mesti papang pang nak kan pupuli ne cecia kau mai ne. Pasau sebab dia mengelip ni ala. Saat awal itu tu mau sebelum bot ni ala, mesti tawau. Sejak ni dikuh dikuh lagi macam ni. Sejak ni lupung betul jenis nama pelbagai jo. Aku lihat pelan tua ni lupa siapa wari. Nanti ni cak lemah ngah pupuli tua wari. Ke, mesti ni cak sang pelan yang ni lobi. Airo pelan o ngah ni dia lep pelan me. Oh, mengelir dia udah sih, air lu biasa lagi kamera lupa ni. Nya mau ikan ni bi, cuma belum piye malay. Asal dia lagi boleh dengan apa? Ha gua, mengajar cik jadi dia mengelir bi, tu dolly udah kah biye gua. Rasu mengsebab ni nak kau mohon bi. Siang leli, yang cari pi biyo, dah lama tak cini ya lah. Asal na yang doh yang cari dia gua sebab mau dengan ayah lah supi yo, cuma okay sama apa? Siang le mengelir dia ni ni sebab mau thailai dah, thailai dia sama beli. Kewa, nilai sana semai nilai barang no. Siapa yang kamu gamai? Apa yang cuci ni? Piao cuci ni piao lagi do. Lemangga tapi ni cari yo. Nenyen tada ni piao dua hari. Sebab ni yang lain, mera mera bo. Tapi memang mau piao dua hari. Singkau dah ni ukan sahaja ni yang baru. Asal yang do, mau supi yo ada sujud dua hari. Asal gua kuan yo sekarang sih yo piao memang di bawah. Tangu tajam lagi orang awak kau lima ye, asal bayar maya yang si ganjil, nyasih naik tuan berdua mah awen tuan melu yaro, cuma dia udah pian tuan, kau nyonya sekarang sih cang milu milu pialu solo mama hobi, nale ni je, terus leh pi jiro me, cuma belu lu am le, ho, cuma leh bah pialu am mesti yau pia, ngu ram ngu ban pia, dah kuku lo senja bau. Mama mae pihon ni, nanti ni uji piyo lemah ga, cuma kami lemah kami piaya kene bari. Kua mengelir ini nini kekak ni buram aku, sekarang piyo lemah jabu, buba calon yule, tulu lu cahaya tu masih bau. Aku ro nanti ni sore, jatuh lu net mengelir net langsung liar bari. Kau tengah net mumi lene nak kan pupu lego, tu senkong lemi bari. Tapi macam dia cengkeliya ma, di mengelir. Yang kami dorap cepari, aku lo memang sesang kena sahaja langsora, tu kurang lemah tiwau. Ho, jero macam macam pesajin, kamu lain, sian cemau apa lagi bila? Asal ni aku cemau dia utero, we mesti hajar lo ba. Ho, okay, ya bari, sajiz jara bo. Menyen sah mibeh ni, asal si ane pihon terlagi jawari. Di lo nyata cima, mengelir dia ane adu si ni ame apsego, lemah seku lemah jemi, cuy lemah cuy tami bau. Tapi lo sebab ini panen ni ane tu cerau dia, tangan yang nyata masih rola lemah ti bau. Kau ye kaliu, mati tati, mayat ye kaya ne. Kerja kau nama, laylare kau mali ye lego, papa sokan biyo, namui jalawari. Tidur murai ah, karena kurego, lihat sedar si Wendelo, nolong dali telai kaniare atai mabe. Haha, yau jadi yau ne, tengah lo duduk si ni amelu, pecen awa mah tui macamiu. He sekarang, neo segu yang jibula. He, peye buwa mle he, jene kongai dah jame, tu gayu sai dah piusura tay menunya meme, arali gua silo shawo kau nha he. Tapi me, jaga sah lonjong I uli jiu, iya pu baby on nobe talu no. Mahu ye no, mama ne piu kaya ma, macam. Ihe, ngane kuzo pian laro, nensi ni ne kau ni dia, sebab ni labi yo pian cah doa elu. Lonjong I uli jia piu lo, ngaru tonyo lu masuk me ne pian mawen senani me elu, tui me yali. Arane ni nu pian pesan ni ane cingkong doa. Ngale beyam le, sekarang sih cerau sebab ini biar dengan ya doa ne. Siung sih gema acing kau yang ada jauh, mama ni yang ngupi lagi jabo. Arah jauh mana kah ada dan lagi biar sih makan pi doa abo. Jauh aye no, terus ini song si kau yang ada. Sekarang sih cerau jauh meli, tu dah dengan maya lu sih. Kau nyu aja yang ne acing kau doa me. Hei kau nyu, nenek kau sih tujuh ngaruh pi doa. Nenek oh pi doa malah, ibu.
nên gì nên sẽ gắn xin tiền đồ gạo như lại đó. Khoan như vậy, biểu biểu bộ lấy chồng đi bảo lấy xem mà đi. Bây giờ mà đặc biệt biểu biểu nhận là làm như nào đi mà, ở chế biểu biểu thì nên nuôi nhện biểu mình là bảo đi. Chế chế lúc biểu biểu lại đó, biểu đó là tu miền nào ngã khu thì miền nào đi đâu mày. Ai xin áp bắc không chế xin sao mà đang xin như lúa, tu mang lúa khó bá đi, mày ăn mà cả bù sai. Tu à lấy khó lại rồi là. Trên cái này rồi bị khó bám lấy hè, ngã lấy xe đạp bộ. Nào đó ai thấy xe xe cao này, chỉ nên trông lại nhà lúa khó lại rồi là. Bả, bả biểu đi. Hè, bả lưu ý lấy, bả lâu lại lúa lấy. Nên gì nên này, sáng sớm, biểu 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 biểu, thấy được là phía đó bá đi. Khoan yoga, nhân nếp bù mất đi rồi, sắp phía phía này bá. Bá lì đi nếp bù lì đi, nhan à bộ hè. À cô mà tự sáng trông bù lại đi. Mà khó yên thấp biểu nếp mẹ số lúa khó lại rồi là. Màu nè, bà lâu đoàn chùa mình lại đây. Đà, đà bê là, nào thật bà xù bà mạ. Ồ, bà bà xìa là hề, đà lâu xù trò bì bò. Kê, xa gà xì, nè lệ, nè bà. Bà bì bì bè, xin khâu nè xì lù xà rè lù. Tù à, nào nè xì gàn tòa bù lè, tù lai bù mê lù bà rè. À sao rò là lù mì ào lì, tà nè yà sao bì yò tù tù tòa mê lù bà gà rà bò. Tù à, ngà thật tà tông nè lào chì mê thà nè. Tu ye nhi ko mau na mari ya nang ngan cha ma re li tu a di ma a phwa ne ni pi yo si chang tan ni ya de FRCS pat 1 pat 2 wo lo england ma shi ye mi ba re si wo twa tat ya me lu pyo de a yan chan da pi yo a san tan shi ye a tan win ya ba hm da ne mya twi myin na ne chao an lan a pwe chi pi yo pi ya la nga myin na li wo myin pi yo a tan na po a so yin lun twa lo ba he tu a pyo ya la e bo nga o nya sa we chwe ne win khan da ne ma ni ye tu nyi ma li ne tu lo de ไอ้สกาวจ้ารอเน้นสีนี้เนี่ยควานโยแฮบะแบบอาบาตะยะถ่ายบารอเรสกาซะหยาปิ้วจ่องจ่องลีเนี่ยแฮบาลุยีจาละงาเปียวราชีซียาละไม่ปาเบเนี่ยญะมาลีเนี่ยตูบีโซกะเรียะเน้นตุไปกอนเนี่ยญุซินยารอมาเตจาเบลีอะหร่ายอกจ้ามายาตะมิ้วเบลีหาเนี่ยละอืมตูมายามะต้องเลงาญี่ตวาอยู่เบอุษาอ๋อตะเก้อืมบ่ตะลอกยอกจ้าปิปิตาตาเนี่ยคั่นจ้อยูอะลุบเบซียาละตูถั่วเปลี่ยนดองปะซูซาออซวยปิ้วงาไล่มา ชีดันนี่อ้อๆตองเนซุญญ์ตั้วเปมาเลยตะจ้าจ้าตุฤกั่วจีกั่วจีลงเลยตุมารัวก็คือไม่ใส่ป่าวตุมารัวอคันชีอ่ะอรณาลีมาอุสุภွဲไปแล้วโกถาเนโกลุ่ละสวาเปญนี่จาวาเรนี่ๆเน่ญินพ้นตันอ๋อน้าท่องจินเนชิงคงตันนี่นุนุญญ่ญ่แมล่ะฮึๆแค่จันๆแมปริปักขะนี่เนี่ยอะฉิ่งตัดล่ะงาเนี่ยสกาซินอ่ะตองตะมันถ่าล่ะแกอ่ะอะซีซั่นเนี่ยลิยาเรตูโกก้มเมสู่ราตรีทาบีตาดาใบแม้ชั่วๆเปียๆไม่มาถ่าเมียวเนี่ยมะป
အဲ့ရမျိုးကြွေတက်တက်ရောက်ကြတဲ့တိုက်ဆိုင်သွားတယ်လေဟာကိုခန္ဓာဖွင့်ထွားစန့်ခိုင်မှုမရှိပေမဲ့ငါ့ကိုချွေးတွှဲွှဲနဲ့စပိန်ပေါ်တင်နေနိုင်တယ်မဆိုးပါဘူးအကူလောက်ပါတယ်ချွေးစုံနေပြီးတော့အန်စင်လာဟဲ့ဟွန်းချွေးနဲ့လေးပါဆွဲဆောင်မှုရှိရဟာကိုတင်းရနဲ့လေးပေါ့ဟာလဲတည်လိုက်ဟဲ့ချွေးနဲ့ကိုများဆွဲလန်းနေရသေးတယ်ရှိတဲ့နေရအချက်တို့ပြောဝင်ပြီးတော့ကပြန်ဆွမ်း
ဆားပြီးကြပြီလား တော်နေရောက်လာတော့သူမတို့တွေညနေဘိုးတက်လိုက်ကြပါတယ်။ထမင်းစားခြင်းစီလည်းမရှိပါဘူးမမနေရဲ့စိမ့်တန်ရနာနေလို့တဲ့ရီစီယာတွေပြောပြီးတော့စိတ်သက်သာအောင်ဖေးမပေးနေကြတာ။အေးပါစိမ့်ရသူ့မှာတန်ရရှိလို့ចောင်းမတက်နိုင်တာထားပါတော့မင်းတို့နှစ်ယောက်ကចောင်းမပြတ်နဲ့လीသူ့အတွက်လည်းစာရီကူးပေးကြအောင်တငယ်ချင်းကိုချင်အလာပါတလာပါပြောနေရတဲ့ပညာရေးကိုကူညီပေးရတယ်ကြားလား။ဟုတ်ကဲ့ ပြီးတော့မင်းညာအက်ဆီဒန့်မျိုးတစ်ခုခုပေါ့ဖြစ်ခဲ့လို့ရှင်နောက်တစ်ခါမမနေရောအရင်ဆုံးအကြောင်းကြပါကိုကကိုကြိတ်ပြီးတော့ဖြေရှင်းတာမျိုးမလုပ်ပါနဲ့နော်မမနေစိတ်ထိခိုက်သွားမှဆိုးလို့ဆိုရဲစင်ကြင်မျိုးနဲ့လည်းမဖုံးပြပါနဲ့လူဝင်ထွက်စင်းရင်လုံးကြုံရေးကိုတာဝန်ပေးထားလို့ညာမမနေမတိလိုက်တာရဲစခန်းမှာလူပြောက်တိုင်မင်းဆိုးရင်ပြီးတော့မင်းတို့မိပါရီဖုန်းဆက်အကြောင်းကြမင်းမခက်ပေ
င်းတွန့်ပြီးတော့ပြုံးမိကြပါရဲ့အုံနောက်ကနားထောင်ကြနေမိနှလုံးသားကလက်မခံတော့တာမမနဲ့မှမသိတာလေအဲ့ဒီနေရာစပြီးတော့သူမတို့၃ယောက်ကို့အတွင်းနဲ့ကိုအချိန်နေပင်းရင်းနဲ့ကြောင်းလဲမှန်မှန်မတက်ဖြစ်ကြပါဘူးမိဘရိစီကိုလည်းအကြောင်းမျိုးမျိုးနဲ့ငွေတွေတောင်းပြီးတော့အပြော်လွန်ခဲ့ကြပါရဲ့ဖခင်တွေလည်းဖူးဈေးကြိုတွေလည်းပတ်ရုပ်ရှင်တွေလည်းကြည့်အတီလင်းချစ်သူဘဝကိုလည်းရောက်ခဲ့ကြပါရဲ့အဆောင်ပြောင်းခြင်းတွေလည်းနေ့စဉ်နေ့တိုင်းနောက်ချလာပြီးတော့မမနဲ့ကရုံးကန်းကိုခေါ်တွေ့တဲ့အထိအချိန်နေဆိုးွားလာခဲ့ပါရဲ့ဒီလိုတော့လည်းကြောင်းရွံ့ရိုတေဟန်မျက်နှာလေးတွေနဲ့မှင်တီတီပဲဖြစ်ပါရဲ့မင်းတို့ကားမောင်းတက်လားဟုတ်ကဲ့မောင်းတက်ပါရဲ့မစီမဆိုင်မေးခွန်းဟုမလောင်ပြောင်ရဲပါဘူး။ဂျိုင်းတူခက်မမြန်ဖြေလိုက်ရပါရဲ့။ဘရိတ်မပါတဲ့ကားကိုမောင်းမလား။
ပြိုင်သူကောင်းရဲ့တော့ဒေါ်နှင်းကြီးကပြောပါတယ်။ចောင်းစရာတယောက်ရဲ့အကျင့်မျိုးနဲ့သူမတို့ကိုစူးစိုက်နေအောင်အကဲခတ်ချင်နေပါတယ်။မင်းတို့ယောက်ျားလေးတွေနဲ့တွဲနေကြရဲဆိုခေါင်းငိတ်ခေါင်းခါဖို့မေးလျော့ပြီးတော့သူမတို့တယောက်မျက်နှာတယောက်ချင်းမိကြပါတယ်။တတိယမြန်လာ ਈ လားပြန့်နှံ့တာမလို့တဲ့ចောင်းသူအချင်းချင်းတွေရပဲဖြစ်ပါလိမ့်မယ်။လူငယ်တဘာဝဘရိတ်မပါတဲ့ကားလိုပဲအဲ့ဒီကားကိုမောင်းမိတဲ့သူကဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်အလွယ်တကူ accident ဖြစ်နိုင်တယ်အသည့်အရွယ်ရဲ့ရင်ကျက်မှုမရှိလို့ရှင်လေအခြေမရွေးကျူးလွန်နိုင်တယ်လေယောက်ျားလေးတငယ်ချင်းထားတာလွဲလို့ရှင်ကျမတို့ဘာအမှားမှမကျူးလွန်မိသေးပါဘူးခွာညိုကအရေးစွန်ပြီးတော့စင်ကြေးပေးပါတယ်ဒေါ်နင်းကြီးကနှက်ခမ်းဖျားလေးတွေကွေးညွတ်သွားအောင်မဲပြုံပြုံးပါတယ်ထားပါတော့ဒီနေ့အထိမင်းတို့ဘာအမှားမှမလုပ်မိသေးဘူးဒါပေမဲ့နောက်တနေ့မှလုပ်မိနိုင်တဲ့လုပ်ပြည့်ရတဲ့အစွမ်းတွေတော့ရှိနေပြီမလားအမုန်းခံပြီးတော့ပဲပြောပြရစေမင်းတို့အကြောင်းမပြီးခင်အချိန်အထိမင်းတို့ရဲ့ပြစ်စုံပံရောအနာကရောငါနဲ့ပတ်သက်နေရယ်မင်းတို့ရဲ့ကိုကြီးကိုယ်တော်ဝင်ပြီးတော့မဆွတ်ဖက်ခြင်းပေမဲ့ငါအဆောင်မနေရဲ့မိန်းကလေးတွေကိုတန်ရုံးစင်စေတနာတွေနဲ့ငါသတိပေးနေရပါဒေါ်နင်းကြီးတက်ပြင်းဆိုင်တန်းကဒီထက်လည်းမပြောချင်လို့စက်ဆုလိုက်မောနေပါတယ်မင်းတို့အကြောင်းပြီးဖို့လည်းတိတ်မှမလိုတော့တာအော်မမနေပြောတဲ့စကားကိုလေးနဲ့ထားပြီးတော့နားထောင်ကြပါ။ဘာလို့လဲဆိုတော့အမအများဆုံးအချိန်ကမင်းတို့လိုလွတ်လွတ်လပ်လပ်လူငယ်ဘဝပဲလေ။တတင်ကအမကတဘဝလုံးပြစ်ဒဏ်ခံရတယ်။ဒါကြောင့်မို့မမနေသတိပေးနေရပါကွယ်။နားလဲပါတယ်မမနေ။အေးသွားကြတော့ဒါနဲ့အချောင်းတစ်ပတ်ပိတ်တယ်ဆိုမိဘတွေစီပြန်ကြအောင်ပါလား။ဟုတ်ကဲ့မမနေကျွန်မတို့၃ယောက်လုံးပြန်ကြမှာ။ပြောပြီးတော့မှမလုံမလဲနဲ့ခက်ကုတ်ကုတ်ထွက်လာခဲ့ကြပါရယ်။ဘလို့မိမတွေရများအတို့ထောင်သွားလို့လည်းမသိဘူး။ကျိုင်းမဲ့သူမရှိရီစာမရလို့မနာလိုတဲ့သူတွေဖြစ်မှာပေါ့မမနေရလဲအပြိုကြီးပြီပြီကိုချင်းမစားတတ်တာနေမှာဟဲ့အပြစ်တင်တာမှမဟုတ်တာဆုံးမလိုက်တာပဲလေနာခဲ့မယ်ဆိုရင်နောက်ဆုံးမနာခဲ့နိုင်ဆက်လျှောက်ဒါပဲပေါ့အတိုင်ဖောက်ညီစွာပြောရင်လည်းအခန်းထဲမဝင်ပဲရန်ဒါမှာခြေပြက်လက်ပြက်ထိုင်လိုက်ကြပါရယ်မမနေစကားကိုမနာခံတာထက်ငါတို့အပြိုကြီးထွက်မဲ့ကိစ္စမိဘတွေကိုဘယ်လိုလိမ့်ကြမလဲအော်ဒါမခက်ပါဘူးចောင်းပြရနဲ့ကိုဝါဒနာပါတဲ့လုပ်ငန်းတွင်ဝင်ကြမှာဆိုတော့ဘ ഹു တ္တရရအောင်တခြားတငယ်စင်ရဲ့မျိုးအလေလိုက်သွားပြရစီလို့ခွင့်တောင်းမှာပေါ့ဟွန်းအဲ့ဒါဆိုရင်အဆောင်ပိုင်ရှင်အမကြီးကသူများတွေစီလိုက်သွားတာမကြိုက်လို့အိမ်ကိုပြန်ရောက်လာတဲ့အကြောင်းပြောပြပါဆိုပြီးတော့ကြိုပြီးတော့တောင်းပန်ထားရမယ်ထင်တယ်မမနေကအရန်အမျော်မြင်ရှိတာငါတို့မိဘတွေစီကိုလှမ်းချလိုက်လို့ရှင်သွားရောလီโอเคပဲရိုးရိုးသားသားခွင့်တောင်းတဲ့တမီးလေးတွေဆိုပြီးတော့မိဘတွေကနားလေလက်ခံပါပါတနေ့နင်တို့ကဘယ်သွားမယ်စီစဉ်ထားရလဲငါကတော့တခါမှမရောက်ဘူးသေးတဲ့ငပလီကိုသွားခြင်းနဲ့ခွာညုတ်စကားကြောင့်စကားစိမ်းနှက်ခေါင်းရှုံပါတယ်ဟွန်းဝီဝီလက်လန်ကြီးနင်ကလဲဟဲ့မြမပြီအထက်ပိုင်းတစ်ခုလုံးကကို့အနေနဲ့နေရာစုံလဲရောက်ပြီးသွားရည်လေကွာချစ်သူစုံတွဲတွေငပလီသွားတာဘလောက်ပျော်စရာကောင်းလဲရုပ်ရှင်ထဲမှာမမြင်ဘူးလားမြင်တော့မြင်မှုတော့ပေါ့ဒါပေမဲ့ဒီလောက်အဝေးကြီးမိဘဆွေမျိုးတွေလည်းမပါဘဲနဲ့ကြောက်စရာကောင်းတာပေါ့ကြည့်စိမ်းတော့တော့ကြောက်တက်လိုက်တာနှစ်ယောက်မရှိဘူးဖြစ်လိုက်ရင်သူကြီးပဲကို၃ယောက်ကတော့တို့အတွက်အားကိုးပါနော်ငါကတော့လေကိုလင်းနဲ့သာသွားမယ်ဆိုလို့ရှိရင်ကမ္ဘာအပြင်ဘက်ကိုမျက်စိမိတ်ပြီးတော့လမ်းလျှောက်သွားဆိုင်ရှင်လေအမေငါကလည်းပဲသွားသွားကိုနောင်ကလိုက်ဖို့မယ်ဆိုလို့မိမတွေကိုလင်းညာခွင့်တောင်းဖို့ဆုံးဖြတ်ထားပေးတာပါနော်အဝေးကြီးမို့လို့စိတ်ကမရေတာငင်းခုန်ဖြစ်ပြီးမယ်ရည်ရွယ်ချက်ကတော့တခုတည်းဖြစ်ပါတယ်နောက်ဆုံးတော့မိမတွေလက်လန်းမမိနိုင်မဲ့ဆုံးမတွင်တင်မဲ့သူမရှိတဲ့ငပလီကိုပဲရွေးချယ်ဖြစ်ကြပါတယ်သွားဖို့နီးလေစိတ်လို့ရှားလေចောင်းပိတ်ရက်တွေမြ мян ရောက်ပါစီလို့ဆူတောင်းရင်နဲ့စိတ်ကူးရင်ပြီးတော့တွေးပြော်နေခဲ့ကြပါတယ်တကယ်ရောက်လာခဲ့တော့လေပျော်လားခွာညိုပျော်တာပေါ့ဒီမှာကိုချစ်သူနဲ့လွတ်လွတ်လပ်တွေ့လို့ရတယ်လေဒါပေမဲ့မောင်ခွာညိုကိုအထင်မသေးအောင်တော့ចောင်းပိတ်ရနဲ့ခွာညိုမိဘတွေစီမှာတင်တောင်းတင်တယ်တောင်းရန်လက်ထက်ရမယ်အဲ့ဒါကတော့စိတ်ချပါကွာအခုကလေးကမောင်မိဘတွေကိုဖွင့်ပြောထားတယ်ခွန်ညိုမိဘတွေနဲ့ခွန်ညိုအကြောင်းကိုပြောပြတော့သဘောတူတယ်တဲ့ចောင်းပြီးရနဲ့လက်ထပ်ပေးမယ်လို့လည်းပြောတယ်တကယ်တကယ်ပေါ့ကိုချစ်သူကိုကိုကဘာလို့ညာရမှာလဲစောရှိန်ကဟိုးရင်တုန်းကရှက်ကိုရှက်ကန်အပြုမှုတွေနဲ့မဟုတ်တော့ပါခွန်ညိုကိုရင်ခွင်မှာပွေးပိုက်ပြီးတော့အပြောချို့ချို့တွေနဲ့နှွေးချွေးမှုတွေရဲရဲတင်းတင်းပေးတတ်လာတယ်ခွန်ညိုကလည်းငပလီစားငံရီကိုတောင်းမိသလိုတောက်လီတောက်လီငတ်မပြေနဲ့ဇော်ရှင်ရဲ့အယူရတွေကိုအာသာငန်းငန်းတောင်းတလာပါတယ်။နေဝင်ချိန်စည်းစာအလောက်ကိုငေးဖို့ငပလီရဲ့ညာအလောက်ကိုကြည်နူးဖို့မရောနေကြတာလေ။ဇော်ရှင်ရင်ခွင်မှာပဲအချိန်ကုန်ခဲ့၍ဖြစ်ပါတယ်။အိမ်ပြန်ချိန်လေးရောက်မလာပါစေနဲ့လို့ဆုတောင်းလို့ရရင်ဘလောက်များကောင်းမလဲလို့တွေးနေမိပါတယ်။ဟိုအတွေ့တွေကလည်းမိုးလင်းတာနဲ့ဘယ်ပြောက်သွားမှမသိဘူးဖမ်းလို့တောင်မမိဘူး။သူတို့လည်းလွတ်လွတ်လပ်လပ်ပြောပါစီကွာမင်းအနာမှာကိုလင်းရှိနေုံနဲ့မပြည့်စုံဘူးလားကြည့်စကားပြောရင်အထင်ကုန်နေနော်ဘသူကမပြည့်စုံဘူးပြောနေလို့လဲတငယ်စင်းတွေကိုမမြင်တော့လဲမိမိတာပေါ့
สูเชเชนักแข่งลีเน่เน้นสิเนียจะพักกูเล่ตัววารีเล่มังก้าเดียบีโอไอ้นักแข่งผู้ผู้เลี้ยงผู้แข่งเนี่ยนั่งไล่ไปอ้าโกเล่พามาเล่มาตีกูกว่าโฮมาลูเรียไม่หายไปโกเล่โน่ไปดูมากยุบใส่หนีบ่าวกว่าตัวอายุเนี่ยตัวลุงเนี่ยตัวพี่เลี้ยงจ้ามาจุยอยู่ละโกเล่อะเมลี่โอนักแข่งสูบีโอใส่กางเอ็งแต่ชายเนี่ยมาชอบแต่ผู้ไอ้ลูกแบบเปียบีมา ลุงยิ่งปัจจีแต่ในมุมมวยชอบดาวเลยเจ้าสาวมาบอกที่อาเปียตัวเชลุสเปนเชลเลทาร์เลยไม่มาสาวเลยเลยเจนี่ยังเลยเข้าตาไปเนาะเมื่อสเปนลีดีจะโดนเชลาวีเมื่อแต่งงานเจนี่ลูกอลาบาเปลี่ยนไปอ่ะนุ่นยันยันแต่ในมุมมวยลีเปลี่ยนลาวีกูจะได้ทำให้ยาบอกว่าอะไรจะปูดูไปอ่ะเชนี่ยังละพี่อ้อยเนี่ยเชิงวันนี้สวยเต็มไปอ่ะตัวมาบาเปลี่ยนเลยได้แน่เลี้ยงมังงะแน่มวยไล่ไป ยองเพ่บุตรีไม่เปียวเน้นสิ่งนี้ลุลุลีนี่เนี่ยมีบารีและเช่นเช่นมีนี่เองจังเปียวมาสร้างจันโอโฮสิไอ้อะไรเราไม่เพียดเดียวนี่มีบารีอ่ะเช่นอยู่เปียวมาเพื่อนเปียวมาลีนี่ว่าจะน่าบารีเอลูเดียวลูกผู้เล่นคนต่างชาติเองโกนั่นและเช่นบีเล่นี่ว่าจะน่าบารีก็ว่าลูกคนเปียวมาบ้านี่สันเอาบารีพี่แม่ลีมันยังอ่างโกเลียอ่ะเปียวกลางหน้าบีเนาะทำไมแม่เช่นขนาดเราสร้างเปียวเนาะ อ่ะคุณลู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 เช่นนี้อะไรได้เป็นเช่นนี้ไหมอุ๊ซ่าพี่อ๋อคุณลูนี่จะให้มันคุยอะไรมาบ้าลูเชื่อหรือเปล่านักแข่งผู้ผู้เล่นที่กันเนี่ยไปจากตัวเบียร์มาเลยในลงจีก็เชื่อเต๋อว่าเป็นเลยจีเรโก้จนทุกสายเว้นตัววารีไล่ลงจีวิกาจีเลยตัววารีจ้าเลยตัวอ๋อตัวคุยเว้นอะไรลีบีลินยันดีอะไรเช่นมาสั่งเย็บเนี่ยน่าเล็บพี่อาวารีที่อ่ะเปลี่ยนตัวเองนั่งเงี้ยเจ้าตัวอารมณ์มา ซึ่งอุติใจทางเกลอมาละมาทางเกลูขอตัวลงมาไม่ยากเลยเองอาซาเกเรียกูกูไปลงจากผู้นั่งเงี้ยเจ้าตัวเมสุราพี่วิดาเวฮอตัวฮอปาร์เอจับไปเม่สกังสิ่งต่างๆที่ตัวได้ตัวรักกูสุดแต่หนามเช็คคะแนนเลจิปิโอเนี่ยเขาหนักจนสุดตัววารีอะไรจับไปเม่หน้ามาไม่เอาเล่นจะคู่คู่เส้นจีจะคู่คู่ชินีเรามาละกูกูเนี่ยเอาลงเป็นยังไงส่งกันมาใจเดียวชีวิตจะได้พัดคู่มาเก่าเดิมพอยเดียวเสีย แต่สูบาลุเช็คเฮาเลยกูเช็ดเดี๋ยวสูบาเบียดคู่จุลน่ามาหมดอ่ะเงยเวรีเฉยมาพี่ยาตินี่เฉยมาโอ้ลงเงี้ยเนี่ยมาเนี่ยเวรีเฉยมาโอ้ชั่วโมงยาร้าเวยี่เวจะมาพี่เอาผู้เป็นนายยาผู้ฮ่าจ้าคลอกเกตมาพี่ผู้เบียดยี่จี้อ่ะแต่สูเส้นเฉยอ่ะกูก็อยากเป็นนายละยี่ไม่จีอยู่บ่แค่สองสามเมียวเส้นไม่ใช่เดี๋ยวจุดคะแนนเต็มพิวไปอ่ะใช่ไรเนี่ยอันยูจะจีเจ้าเสียเคอรีเนี่ยจะเป่าไล่ไป ไล่ลงเนี่ยอ่ะพี่ยงเย่มาพี่เป็นเนี่ยจะวงวงยาแต่ปีนี้ไปสกาวก็ทำมาพี่ยงเนี่ยสิกูกูเปลี่ยนลายเซลล์ไปเลยใช่ไหมเช่นสุราโรพี่ยงรู้ไม่เอากูกูเอาเมียเนี่ยเช่นตัวคุณพี่เรียเช่นเซลล์ไปกูกูเอาเลยใช่ไหมกูกูบอกว่ามาสกาวเซ็นสุรีแมงลีที่เอากูไปเช็คฟูเกียนำบัวรีที่กูกูกระดิบไปเลยสิอะไรสกาวลีเนี่ยไปตัวมาจีนอะไรอย่างไรเจ้าเล่าชีเรียพี่ยงอีลูกคนนี้เซนเวอร์กู พ่อป้าเนี่ยตาปุ้ยป้าเนี่ยแน่ใช่เนี่ยกูกูเนี่ยน้ากูสู้สู้เงี้ยเลยทำไมจะมองจีนีวารีจะลองโยงเงี้ยจีกันยาระน้าสองคนเลยพิจารณาเนี่ยมาหัวลากูกูน้าลองตาเนี่ยเชิงเกเรป้าวานี่เชิงเกเรชุดเด็ดเด็ดเสียดเด็ดดีอารมณ์ปมปีอ๋อเมียนูเกเรน้าสองน้องกูกูทายเกเรป้าวามาที่ใจเนี่ยบุกันจะมาแผ่นที่เกเรไปน้องมาสะดวกกูกูแล้วคุยสักเอากูกูมาพิจารณากูกูว่าเปลี่ยนลามีเลยเข้าใจมั้ยล่ะ ไปเช่นเลยไปรอเลยไม่ตีจ้าเพียงจะมาสร้างนิติเงี้ยล่ะที่กี้ซาบลูล้มเลยจังปีลูเองเปลี่ยนยาโรเม่ทูมีบารีบลูมาคุณล้มมาไม่ฮอบูทูรีเซลูกลูเปียวเกจ้าเลยจู่ๆเจ้าข้าวเลยจู่ๆมีเอาไว้แข่งจ้าจ้ารับบ่เอ้เฮาเจ้ไม่แค่จ้าเปียวมาเช่นมาสั่งเยลูเชียงปีรามิวจ้าเวมิวจะนำมิวเล่มาพิจิตรอะไรจู่ๆทูรีบาลูตันเดเลสุราเขาอีท้าเปียวเส้นจ้าจ้ารับบ่ฮะเดินจ้ากางเจนสั่งเปียวสุนีจ้าบารี มาเล่าต้นอะไรเล่าแค่จะไปรอมาเล่าต้นเอาเล่าพอเลยอาแม่เนี่ยพี่เนี่ยเชยยันนี่จะว่าเลยงั้นเราต้องยอมแม่เนี่ยสิตัวจำไหมความอยู่ว่ายังส่งไม่ได้ยับไปอ๋อเนี่ยสิ่งนี้เนี่ยสกังเสียทายอะไรไปเลยเว้นเอาเว็บบอร์ดคือจะใช้แล้วในตรงนี้จะไม่ใช่ละแอนเอาบุกเข้ามาเลยฮะสามีวารีไปรู้เองเป็นยารมามุลาบิโอโนซาจ้าละมาหอบเอามาเนี่ยแม่เนี่ยกูยี่ตั้งใจชิลูบะ อ๋อท่านยาลีกวยเมนูรูเรกุญยี่เปียวบะแม่เนี่ยจะไหนน่าสนกุญยี่มาบอกตัวมารู้ตัวยาวแต่ยาวมีน่าจะยาวจีบีอ๋อสตรีกงลีรีมาเว้นทางเลยจ้าวารีแม่เนี่ยแม่เนี่ยอินิชันนี่มีอะไรไปน่าสุรอีจันเซนี่เนี่ยอะไรมาเว็บพี่เองกางกางลีจะลงเล่างาบุไม่ใช่หรือไงฮึมพับพี่รู้เลย
ိနိုတုံယောက်တနေ့လောက်ငားနေကြလို့ပါ။အိုးမင်းတို့အိမ်မပြောင်းကြဘူးလား။ခဏတော့ပြောင်းကြမှာပါ။ပြီးလို့ရှိရင်မိဘတွေစီကခွင့်တောင်းပြီးတော့တငယ်ချင်းတုံယောက်လုပ်ငန်းတစ်ခုလောက်ရှယ်ယာလုပ်ကြည့်ကြလို့ပါ။အရင်နေ့တောင်းမယ်လေမိဘတွေစီကပြီးတော့စိနိုဒီကိုပြန်လာပြီးတော့တငယ်ချင်းတုံယောက်ပေါင်းပြီးတော့အလုပ်တစ်ခုကိုဖြစ်ဖြစ်မြမြောက်လေးလုပ်ချင်လို့ပါ။ဟုတ်တယ်မမနဲ့တနေ့လောက်လုပ်ကြည့်ဖို့အဆင်ပြေလို့ရှိရင်လည်းဆက်လုပ်မှာပေါ့လေမပြေလို့ရှိရင်လည်းတက်ခေါက်ပြီးတော့အိမ်ပြန်ရမှာပဲရည်ရွယ်ချက်လေးကောင်းပြီမဲ့သူမတို့တော့ရောက်မျက်နှာလေးတွေကိုတော်နေကြီးအကဲခန့်နေမိပါတယ်မင်းတို့တွေရဲ့မိဘတွေကလုပ်ငန်းကြီးတွေလုပ်ပြီးတော့စီးပွားရေးအဆင်ပြေနေပါရဲ့နဲ့အခုမင်းတို့ရဲ့ဆုံးဖြတ်ချက်ကိုသဘောကျပါမလားမမနဲ့အကြံပေးချင်တာကတော့မိဘတွေရဲ့အလုပ်ကိုထွန်းထွန်းပေါက်ပေါက်ဖြစ်အောင်စူးစမ်းလုပ်စီချင်တာပဲကွယ်အရွယ်တွေကလည်းငယ်ကြသေးတော့တတိတန့်လုပ်ငန်းထူထောင်မှာအန်ဒီရများတာပေါ့ဟုတ်ကဲ့တကွဲတပြားစီဆိုရင်တော့ညီတို့အဲ့လိုစဉ်းစားမှမဟုတ်ပါဘူးအခုဟာတငယ်ချင်း၃ယောက်တက်ညီလက်ညီစွန့်စားကြည့်ကြလို့ပါမိဘတွေကိုသဘောပေါက်အောင်ပြောပြရဲဆိုလို့ရှိရင်လည်းသူတို့ကခွင့်ပြုကြမှာတည်ကြပါတယ်အေးလေမင်းတို့မိဘတွေလည်းခွင့်ပြုတယ်မင်းတို့လည်းစိတ်အားထက်သန်နေရဆိုရင်တော့လုပ်ကြည့်ကြပေါ့အခုခေတ်လူငယ်တွေကကိုတူးကိုကျွန်းစွန့်စားကြည့်ကြကြတာမမနေလည်းသိပါတယ်မအောင်မြင်တော့လည်းမင်းတို့မိဘတွေကမြက်ခုံးမွေးတစ်ချောင်းပြုတ်ကျရုံလောက်ဆုံးရှုံးနေလို့တောင်မှထင်ကြမှာမဟုတ်ပါဘူး။ဒါဆိုမမနေကအိမ်ငားမယ်ပေါ့နော်။မမနေအဖိုးပေးခဲ့တဲ့အိမ်လေးတစ်လုံးတော့ရှိရဲ။အဲ့ဒါအမေကနိုင်ငံသားမှရှိတဲ့မောင်လေးနဲ့ညီမလေးစီမှာအနေများတော့အဲ့ဒီအိမ်လေးကိုဘယ်သူမှသိပ်ပြီးတော့မနေဖြစ်ကြအောင်။မမနေလည်းဒီအဆောင်မှာပဲနေနေရမလား။ခြံဝင်းကျကျနဲ့ဟိုပြင်တောင်နှစ်ထပ်အိမ်လေးပါ။မင်းတို့နေမယ်ဆိုရင်မမနေကဈေးလျှော့ပေးပါမယ်။ကျေးဇူးတင်ပါတယ်မမနေ။ဒါနဲ့မင်းတို့ကဘာလုပ်ငန်းလုပ်ကြမှာလဲ။အဲ့ဒီမိကုန်းအတွက်သူမတို့မှာအဖြစ်အစဉ်သက်မရှိပါဘူးတယောက်မျက်နှာတယောက်ကြည့်ရင်လည်းအင်ဂျီမပြတ်အောင်လဲထင်းသိမ်းနေရပါတယ်အဆက်အသွယ်တွေတော့ရှိပါတယ်၃ယောက်စလုံးကဝါသနာတယောက်တစ်မျိုးစီနေဆိုတော့ဘာလို့ဖြစ်မဲဆိုတော့မသိသေးဘူးမရေရာတဲ့အဖြစ်အတွက်မမနဲ့တန်တရာမဖြစ်လို့တော်ပါသေးတယ်မိဘရိစီခဏတစ်ဖြုတ်သွားအကျိုးအကြောင်းတွေပြောပြီးတော့အရင်နေ့တောင်းပြီးတော့ပြန်လာပြဿနာတစ်ခုကိုအဲ့ဒီအိမ်လေးမှာတစ်နှစ်အတွင်းဖြေရှင်းနိုင်ပေးလိမ့်မယ်တငယ်ချင်းသုံးယောက်လက်ချင်းမမြဲဆုပ်ပြီးတော့မလျှော်နဲ့စိတ်မပြတ်နဲ့အာတင်းထားလို့တယောက်ကိုတယောက်အားပေးနှစ်သိမ့်ဖေးမရင်နဲ့ဖြတ်တန်းလာခဲ့ကြပါရည်။သူတို့လှုပ်ချင်တာလှုပ်ခဲ့တဲ့အကျိုးဆက်ကိုကျမကခံရတာအဲ့ဒါတရားလား။မင်းကိုသူတို့တသည်ရှိရှိမွေးခဲ့ကြရဲ့လေ။မင်းအတွက်နဲ့သူတို့ရည်ရွယ်ချက်တွေမဲ့နေရဲ့။ပန်းနိုင်နေလေပျောက်ကုန်နေ။သူတို့ရဲ့အပြိုစင်ဘဝလေးကိုတန်ဖိုးမထားခဲ့မိတာနောင်တရရင်နဲ့မင်းတယောက်တည်းကိုသူတို့သုံးယောက်လုံးရဲ့ဘဝအဆုံးရှုံးခံဖို့အထိဆုံးဖြတ်ထားကြရဲ့။အဒီဘလိုလုပ်ကြည့်ရမှာလဲ၃လေးနဲ့တန်ရုံးစင်ဖြစ်ခဲ့ရတဲ့သူတို့ဘဝလေးတွေဒီလိုကြီးရေစုံပြောတော့မခံနိုင်ဘူးလေအန်ဒီကဇုအတင်းတောင်းလို့သူတို့ကမပေးရဖယ်နဲ့ပေးပြစ်ခဲ့ရလားအကြည့်စိမ့်နဲ့အေးဆက်ဆက်မေကွန်ကအစိတ်ပြင်းလာပါတယ်လိန်ညာမပြောချင်ပေမဲ့ညံ့လွာတော့ခြာထားဖြစ်ပါတယ်ဖြစ်တဲ့နာကိုအကျိုးအကြောင်းပြောတော့သူတို့လက်ခံကြရဲ့လေစပယ်ဖြူဆိုတဲ့သမီးလေးကိုအပါတရနန်းရှိုက်ပြီးတော့မှအန်တီလက်ထဲကိုထည့်ပြီးတော့အပြူစင်ဘဝလေးတွေအဖြစ်နဲ့သူတို့မိသားစုတွေစီကိုပြန်သွားကြတယ်။အန်တီလိုလူမျိုးတောင်မြခွာညိုရဲ့သမီးနှင်းစီနေရဲ့သမီးစကားစင်းရဲ့သမီးလို့တိတိကျကျပြောမပြခဲ့တာအံ့ဩစရာတော့ကောင်းတာပဲနော်။ခနဲလိုက်မှန်းသိပေမဲ့ဒေါ်နင်းကြီးအပြုံးမပြတ်ခဲ့ပါဘူး။အဲ့ဒါသူတို့ရဲ့သစ္စာတရားပေါ့စိတ်တူကိုယ်တူမိုက်မဲခဲ့ကြတယ်အမားတစ်ခုကိုအပြစ်တူတူခံကြတယ်ဘလောက်တောင်လေးစားထိုက်တဲ့စိတ်ဓာတ်လေးကြီးလဲအဲ့ဒီသမီးလေးကြီးလာရင်အမေတယောက်မကောက်ဘူးသုံးယောက်ဆိုတော့ဘလောက်တောင်အားရှိလိုက်မှရတယ်လေဒါဆိုရင်သူတို့ချစ်သူတွေကသူတို့ကိုမယူလို့လင်ကာမပေါ်ဘဲနဲ့ကျမကိုတိတ်တိတ်ပုံဝေးခဲ့ကြတာပေါ့လုံလုံချွတ်ချွတ်ဖြစ်ပြီးတော့မှတာဝန်မယူရတဲ့သူကရောဘလို့အဖေမျိုးလဲအဲ့ဒီလောက်ထိအန်တီကိုဆက်ဆုခွင့်မပေးခဲ့ကြပါဘူးအကြောင်းတစ်ခုခုရှိခဲ့လို့ဒီလိုအခြေအနေတွေဖြစ်ခဲ့ကြတာနေမှာပါနောက်ဆုံးတော့မင်းကိုအန်တီစီကိုပေးလိုက်တယ်အန်တီဘက်ကအခက်ခဲရှိလို့တာဝန်မယူနိုင်တော့ရင်အကောင်းဆုံးမိဘမဲ့ဂီဟာကိုပို့ပေးပါတဲ့မဲ့ပြစ်လိုက်တဲ့ကမုံရရဲ့နှခမ်းပါမှာနာကျင်ရိတ်တွေဆွန့်ထင်းသွားပါတယ်သူတို့ကျမကိုအမဲလာတွေ့လားမင်းရဲ့ကုန်ကြစည်းကိုတော့မှန်မှန်ပို့ပေးကြပါတယ်အဲ့ဒါမိခင်တယောက်ရဲ့မျက်ကြာရင်းမှမဟုတ်တာသူတို့မွေးထားတဲ့ကျမအတွက်သူတို့မှတာဝန်မရှိဘူးလားမရှိဘူးဆိုရင်ဘာလို့မွေ့မွေ့ချင်းကျမကိုမတက်လိုက်ကြတာလဲဖြေပါအောင်ကျမမှာအပြစ်ရှိတာတယောက်ကနေတယောက်ကျမကိုလက်လွဲပေးခဲ့ကြတယ်ဟာကျမကိုအသက်ပေးခဲ့တယ်ရှင်သန်နေထိုင်နိုင်အောင်တော့မလုပ်ပေးဘူးနာကျင်စွာပေါက်ခွဲပြစ်လိုက်ပြီးတော့မျက်ရည်တွေလွင့်စင်အောင်ခေါင်းကိုပဲညာရမ်းပြီးတော့ဂမုံရိုင်းအန်ချိန်နေမိပါတယ်ဒေါ်နေကြီးဘလို့ဖြေသိမ်းရမှာလဲကလေးဘဝနဲ့လူငယ်ဘဝကိုမမြင်နိုင်တဲ့စီးကခြားထားရလေအဲ့ဒါမတိစိတ်နဲ့အတိစိတ်ပဲကလေးဘဝကဘာအသေးမှမရှိဘူးဒါပေမဲ့ရိုးသားကြတယ်ဖြူစင်ကြတယ်အ
လူငယ်ဆိုတဲ့အရွယ်ကအမားအမန်ကိုခွဲခြားတတ်နေပြီ။ဒါပေမဲ့မာမန်တည့်ရနဲ့ဆက်မိုက်နေကြတာအဲ့ဒါလူငယ်တွေပဲ။လူကြီးတွေကဆက်မားနေကြတယ်ဆိုရင်တော့လုံးဝကိုအသိမရှိတော့လို့ပဲ။အလဲကြရင်အဲ့လိုအမားတွေမကျူးလွန်မိပါစေနဲ့ကွယ်။လူတွေကိုယ်တိုင်အမားကိအောင်မနေနိုင်ပေမဲ့သူများကိုလက်ညှိုးထိုးဖို့လည်းလွယ်ကူကြရဲ့လေ။ဒေါ်နင်းကြီးဘာပဲပြောပြောကမုံနားမဝင်တော့ပါဘူးနှုတ်မဆက်ပဲပြေးထွက်ခဲ့ပါတယ်ဒီတာပြေးလိုက်လာတာကိုလည်းဂယုမဆိုင်နိုင်ပါဘူးလမ်းမှာတွေ့သမျှခလုတ်ကတဲ့နေကြောက်စီရဲ့ carry အကုန်လုံးကိုသူမခြေတော်နုနုလေးနဲ့အားကုန်လွှဲကန်ပြတ်ပါတယ်ခြေပြားထိတ်လေးတွေသွေးချင်းချင်းနှီးနေပေမဲ့စိတ်ထွက်ပေါက်မှမရှိတော့ဒီတာကသူမတကူလုံးတင်းကျုံပွေဖက်ပြီးတော့ရတန်ပြစ်စီပါတယ်ကန်တရားကနေလက်စားချေဖို့ရှာနေရလားထွက်ပေါက်တွေမပိတ်သေးပါဘူးမင်းရဲ့ကံကိုပြောင်းလဲဖို့စဉ်းစားပါလားကမုံရဲ့ငါအရှုံးကိုနင်ဘလောက်ကြာကြာထိုင်ကြည့်နေမှလဲဒီတာအရှုံးအဲ့ဒီအရှုံးကိုကိုလက်ခံမှာတကယ်ရှုံးတာမင်းကိုဒီအရှုပ်ထဲဆွဲထဲတဲ့လောကကြီးကိုပြန်တိုက်ဆန်းမှာကွာဒီတိုက်ပွဲမှာမင်းဘက်ကငါရှိတယ်မင်းရဲ့ပျော်ရွှင်မှုတွေကိုမင်းအထွတ်ငါပြန်သိမ်းပေးမယ်ဒီတာရဲ့ဖက်ထွယ်မှုကနေရုံထွက်ပြီးတော့သူမပြင်းထန်စွာတောက်ခေါက်လိုက်ပါတယ်တကူကောင်းဆန်တဲ့အမေကငါ့ကိုမွေးလာတယ်ပြော့ဘသူမှတာဝန်မယူနိုင်လို့မိဘမဲ့ကေဟာကိုတွန်းဖို့ခံရတယ်။ကြီးပြင်းရှင်သင်ခဲ့ရတာကညဉ့်ဉန်းတဲ့နေရာတဲ့။လောကကသူ့ကိုတနည်းနည်းနဲ့မယူခင်ငါသူ့ကိုဖြုတ်ချခြင်းနဲ့။ငါတလဲတော့နိုင်ကြည့်ခြင်းသေးတယ်ဟာ။နင်ပြောသလိုဒီတိုက်ပွဲကိုအစွမ်းကုန်နိုင်အောင်တိုက်မယ်။ဒီအတွက်ဘာမှမစုံလို့ဖို့အဆင်သင့်မယ်။ဒီနေ့အထိမလုပ်ဖူးသေးတာတွေကလုပ်ပြမယ်။အကြည့်ရိုင်းရိုင်းလို့ကြောင့်ဘာလုပ်မှလဲလို့ထိတာမမေးရပါဘူး။ကားပေါ်တက်ပြီးတော့ဟိုတယ်တစ်ခုကိုမောင်းလို့အမိန်ပေးတာကြောင့်မောင်းလာခဲ့ရပါတယ်။ဟိုတယ်ကိုရောက်တော့နှစ်ယောက်အိမ်ခံကိုယူလိုက်တာမို့မျက်မှောင်ကျုပ်ပြီးတော့အံ့ဩရပါတယ်။ဒီကိစ္စတွေအတွက်ငါဘက်ကရှိနေမယ်၊ကူညီမယ်လို့နင်ပြောထားရမလား။အဲ့ဒီအတွက်ငါစီကနင်ပါပြန်ယူကြလဲ၊ခြိုက်တဲ့လောက်ယူ၊တန်ရတန်စည်းဖြစ်လောက်တဲ့အထိအကုန်လုံးယူ။ဟာ!တော်စမ်းမှာဘာတွေဖြစ်နေရလဲကမုံ။အပေါ်အင်ကြီးချုပ်ပြီးတော့ရှေ့တိုးကပ်လာတဲ့ကမုံကိုအဲ့ရကတဲ့ပေါ်ဖင်ထိုင်လက်ပြက်လဲချက်အောင်ဒီသားစောင့်တွန်းပြက်လိုက်ပါတယ်။နင်ဆက်ဆံခဲ့ဘူးတဲ့ယောက်ျားရင်နဲ့ငါ့ကိုရောထွေးမပြတ်နဲ့ကမုံအရှင်းဆုံးပြောရရင်တတိလိုတကူကောင်းဆန်တတ်တဲ့ယောက်ျားလည်းမဟုတ်ဘူးသားသမီးတိုင်းမိဘခြေရနင်းတတ်ကြတာမဟုတ်ဘူးနင်ငါ့ကိုမလေးစားချင်နေပါအာနာတက်ပါတယ် sorry ဒီသားငါစိတ်တွေလွတ်ထွက်သွားလို့ပါခံစားနေရတာရင်နဲ့မဆန့်တော့ဘူးလောကကြီးမှာငါဘဝကတယောက်တည်းရဲ့နင်ကနားလဲပေးမယ်ဆိုတော့အလိုက်တည်တဲ့နဲ့ထင်လို့ပါပြီးတော့ငါရဲ့အမေတွေလိုငါမိုက်ကြည့်ချင်တယ်အဲ့ဒီအကျိုးဆက်ကနင်ဘဝတစ်ခုလုံးတောင်ဆုံးပြတ်တက်နေရစိတ်ကူးရင်ကြည့်ကျင်သေးလို့လားတံပိုးမဲအောင်ဘယ်တော့မှမလုပ်ဘူးကျေးဇူးတင်ပါတယ်ဒီသားရဲ့လို့ရန်နေရနေပဲတီတိုးပြောမိပါတယ်ရှင်ဘတ်ကြီးတဲကပြောင်းလဲမှုကိုဒီသားမသိစေချင်သေးပါအတိတ်ကမကောင်းသလိုပြစ်ဆုံးပံမရေရဘူးအနာဂတ်ကလည်းမှုံဝါးဝါးနဲ့မသေးချာဘူးလေနှီးထွယ်မှုတွေနဲ့တန်ရုံးစင်ကြိုးတစားပဲချပေးချပေးမလွတ်တမ်းအားကိုးတကြီးဖန်ဆုပ်ထားကြပါတယ်နင်ရှုံမလားဒီသားဘယ်သွားနေရလဲအပြင်အပြန်လာတာတိရလေအပြင်သွားမှန်းတော့ညကလေးကအခန်းတစ်ခန်းယူပြီးအဲ့ဒီမှာအိတ်တယ် breakfast စားဖို့နေ့လယ်စာစားဖို့နေ့အခန်းကိုလာခေါ်တော့နေမရှိဘူးတနေ့ကိုဘယ်သွားနေရလဲသိကြလားငါဘာလို့တင့်တယ်လဲဆိုတာဆွေးနွေးတိုင်ပင်ကြလို့အဲ့ဒီကိစ္စအတွက်ငါပြင်သွားနေရလေနေ့မေ၃ရက်ကြောင်ငါစုံစမ်းလို့ရခဲ့ပြီကမုံဟမ်တကယ်အေးဟုတ်တယ်နင်နားထောင်ခြင်းလုံလုံကျော်ကျော်သွားပြီးတော့ဝက်လာအောင်ဟာအခုမှကိုကိုကိုငုံကြည့်ပြီးတော့ရှက်ရမှန်းသိပါတယ်quarter ဘောင်းမီလေးနဲ့ဂျိုင်းပြက် sport shirt လေးဝတ်ထားတဲ့သူမကိုဒေတာအမြင်မှာရိုင်းနေတယ်လို့ထင်ပါတယ်စီးဆောင်တတ်တဲ့ကိုကျင်တရားလေးကိုလေးစားမြင်လို့ရပါတယ်ခဏလေးလို့ပြောပြီးတော့ခန်းစည်းအခွေကိုသွားပြီးတော့ပေါ့ပေါ့ပါပါရှိတဲ့အဝတ်စားတစ်စုံကိုလဲလိုက်ရပါတယ်ပြောတော့ဒေတာသူတို့ဘယ်မှာနေကြတာလဲဘာလို့ကြတာလဲအိမ်တော်နေနဲ့မိသားစုတွေနဲ့လားတယောက်ပဲအိမ်တော်ကြတယ်သားသမီးနှစ်ယောက်ရှိတယ်သူ့ရဲ့အတွေ့အကြုံနဲ့ကလေးစိတ်ပညာစာအုပ်တီထုတ်ထားရဲပေါ့နော်အခုရန်ကိုအောင်မြင်နေရနောက်တစ်ယောက်ကသူပန်ပိုးထောက်ပံ့ထားတဲ့လူငယ်ပြုစုပြုထောင်ရေးအကြောင်းမှာဥက္ကဋ္ဌလုပ်တယ်သူတို့၃ယောက်စလုံးပရိုက်တာအလုပ်တွေမှာဆွမ်းဆွမ်းတမန်ရှိကြတယ်အလူတန်းမှာလည်းရရောကြတယ်နိုင်ငံတော်ကချီးမြှင့်ဂုဏ်ပြုထားတဲ့သီရိသူဓမ္မပွဲတွေအသီးသီးနဲ့အမျိုးမြတ်ဂုဏ်သိက္ခာမျက်နှာသူတွေကြီးပဲတမီးတစ်ယောက်ကိုတော့တာဝန်မယူတဲ့သူတွေကအဲ့လိုပွဲတွေဂုဏ်တူးတွေနဲ့ထဲထဲဝဝနေနေတဲ့လားအများအကျိုးတည်ဖို့ထမ်းဆောင်နေတဲ့အမျိုးသမီးကောင်းနေတယ်လားရီလို့တော့အားမရအောင်ဒီသားရဲ့ဟားတိုက်ပြီးတော့ရှင်နေပြီမဲ့ရီသန်း၆ကက်ပြီးတော့ကမုံမြဝန်ကမျက်ရည်တွေကစီးကျနေပါတယ်နာကြီးမှုတွေနဲ့မခံစားနိုင်လွန်းစွာကျလာတဲ့မျက်ရည်တွေပဲဖြစ်မှာပါသူတို့အခုချိန်ထိတူတူရှိနေကြတော့မဲလားဟွန်းကိုတာဝင်နေတဲ့ကိုတနေရာစီမှာရှိတာပရိုက်တာလုပ်ငန်းတွေရတစ်ဖက်ကိုပိုင်လုပ်ငန်းတွေရတစ်ဖက်နဲ့သူတို့တိတ်ပြီးတော့မတွေ့ပြစကြတော့ဘူးဒီအကြောင်းတွေနင်ဘယ်လိုလုပ်ပြီးတော့သိလာခဲ့ရလဲသူတို့နံပါတ်တွေသိပြီးပြီပဲစုံစမ်းရတာလွဲပါတယ်အားလုံးမန္တလေးမှာမဟုတ်ဘူး
ရန်ကုန်မှာငါတို့အဲ့ဒီနေရာနေပြီးတော့ပြန်ရမယ်။ဘာ?သူတို့ကငါနဲ့တမျိုးတည်းမှာ။အေးလေ။အဲ့ဒီနံပါတ်ရီနဲ့မဂ္ဂဇင်းတိုက်တွေဂျာနယ်တွေမှာအကျယ်တဝန့်ဖော်ပြကြတာအခုမှသတိထားမိရဲ့။အရန်အောင်မြင်နေတဲ့မိန်းမတွေပါပဲ။နင်ကုန်မယူဘူးလားကမုံ။သူတို့တောင်ယောက်ထဲကတယောက်ကနေမိပဲလေ။ကောင်းကိုဆက်ခနဲ့ခါပြီးတော့မဲပြစ်လိုက်ကမျက်ရည်တွေကိုလည်းကြမ်းတမ်းစွာပုတ်တုပ်လိုက်ပါရဲ့သူတို့တွေရဲ့ပျော်ရွှင်မှုအောင်မြင်မှုအတွက်ငါကချင်းနှင်းပြလှေကလေးဖြစ်ခဲ့ရတာဂုဏ်ယူစရာလားတိတာသူတို့ကငါအတွက်မိခင်ကောင်းမဟုတ်ကြပါဘူးသူတို့ရဲ့လွတ်လပ်မှုနဲ့စိတ်ဆန္ဒကိုဦးစားပေးခဲ့ကြတယ်ဝမ်းနဲ့လွယ်မွေးခဲ့ကြပေမဲ့သူတို့အောင်မြင်လောက်အောင်ငါ့ကိုမချစ်ကြဘူးသူတို့ငါ့ကိုမေ့ထားကြတာအခုနင်ဝမ်းနဲ့နေရလားနာကျင်နေရလားသူတို့နဲ့အရင်ဆုံးတွေ့ကြည့်ကြတဲ့စိတ်ပဲရှိတယ်ဟိုအန်ဒီကြီးပြောလိုက်တယ်လို့အကြောင်းတစ်ခုခုရှိခဲ့တာလည်းဖြစ်နိုင်တာပဲအဲ့ဒီအကြောင်းပြချက်မခိုင်လုံဘူးဆိုရင်ငါတို့တသက်လုံးခွင့်မလုပ်ဘူးသူတို့တောင်ယောက်ကိုတစ်ချိန်တည်းဆောင်အောင်လုပ်ဖို့တော့ခက်လိမ့်မယ်ထင်တယ်ဒါပေမဲ့ငါကြောင်ဝင်ထားပါဂရုတစ်ခုတော့ပေးရမယ်နော်ဘာလဲပထမဆုံးအကျင့်အဖြစ်အမင်းအမေရင်းနဲ့တွေ့ရတော့မယ်ဒီလိုလိုခိုင်းရတာမင်းအထွတ်အရန်ခက်ခဲနေလိမ့်မယ်ဆိုတာသိပါတယ်ဘာပဲဖြစ်ဖြစ်မင်းစိတ်ခံစားမှုကိုတတ်နိုင်တယ်လို့ထိန်းချုပ်ထားပါဒီသားတောင်းဆိုမှုအတွက်ကမုံစိတ်မဆိုးပါဘူး။နားလည်မှုနဲ့စိတ်သဘောထားပြေဝမှုကြောင့်လေးစားထိုက်တဲ့ယောက်ျားလို့တန်ဖိုးထားမိပါရဲ့။ဂတိပေးလေ။အေးပါပေးပါရယ်။ဒါပေမဲ့ငါရဲ့စိတ်ခံစားမှုတွေကတော့ပြောင်းသွားမှာမဟုတ်ဘူးနော်။နင်အားမပေးလို့လည်းမဖြစ်ဘူး။ဟာ။အရင်အားကိုနေပြီပေါ့။ရဲရဲလေးပြုံးပြီးတော့နွဲ့နွဲ့လေးခေါင်းကောင်းသွားတဲ့အကောင်မလေးဘလောက်တောင်မာနာတွေရှော့ချလိုက်တယ်လဲဆိုတာဒီသာသိပါရယ်တသက်လုံးရက်တည်ပြီးမယ်ဆိုရင်လုံလောက်တယ်မဟုတ်လားကမုံရဲ့လို့စိတ်ထဲကပြောလိုက်မိပါရယ်ဒီဆွဲချိုးလေးကမင်းမေ၃ယောက်မင်းကိုအမတရဆွဲပေးထားတာအသေးပုံလော့ကက်လေးထဲမှာမင်းမေ၃ယောက်ရဲ့ပုံပါတယ်မိဘမေကြီးဟာပိုးခဲ့တော့ကမင်းလှည့်ပေးမှာဆွဲမပေးဘဲနဲ့အန်တီတင်ထားလိုက်တာမင်းနဲ့တော့စိမ့်မယ်မထင်ပါဘူးသူတို့၃ယောက်လုံးကမင်းကိုသိချစ်ခဲ့ကြတာလေမဖြစ်နိုင်ဘူးလို့တယောလိုဟန်နဲ့မဲပြုံလို့နဲ့အကြိမ်ကြိမ်ထုတ်ကြည့်မိပါရယ်တိုက်ပွဲအစမှာမလို့အပ်သေးဘူးဘသူမှမမြင်စေနဲ့လှုပ်ဝှက်ချအောင်ကမုံအဲဒီလိုမျိုးဒီသားကပိတ်ပင်တားဆီးလာတာကြောင့်တစ်ခါလောက်တည်တည်ကြစာထုတ်ကြည့်ပြီးတော့ရံပတ်ထဲကိုပြန်ထည့်ထားပါရယ်အခုအဲ့ဒီမိမ၃ယောက်ထဲကတယောက်နဲ့မျက်နှာချင်းဆိုင်ဆုံတွေ့ဖို့ရန်ကုန်မြို့ရဲ့စိတ်ငြိမ်အေးချမ်းတဲ့နေရာကခန်းနားထဲဝါတဲ့အင်ကြီးကိုရောက်လာခဲ့ကြပြီဖြစ်ပါရယ်ဒီသားကစတိုင်ဗန်ကုတ်အင်ဂျင်နက်တိုင်တို့နဲ့လူကြီးလူကောင်းဒီဇိုင်းဝတ်ထားပြီးတော့ဂမုံနဲ့ဖုံးမြက်ကဝန်ထမ်းဝတ်စုံတွေဝတ်ထားပြီးတော့ဝန်ထမ်းကလေးတွေချိတ်ဆွဲလို့ဟန်ဆောင်မှုကပြည်ပြင်ပါတယ်။ကျွန်တော်တို့ကညူးမြမာမဂ္ဂဇင်းကဝန်ထမ်းနေပါစာရေးဆရာမဒေါ်နင်းစီနီကိုအင်တာဗျူးဖို့ကွန်တက်လုပ်ထားတာပါ။အော်မင်းတို့ရောက်လာမယ်ဆိုလို့ကိစ္စလေးတခုတောင်မှမတော်ဘဲနဲ့စောင့်နေတာ။လာပါကွယ်ထိုင်ကြပါချိုရှာနေတဲ့အတန်ပြုံးနေတဲ့မျက်နှာနဲ့ခီးဥကြိုပြုတ်နေတဲ့ဒေါ်နင်းစီကိုမြင်လိုက်ရတဲ့အချိန်မှာကမုန်းခန္ဓာကိုယ်ကြီးသွေးတွေပွက်ပွက်ဆူပြီးတော့ပြောင်းပြန်စီစဉ်ကုန်သလားထင်ရပါတယ်ပြောင်းသိမ့်လန်ထားတဲ့အနက်ဖိုးပြင်းမှာမဲ့နဲ့တလုံးရှိပြီးတော့နုဖက်နေတဲ့ကိုနေဟန်ထားနဲ့အသားရည်ထက်ပြုံးတယ်လို့လို့နှက်ခမ်းဖူးဖူးလေးကဆွဲဆောင်မှုအရှိဆုံးပဲလို့ထင်ပါတယ်မျက်နှာချင်းဆိုင်ဆိုဖာကုံမှာသူမတို့၃ယောက်ဝင်ထိုင်လိုက်တာနဲ့အလုသမားကောင်မလေးတစ်ယောက်ကအေးအေးခွက်လေးတွေကိုလာချပေးပါတယ်တောက်ကြပါအောင်ပြီးတော့မှမေးစရာရှိရလဲမေးပေါ့နော်ဟုတ်ကဲ့ပထမဦးဆုံးကလေးစိတ်ပညာနဲ့ပတ်သက်ပြီးတော့ဒီလိုစာအုပ်ကောင်းတွေရေးနိုင်တဲ့အတွက်အရှုံးအမျက်မကြည့်ဘဲနဲ့မိခင်ကောင်းတွေအသိပညာရအောင်ထုတ်ဝေဖြန့်ချိခဲ့တဲ့အတွက်ဂုဏ်ယူပါတယ်လို့ပြောပြရစီဖတ်ပြီးပြီလားဟုတ်ကဲ့အရန်နာမည်ကြည့်ပြီးတော့အောင်မြင်နေတော့မဖတ်ဘဲမနေနိုင်တော့လို့ဖတ်ကြည့်လိုက်ပါတယ်ဒီသားကဒီကိုအလားစာအုပ်ဆိုင်မှာဆင်းဝယ်ခဲ့တဲ့စာအုပ်ကလေးကိုထောင်ပြပြီးတော့မှင်တည်တည်နဲ့ပြောပါရယ်ဖတ်ကြည့်လိုက်တဲ့အမေတယောက်ဟာသူ့ကလေးအပေါ်မှာအချစ်တွေပို့ပေးမယ်နားလည်မှုတွေရှိလာမယ်ဆိုရင်အန်တီကြိုးကြိုးစားစားလုပ်ခဲ့ရတာတွေအလကားမဖြစ်တော့ဘူးပေါ့အန်တီအလုပ်တွေဝါသနာတွေပြီးနေတော့အန်တီသားသမီးတွေအတွက်ရောအချိန်ရရဲ့လားကမုံကအောက်ခံငင်ကဝင်းမေးလိုက်တယ်လို့ဖုံးမြက်ကအတန်ဖန်းဆက်ကင်ထားတာတမျိုးကင်မရာလေးနဲ့တစ်ဖက်ဖက်ရိုက်တာတမျိုးအလုပ်တွေရှုပ်သွားပါရယ်အမတ်တိုင်းဝင်ခဲရရင်စာရေးဆရာတယောက်ဖြစ်တဲ့သူကအိတ်ချိန်စားချိန်နားချိန်ဆိုတာတီးတတ်မရှိဘူး။ဟိုအိမ်နောက်တာဝန်မှာရှိနေတော့ပုံဆိုးတာပေါ့ကွယ်။ဒါပေမဲ့ကလေးတွေအတွက်အန်တီကအချိန်ပေးပါရယ်။ကလေးတွေဆိုတာအယုတ်တွေလက်ဆောင်နေတော့မိဘရဲ့အချက်ကိုမမတ်မောကြအောင်မဟုတ်လား။ဒီရွယ်ကလေးကအသိဉာဏ်ရှိအောင်လိမ္မာရင်ကျေးမှုရှိအောင်ဆုံးမတော်တဲ့နိုင်မှာဖြစ်မယ်လေ။မိဘနဲ့သားသမီးကြားမှာနားလည်မှုဆိုတာအရေးကြီးဆုံးပဲ။အန်တီရဲ့မေတ္တာတရားတွေကကလေးတွေကိုလုံခြုံနှွေးထွေးမှုရကြပါရယ်။ဒါကိုအန်တီအမြင်ဘက်ကပြောရလားကလေးတွေဘက်ကပြောရလားနှစ်ခုလုံးပဲပေါ့မိဘနဲ့သားသမီးကြားနားလည်မှုပဲလေလူငယ်ဘဝကိုမိုက်မိုက်မဲမဲစတဲ့ပြလိုက်တဲ့မိဘတွေရဲ့သားသမီးမျိုးရောအန်တီဘယ်လိုမြင်လဲကမုံးကမိဘနေကိုစက်တိုက်မင်းနေတော့ဒေါ်နင်းစီမျက်မှောင်တွန့်နေမိပါတယ်ဒ
ဒီသားကမတိမတာလက်ကုပ်တတိပင်းနေတဲ့ခြေရဲကစကလုံးတွေကသူမခံစားမှုတွေကိုလောင်ပြောင်တယောတယ်လို့ဖြစ်နေတာကြောင့်စိတ်ကပေါက်ကွဲနေပါတယ်။ဒေါ်နင်းစီကလွတ်လွတ်လပ်ပြုံးပြီးတော့ဘာလို့ဆိုလိုတာလဲ။လက်မထက်ခင်အခြေရရလက်တွေရတာလွတ်လပ်မှုကိုပြီးတော့ပေါ့နော်ဟိုအမေရီရဲ့လင်္ကာမပေါ်ဘဲနဲ့မွေးလိုက်တဲ့သားသမီးတွေရဲ့ရင်ထဲမှာဘလူနာကြီးချက်မျိုးအပြစ်မျိုးရှိနေမလဲလို့သိချင်တာပါ။ဒေါ်နင်းစီနဲ့ကမုံတို့နဲ့ရောက်စူးစိမ့်နေတဲ့မျက်ဝန်းတွေနဲ့အတန်ကြာစုံစည်းသွားပါတယ်။ဖုန်းမြတ်ရဲ့ကင်မရာမီလေးဖျက်ခနဲ့အလက်မှာဒေါ်နင်းစီကအရင်ဆုံးပြောလိုက်နိုင်ပါတယ်။အန်တီတီချာပြောရတဲ့ဒါဟာအမေရဲ့အဖြစ်ဆိုရင်အမေကိုအဖြစ်ပေးတဲ့နဲ့ကလေးနဲ့ဘာမှမဆိုင်ဘူး။ကလေးရှင်တွေမှာလည်းနာကျင်နေမလားနာကျင်နေမလားကြေကွဲရှက်ရွံ့နေမလားအားလုံးကိုခံစားခွင့်ရှိရဲ့။ဒါပေမဲ့ဒုဗုဒ္ဓဘာသာဝင်တွေရဲ့သားသမီးတွေကမိဘတွေကိုစော်ကားခွင့်မရှိဘူး။မိဘတွေဘလောက်မှမပေါ့။ကမုံမေးကုန်းတွေကအေးဆက်ဆက်နဲ့ပြင်းထန်လုံးနေပါတယ်။ဒါကြောင့်မို့တော်နင်းစီရဲ့မျက်နှာကိုအကဲခတ်ပြီးတော့ဒီသားကမျက်နှာချိုသွေးလိုက်ပါတယ်။ဒီလိုပါခင်ဗျာ။အန်တီရဲ့ကလေးစိတ်ပညာစာအုပ်ထဲမှာမိဘတွေရဲ့အချက်တွေမြင့်တာတွေနားလည်မှုတွေပဲဦးစားပေးပြီးတော့ဖော်ကျူထားတော့အန်တီရဲ့စိတ်နဲ့စေတနာကိုတော့ကျွန်တော်တို့သိနေပါပြီ။ဒါပေမဲ့လောကမှာအန်တီလိုမိဘတွေကြီးပဲရှိတာမဟုတ်ဘူးလေ။အပြစ်တွေအများကြီးအမားတွေကျူးလွန်ထားပြီးတော့ဒီလိုမျိုးကျူးလွန်ထားတဲ့မိဘတွေလည်းရှိရပေါ့ဗျာ။အဲဒီလိုမိဘတွေရဲ့သားသမီးတွေကစိတ်ဓာတ်ရတွေရနိုင်မယ်ဆိုရင်ဘလို့နားလည်မှုနဲ့ကုသပေးတဲ့လေဆိုတာကိုပြောတာပါ။အော်အဲ့ဒါကိုအန်တီအကျေတဝင့်မပြောနိုင်သေးဘူးကွယ်။အန်တီလေးလာလိုက်အောင်မယ်။ဘာလို့လဲဆိုတော့အန်တီတို့မိသားစုလေးကအရန်လူချွေးမှုရှိတော့တခြားခံစားမှုတွေကိုကျင်းစာပေးရမှာအားနည်းနေတယ်။မိဘတွေဘက်ကမြေတားတွေနှွေးထွေးမှုတွေအပြေးဝါရမယ်ဆိုရင်သားသမီးတွေရဲ့တုံ့ပြန်မှုကလည်းအဲ့ဒီအတိုင်းပဲဖြစ်လိမ့်မယ်ဆိုတော့ယုံကြည်ချက်တစ်ခုပဲအန်တီမှာခိုင်ခိုင်မာမာရှိတယ်။မင်းတို့ပြောတဲ့အကြောင်းအရာကိုအန်တီလေးလာပြီးလို့ရှင်စာအုပ်ကောင်းတအုပ်ထွက်နိုင်အောင်အန်တီစူးစမ်းပါမယ်။ဟုတ်ကဲ့အဲ့ဒီစာအုပ်ကြရင်လည်းအန်တီအောင်မြင်အောင်ပါပါဟိုကျွန်တော်တို့မဂ္ဂဇင်းကကလေးနဲ့စိတ်ပညာဟောပြောပွဲလုပ်ဖို့စီစဉ်ထားပါရယ်အဲ့ဒီပွဲလေးမှာမိဘတွေရောသားသမီးတွေရောဟိုဖိတ်ကြားထားလို့အန်တီကိုလည်းတက်ရောက်စေချင်ပါတယ်အန်တီရေးထားတဲ့စာအုပ်တွေကအကြောင်းအရာတချို့ဟောပြောပေးမယ်ဆိုရင်အန်တီပိုင်ဆိုင်ထားတဲ့မိသားစုမျိုးတခြားမိသားစုလည်းပိုင်ဆိုင်သွားနိုင်ပါတယ်ဒီမှာကျင်းပမဲ့နေရာနဲ့နေရက်အချိန်ပြီးတော့ဖိတ်စာကလေးပါစာအုပ်ထဲမှာခြာရေးပြတာထက်လက်တွေ့တိုက်ရိုက်ပြောတာကပို့ပြီးတော့ထိရောက်နိုင်လို့ဆက်ဆက်လာခဲ့ပေးပါနော်အန်တီโอเคမင်းတို့ရဲ့ဖိတ်ကြားမှုအန်တီလက်ခံပါတယ်မိသားစုတိုင်းနှွေးထွေးသွားမယ်ဆိုရင်ကဘာကြီးငိမ့်ချမ်းသွားပြီးတော့အထောက်အကူတွေဖြစ်လိမ့်မယ်လို့မင်းတို့ယုံကြည်ရင်အန်တီကလည်းလေးလေးစားစားတက်ရောက်ပါမယ်နှုတ်ဆက်ပြီးအပြန်မှာကမုံရဲ့ခြေလမ်းတွေကခက်ဆောင်ဆောင်ဖြစ်နေခဲ့ပါတယ်သူမကိုမိထားခဲ့တဲ့ဒီအမေရဲ့အကြောင်းပြချက်ကနှွေးထွေးတဲ့မိသားစုကိုပိုင်ဆိုင်ထားလို့လားဒါခွင့်လွတ်တဲ့တဲ့မှားယွင်းမှုတော့မဟုတ်ပါဘူးကမုံငါကတိတောင်းထားတိုင်းနဲ့ဟာဘာကြောင့်နင်ပောက်ကွဲပြနေရလဲသုံးယောက်စုံနေနေကြမှာမိမဆိုအခုမစီမဆိုင်မိကုန်းတွေကိုသူတန်တရားဖြစ်သွားတော့တို့ဖိတ်ထားတဲ့ပွဲကိုသူလာပါမလားမသိဘူးလာမယ်လို့ကတိပေးလိုက်ပြီပဲဘာမှမပြောပါနဲ့တော့ဟာအဲ့ဒါငါအလျှောက်ကောင်းလို့လေနောက်အမေကိုသွားတွေ့လို့ရှင်အင်ထရီမပြတ်စေနဲ့ပွဲပြတ်သွားလိမ့်မယ်အေးပါငါကယူဆိုင်ပါမယ်ဒါနဲ့ဒီသဒေါ်နင်းစီနေကအမေဖြစ်နိုင်လားနင်ခံမမ်းမိလားဟွန်းဟွန်းငါမပြောတတ်ဘူးသူ့ဘွားနဲ့သူတော့ပြောရဲထင်တာပဲသူ့မိသားစုတွေတော့မတွေ့ခဲ့ဘူးနော်ကလေးတွေကိုចောင်းသွားပို့တာထင်တယ်။ driver ရဲ့လူကြီးတစ်ယောက်ရဲ့ကလေးနှစ်ယောက်ရဲ့ကားတစ်စီးနဲ့ထွက်သွားတာငါသတိထားလိုက်မိရဲ့။ဒေါ်နင်းစီနေအပြင်သွားဖို့ကိစ္စရှိရဲဆိုတော့အဲ့ဒါဖြတ်လိုက်မယ်။ကလေးတွေចောင်းလိုက်ပို့တဲ့အချိန်မှာလေမယားနှစ်ယောက်လုံးနှွေးထွေးမှုနဲ့အလေးစင်လောက်ထားပုံရတယ်။ဟွန်းကနေတစ်ချက်ရည်ပြီးတော့စပင်းလေးကိုဆက်ခနဲခါပြက်လိုက်ရင်းနဲ့ဒီသားဘက်ကိုလှည့်ကြည့်လိုက်ပါရယ်။နေငါကိစ္စတွေပဲလိုက်လို့ပေးနေရဲ့။နှင့်တတိပြန်လာရင်ပြဿနာတက်နိုင်တယ်နော်။အဲ့ဒါကိုဒေဒီပြန်လာမှငါရှင်းမယ်လို့ပြောပြီးပဲအခုရန်ကုန်ပြန်ရောက်တော့နင်းလဲနင့်ကိုဒေဒီငါပေးထားတဲ့အိမ်လေးမှာပြန်နေရယ်ငါလဲငါအိမ်ကိုပြန်နေရပဲဆိုင်ဟိုတော့နင်ပြက်ကွက်နေရလွယ်လို့ရှင်ငါတော့တစ်ခါတည်းရန်ရအောင်တော့သွားပြရယ်အေးအဲ့ဒါငါပြောမလို့ဒီသားဆိုင်မှာရောင်းအားကြလို့ဦးစင်အောင်မင်းဒေဒီကိုဖုန်းဆက်ပြီးတော့လှမ်းတိုင်တာငါကြားတယ်ဘာပဲဖြစ်ဖြစ်ညပိုင်းမှာကမုံပြန်ဝင်လို့ဖို့တိုက်တွန်းခြင်းနဲ့မင်းဒေဒီကငွေကြီးနဲ့ပတ်သက်ရင်လွယ်တာမဟုတ်ဘူးဖုံးမြတ်စကားကိုအလေးနက်နာထောင်ပြီးတော့ဒေသမျက်နှာကိုကမုံကအမော်ကြည့်လိုက်တဲ့အခါမှာတော့ဖုံးမြတ်ပြောသလိုပဲငါဆိုင်မှာပြန်လုပ်ပေးမှဖြစ်မယ်ဒေသဥတိုက်ဆိုးကသုံးနှစ်စာတာငွေကြေးယူပြီးသွားရင်ဘာဆိုင်လဲအကျိုးမြတ်တွေနင်ခံစားခွင့်ရှိခဲ့တာမှမဟုတ်တာဒေဒီနင့်ကိုပေးရတာအိမ်ငါကရဲ့အဝတ်စားဘူးရဲ့အလပြင်ပစ္စည်းဝယ်ဖို့နဲ့အသုံးစရိတ်နည်းနည်းပပပဲမဟုတ်လားအေးလေဥတိုက်ဆိုးနဲ့တော်ရင်မေကတိုက်တီကားတွေဝယ်နိုင်အောင်ရောင်းစားထားတာပဲဥစားအဲ့ဒီငွေတွေကြေးရင်တော့ငါဘဝအသက်ပြန်စားမယ်အခုလည်းစားလို့ရပါတယ်ဟာဒေါ်ရင်မေမမရှိတော့တာအဲ့ဒီငွေတွေကလည်းနင်လက်မှတ်ထိုးယူထားရမှာမဟုတ်တာတရားဝင်လည်းမဟုတ်ဘူးလေဘယ်ဥပဒေပုံမှန်နဲ့မှထောင်ချလို့လည်းမရဘူးလိန်လည်မှုတော့မြောက်တယ်မလားအလုပ်ပေးမယ်ဆိုပြီးတော့ငါ့နာမည်နဲ့ငွေကြေးကြိုယူထားတာလေ
ก็กูเปลี่ยนเสื้อมาอยู่รองงานมันพิเศษว่ะที่เราเรียนอยู่จะเก็บยังไม่รู้สิจะเอากระมวยกูแค่นั้นไม่ยิ่งอาบีแม่ลูกเทียนจี้เอาลงมาไม่เข้าตางานนี้อยู่ยุทธตาพิพิธสินเลยเป็นยังไงนะเจ้าจะมาเรียนที่ใดเนี่ยงานยังจีรีซานีบ่าวีเชียวไม่เชื่อเดียวละเฮ้พ่อแม่เชื่อมันในบ้านเพี้ยนเนี่ยเลยแต่เดี๋ยวปลายนี้เชื่อแล้วจะจ่ายเพื่อตัวบ่งเลยก็ ที่ได้ยินกูยิ่งเข้ามีตัวสีบาร์เลยคู่นี้เข้ามาอะไรยิ่งเข้ามือรีกูยันรู้สว่าเต็งเซียนเนี่ยเว้ยที่มีบ้านแม่กี่เฮาเจ้าลายอะไรจะมาอยู่ยังจะก้าวลุงเอ๋พิสูจน์ผิวทองยี่ลุงนี่จะมาอัดจ้วยปะเข้าแทนจ้าเวนเรียบยังอยู่เลยตัวบ่าวเว้ยอากูส่วนยี่จะมารู้ไหนแกมาคู่กูอยากแม่นี่เนี่ยมีเรื่องจะแม่นี่เนี่ยกะลีอยู่ยังรู้ไม่ใช่แต่เราพี่นี่บ่าวเว้ยไหนแกนัวจะเพื่อจะเล่นกับสันสันแต่แม่กูนี่เนี่ยตัวลูกพง
ဒီနေ့ကျွန်တော်တို့ရဲ့ဇာနယ်လေးတင်ဆက်ပေးမယ်ဆိုရင်တော့ဒီနေ့ကျွန်တော်တို့ရဲ့ဇာနယ်လေးကိုတော့ဘယ်လိုဖြစ်ပြီးတော့အာယုံမဆိုင်ပါဘူးဖြူဖြောင်းတွေလည်းမပေါ်ရောက်တော့တခြားသူတွေကိုလည်းဖုံဖုံကြီးကိုလူနိုင်ပါတယ်လို့အားလုံးကိုပြောထားပါတယ်အားလုံးနဲ့လူသားတို့ခေါ်နိုင်တာပေါ့ရှင် ထာနာအသေးသေးကဇာနယ်လက်တရင်တောက်ချုံနဲ့အလူရှင်တွေရဲ့ထောက်ခံလိုက်တဲ့လက်ခုပ်တံတွေထဲမှာဒေသနဲ့ကမောင်းရဲ့လက်ခုပ်တံကအကျယ်ဆုံးဖြစ်ပါတယ်ငွေ9သိန်းထည့်ထားတဲ့အိတ်ကလေးကိုကင်ပြီးတော့ဒေါ်မြခွာညိုအနှောက်ရအောင်ဒေသအူဆောင်သွားပါတယ်ကမောင်းကနောက်ကနေခြေလက်မမှန်နဲ့လိုက်ရင်းနဲ့အယံမြင့်မြင့်အသားခက်လက်လက်တံပိုးကြီးဝစ်စားတွေစိန်ထဲနေထဲထဲဝဝရှိလာတဲ့ဒေါ်မြခွာညိုက
Maria Brahita Aluma Shayora Yeom Yabari. Okay, and Dilo Dimador Daman said Galerio Pusu Biltam Baited Mietariama Bobio Momietawashe, Gone Yubari. Da General Magazine, where you do a canava, or Pizza Laliba, and Dilame so in General Dread, and Yao Pioshami Baba. Josa Timeli. Okay. Andilo, do you know Dama said, Galerio, Pusu, Pilton, Peter, and Yata, the Yama, Bobio, Momia Barish, eh? Tomorrow, Gone, you worry. Da, Tanaro magazine, where you do a cana pizza lava. Andilame, so is an oro to a ganga maba. Josati Melino, Lana, and the Josati Bame. Alumin, and I doubt Domia, Quanu, Anani, Hempari. Tabi may, Piopi, as a gao, a little good appear came to Muro Mahola Bau. Now Lucian, a social calabi mo, Ditane, Gamono, Niaka, Piantola Giaware, D. Pongiza Madi, Domia Quanu, Cabito Ludan Hari Menebau. Gondeka Adola, Neme Dizanola, the gay Sidena, Wadana doubt, Brida Lodine, and Yato Debu Sayania Sueno, Goshen, and when we target at the Mediago, Melio Tatentala. Barry Junior Legamo, Dorsagan Saints Yong Aro, Canani Zalushin, the Kare Dwalaya. Do Shiva Mala. Dinit Zang Bay Deli, Pomia Ulia de Saint, Aru Lame Surale to Biotari, Dong Yau de Tene Songbo, Nasong Piamabe, Bama Sins Amlin at Dwaya. Tandy Winsin and Ede, Dorsagan Saints Yu, Dida Galinet to Maro Yaki Zavari, Tan Shima Gaya Tage Bio, Tanza Uli Zigo, a two down Pio Bio, Congrat Temple Lally at I to Maro Winla Gazavari, Tand out Nicola Lima, Query Townigo, We Bite Tom Yuine, a San Twinide, Dorsagan Singa, Gamone Didago, Nehemetu Wawu. And the Ama Niguya Tresania, Jankang on Tamaveno? Oh, Minu Yala Zavida. How day, and the art reason you said that day, boom with the loom we be your sat out to ya, Gagwezi data as a cue side. Go coffee out the attain through day, Tamis are attain, goes are a hen at Gangamumon, data ne pebby or two. Through ya don't be a muao. Ludia at this age and you mahobi me, the king of the came and the a be up yan lying, a meet a yan yan and yan yan, the woe then baby your Josura dali. Chino PDPI. The Maria threw a my shine low, Matatano and you labi zare, and the yaw de batteries and yumaso, Shempalima dozarabe. And the yaw tagdua get higati yawbe. Go to Mario, then the low, lay my yin yaw, then the beaded up yamawa. Come on ye, and now pins a gala, Dosagas in the canalago, a pionban puentuazi barre. Again, you copy or coffee pure dite sent you, Almian dobare. Again, a yama, where we saw Mumunet Yaitari, Dosagas in yet upon it, taste with Tazinga, a shame one, eh, Kenya, Tewani barre. Menu lying case out of your town, eh? Okay, and did recently you a yanted at it at all, see our umia mea, Pepialo diaware. Only,
อุ้มยังไม่สุราแอนดี้เอาก็แล้วท้าวเสียจะเอาไปตัวเองมาเอียนสู้ตัวนี้เลยคุยจะกางดาวแอนดี้เอาไปท่าดีโอเคฉันรู้เลยคุยต้องกางเนี่ยจังจะกางปีฉันรู้ว่าแต่เป็นแม่ใจไว้เหวี่ยมือสาวคุยดีสุดหรอลาเลยลาเลยฉันเลยลีมาเลยโอ้เฮ้ยล่ะแอนดี้เซเว่นจะอะไรจากกูแต่เนี่ยพาลูกมีอะไรไปเจียร์อะไรแอนดี้อาสูบีเอ็มมาไม่เข้าหูฉันรู้ว่าพ่อไม่ท่ารับว่าพ่อเลยไม่บีเอ็มเอา ทำไมแม่พ่อว่าจะรอทริสันมุยามาใจผู้ลีตัวยี่ได้อยู่มาแล้วลูกเชนที่ทริสันจ้างสูบยาอันนี้เป็นต้นอาชาเลยอากูรอพ่อยี่เนี่ยมาเกาหลีพ่อว่าตุ้งยาวไปผู้เส้นสาระบ่เส้นมาเกาหลีจากกูเอ้กูแต่งยศเส้นพิจารณาเลยเป็นปีมาเลยเนาะมาไปลูกเลยมาพิจารณาเลยพ่อว่ายามาใจจ้าทำไมแม่พ่อว่าทริสันอยู่ยังเชิดเดียกิ้วใส่เดียดูมาตุ้งกูรันที่ใช้เอเบียไปมาเลยลูกจะน่าดูเชนโอ้ตั้งสาระดูยังสาระดูแล้วเทียวยาวตัวมันโซโล่เลยอันที่ยา
Aku dapat seni ni bono, ni lina iba. Tida lisa ye baby zimaro, kamu no piambo no saya wari. Jesus temari Andy, labian lagi bano. Andy labian lagi mawa kui. Lai lebih ngare abjon nuwa, dari seni jumpa beli me. Ayam jalanama, kamu wa Andy biar tak kau mi piamari. Dari seni kang lau dah, tu maha jim pakai ula. Belum mai mari gumya, tu maha mikin abje dosa kerale. Seni amon cak lampai muri pakai kui yang ni dosa sila mawa. Arinika, tu laba mana? Lama lu kerja pelai jawa, lama apa? Naya bau si punya le. Ngah tu ye temisua, leteng kama mana lu? Tu yang ni ni ane ngah bawa, jangan uci ni kuat calon ni le. Tadi caw tarik si ni jawa, tu ibu ni zaman ni kemau ya. Tapi me tu baga dong piamu, ni leteng kena orang jual me, kena isi yang amui ta. Pemilik awak tu nipi yo, terasa soin yang lara ma. Tetapi ada rilek auto ma yang nipi silo. Nih lusi asyik lalu tali. Hotel kuma pecah biro ma. Nih abjang suicang jang pecah biro. Jolul aja. Tuh tanda yang ramah pecah lau bau no. Macam bau ha. Pemilik menteri dene ubri yoshi barai. Biro nih ema ekam buat kupon zamyo kena le bintara beli. Tuh jago yang lama ba. Ngah cemwa tu biro sang nilai me. Hobi dah. ที่ท่ากันอาจจะเจอข้ากันในเด็กพิมพ์มากำมือยังอพยพจะถวายเกี่ยวไปตัวเลขชั้นว่าถ้าลากี่ยาไปไหมสิ่งที่มารอส่วนใหญ่จะดีพี่นี่ไปหอจะมาลงเมื่อสบายจะจ้างเงินไปทำไปยามาตัวเองเนี่ยเรื่องนี้ยามีกูยังลาจะมาเมื่อไหร่พอมีการรอช่างคนลากี่ไหมสิ่งที่ว่าลูกจะดีไปตัวไปอะไรไม่มาต้องยังกลับไปอ่ะแต่ถ้าไปทำอะไรก็กำมือสิ่งนี้ยังจะอันยังสูบไปไป ไซมาลาซาต้องในใจกำมือเยกเกสต์มาริกากำมือเยกเพจ้าแข่งอะไรกูอพยพอีพยพในใจวารีเป็นนั้นซานเอเดเลสราทุสิมเวนซาบาวูสบายวายลิงอาวายมายาวจ้าจิรินเอพี่ในวารีกำมือมีต้องยาวจ้าจ้อยาวจ้าจิริเอตะคงจ้านักคงจ้าจันยาซีมาซีเซนปีทาวารีฮะไม่มาต้องยาวกาต้องเซนเอเชื่อเซนเอาเซนยาวลาจาวารีพอมีก้ามาตีมาตาเลมาทำพยาวารี อาณาจักรขมยาเชนียาในยาพยังเล็บเชื่อตัวลูกว่าเสมาชีวันเนี่ยทำมาเร่พ่อแม่เอเดรียวเนี่ยชาชาบีเลยปะพ่อแม่ก็มีสิทธิ์จะเป็นไม่พยาบีอ๋อต้องอาบีเลยเจ้าขมาจะการีไปพูดที่ตาเจนยิ่งเขวารีเป็นยาจะเสนอชีวิตไม่มารีบีบีเอ็นดรียาสว่าเนี่ยจะสวาบีไล่เวนตัววารีเอเยอเอาเจเอเกนเจเรียวยาวโตเป็นเสมาเนี่ยสบายวันเนี่ยจีบีอ๋อตัวมารุต้องอยากจีบีก็เนี่ยมันจะตัวจาวารี ใช่มาแอนดี้ซาตาวเปรีลาบิโอชาบิบามีฉันรำมารอมาทุรอบุสเรสเนทไทยแลนด์จาวารีแต่เงี้ยจริงต้องอยากจะนิยามสิพี่นิยามเจ้าปูบิโอเซกติกาพี่ยาวารีฮึทุรุต้องอยากแอนอาเต็มบิโอเนี่ยสิโกดังส่งไม่ได้ยาวารียูดูไม่เชื่อเนี่ยดูเชื่อตัวมารูจะกูจะก้าไอ้นายเอาไปจ้างเกเรไม่กันเลยก้าไม่แก่ยังส่งเชต้าทารีมยานานีมาลงมาจงเวสารีกูเวสเซบิโอยาวจ้างจีริกูปุติปุตเอแคนิวารี ฉันไม่ไล่ท่านเลยสิเป็นยันอะไรเนี่ยยาวจารีก็อะไรไม่กันเลยกลุ่มจีเซมิวเซมูริโกอาตางเงี้ยตัวจานี่เห็นสิบารีอะไรยาวจารีสเวบอนเนี่ยตัวมารุยสเวบอริมาอาจจะเป็นเนี่ยมีดีด้าสิบารี
ตาบาดบ่เลยตาตะตะแม่ตูมารูขอพี่รออะเสกควยตึกขาจาเนี่ยล่ะอะเสนทําไมสิออกตันจาไล่ตาบะลุอะตันซาไม่บ่าเรยะตะมีโมดิลุอะจินเป็ดตึกขาไม่หาล่ะเลยရှင်ด้วยมาดอดะอะตีตีเนี่ยย้ายดูท้าเยจาတော့ตะกาป๊อกสีโกฉีแลนเปลี่ยนจาราဖြစ်ไปอันดิโรเปลี่ยนผู้เฉยไม่จาได้อยู่เลยเอเดรี่อกုံเปลี่ยนไปแล้วมาโฮมมิงลีเนี่ยอันดิโรซุยนี่ไล่จาวา ပါဆွေးနေစရာလို့လို့လေဒီလိုအရှက်မရှိရောက်သားရီကိုပုတ်တန်နေတဲ့မင်းကလေးကိုငါတို့အရေးတူတွေ့စရာအကြောင်းမရှိတော့ဘူးမင်းတို့အားလုံးငါတို့အစီအစဉ်တကြအကွက်ချပြီးတော့ဆော့ကားဖို့ကြံ့စီနေညာဒေါသမကြီးပါနဲ့အန်တီဒီလောက်ကြီးမရည်ရွယ်ပေမဲ့သူကျန်လရရတဲ့ဘဝကိုအန်တီတို့လက်တွေ့သိသွားစေရင်ချင်ုံလေးပါအဲ့ဒါငါတို့နဲ့ပါဆိုင်လို့လေအဲ့ဒါရီပြန်တော့မှာပါပါဆိုင်လို့လေဆိုတာသိချင်းအန်တီတို့ပွ
จีนั่นรู้เราไม่เข้าเบาเอเจ้าอยากกูเสวยสารเราไม่เข้าไปไม่เลยเอเจ้าจะเว้นเจตนามาพิจารณาเจ้าเอแกนี่เอาไล่ตัวไล่ไปเอแกนี่เอาย่อตัวเลยมันเล่าตลอดเวสารีเนี่ยย้ายทารีอริกามาลีเอเจ้าปนิกาสี่ที่ไปบ้าจังเลยบัดที่เราตัวมารู้ต้องยอมสลงกูจะเนี่ยยังไม่มาส่งสิสิบย่อจะลงเนี่ยมีวิชาอังคารอะไรอะไร เบอร์รี่บอกมีอาสวะบาเลสเรียบอกมีอาสวะเนี่ยบาโกเลสเราเลยที่เป็นพอลมีอาบ่าวเชื่อหนีเราเชื่อมาละเชื่อมาปูเชื่อตัวมาละป้าสุบามาไม่ติดใจบ่าวเอาแม่ก็เซ็งวิ่งยืดสูบีอ่ะเพื่อจ้าป้าเอาจ้ารอคลีสีปีนยาฮอบอยเวชีเอสูบีอ่ะเพื่อจ้าฮะเอาจ้ารอคุยลีดจังลีดไปจังลูกบ้าเลยแต่เลือดไหลจ้าเลยงารู้อารมณ์จันยาเรียวขอรับพาที่ไปบ้าเลยที่ไม่เลี้ยบดูเลย รู้สิอาบาลูจะรู้เลยชูจังจังลงเนี่ยงารู้ยินยันเนี่ยเขาเปียกติดขาชาเลยมาแข่งจริงๆเนี่ยโดนตาตุยรูปเป็นสูบีอ่ะจะยาวจะเบาวิบันเปียดในใจมั้งนี่ก็อะไรเล็กเขาแต่เนี่ยตัวมารู้สิอาเขามาอะไรไม่กันเลยอ่ะเว้นทายไล่ไปเนี่ยน่าตื่นเต้นมากที่ไม่ได้เห็นมาแค่ลิซ่าเห็นมูยารีปอลเป็นปีอ่ะตัวมารู้ต้องยาวยันยันอะไรกูจะยาวเช่นสิสิจีปีอ่ะจอมยาควานอยู่จอมเนียนสิจอมสกาสิ นั่นแม่ลิลี่เขาเล่ากันเลยจ้ะจะมาหน้าเมียวเลยไม่เสียไปยาวไหมจะมาหน้าเมียกำมองยัยมาป้าป้าสุริย์แต่งงานแต่งใจพี่ตัวไปอ๋อตัวมารู้ต้องยาวยังกูขนาดรีมาคะแนนพี่ตัววารีมาคู่มาแคบยองนี่เรียกกำมองงานเนี่ยเราเนี่ยกูไม่จริงพี่ไปอ๋อตัวมารู้กูเสียนี่เอาจีบารีจะมาเย่เนี่ยจะยาเอ็งลีกูฉันเอายาวหลายเอ็ดเอียงกูอยู่วารีฉันเอาต้องยาวกูคู่รู้ตัวยาวบุเอียงสิลูชาเกียร์เลยหอยลมเนี่ยเช่นใส่ส่งเนี่ยค่ะปลุกยาพี่ตั
tweet chai aro li. Pa? Hmm? Tayang mian ati yau chi yene, nam len ai ao ao ni ke wari. Papsi lo le. A jan kao nao chama lo ke bibi li. A nezo no jesu ten ten ne su cha ten ne mho bula. Dilo nyan nyan sa so ten ni yao ngaro ba lo kwa le. Chama ba lo ba wam yone shen ten yeti ni yao tale sura shen lo di zi chan lo. Me ao ten cha lo ne. Me sen ten me shi lo yao jari yo palu ni ya. Ngaro kwa bia zi ya la. တွေ့ရမြင်ရတာစိတ်နှောင့်ရှက်ဖြစ်တယ်မိကောင်ဖခင်သားသမီးတွေရဒီလိုမနေဘူးကွာကလေးခကြီးအစင်းပြတ်မိမာတွေပဲဒီလိုပြီးစားသွေးပါကြတာတောင်ရောက်လုံးရဲ့တိုက်ခိုက်မှုကိုကမောင်းရိုင်းကမခိုးမခန့်နဲ့ဟက်ခနဲ့ရီချလိုက်ပါတယ်ရှင်တို့မှန်ပါတယ်ဒါပေမဲ့ကျမဘာလို့ရမလဲကျမကအဲ့လိုပတ်ဝန်းကျင်မှာကြီးပင်းလာခဲ့ရတာလေမကောင်းမှုတွေနဲ့ဆက်ဆုပ်ွယ်ကောင်းတဲ့အိမ်မှာကလေးဘဝကလေးက
ไอ้ลูกเรศเจนเนอเอาลูกไปไหนมาจะมาบอกว่าเยดีมุ่งจวบจะโจชิจะจะคุยอะไรเมย์ปีซานเนออาทิตย์เดียวโคโก้ยาเมดลูกลงมาเจ็บปานเองเป็กเนปิโอซาไลเจตอนนี้สิโอนักแข่งบาลีต้องกุยจ้าตัวเมย์เจ็บปีโอเซนียงกำมัวใส่ใจไปเลยจะมาเปล่าเอาชงมาเชียร์กลิ้งเซฟิญญาสาวชีเรมลาไม่ว่าจะกูไม่อยากเลยกลิ้งเดียวอ่ะอะคุจะมาลูกเดลูกลูกยานายนาเวลี ที่เราบอกว่ามีเจ้าตัวไหนนะเว้ยไม่อยากเจ้าจ่ายจวบซาต้าใส่มาลูกเอเดอไม่ดูเข้าไปเลยงานเราไม่มาเรียไม่ได้บาลูอามาเลยเจ้าตาเจ้ามาสว่างเว้ยเปล่าเลยเจ้าจะกางเสงอกระมังมีวันนี้สุกเนี่ยยาวตัวไปอ๋อลูกเรียนเชื่อลูกเรียนเนี่ยเว้ยเช่นไปไปอ๋อแต่ตอนนี้เนี่ยจะทำหอบผู้หลีดอสกาซีเพราะว่าเยดีมูจวบป้องเว้นเจี๋ยช่างเปียงเลยมูใจเมย์ช่างแก่ยังใส่เนี่ยละเลยเนี่ยซาต้าเนี่ยเรื่อยๆเลย ข้อว่าไปอ๋อจะมีอะไรไปอ๋อกูแค่เอาเช่นไปอ๋อยังยังเนี่ยเราเดี๋ยวเราสานี่อะไรตัวเรื่อยๆ
เอ็งก็แค่ไหนมาคุณยูจานเนี่ยเวงวิวป้าหนุ่มยาวซาบัวเรามาจะมาบ่าวเลยงั้นเราเฉยเนี่ยยังจะมูชีเนาะเมื่อป้าพิจารณาเลยเราอยู่มีเงินเดียวเส้นตัดจะทำสาบอย่างนี้ทายอะไรเด็ดดอกควายอยู่ชิโก้กำมองพิจารณาอย่างตัวบีโอซีซีจีไลปารีจะมาตีเลยจะมาอคูบอย่างมาเลยเอเชียนอพูดจานเลยไม่ว่าแม่กะลีมีอายุเชื่อมวยซาเกะหรือเปล่าเนาะ ตัวบัวเลี้ยวมีเราไม่เอาไปอยู่เป็นผู้สาวชาวเขาล่ะจะมาเลยมีว่าไม่เวรีจะมามีว่าอย่างนี้กวยตัวเลยเปลี่ยนทุกอย่างลงไปบ้าละเหม็นปมเนี่ยแม่ในส่วนต่างทารีอุปโยบุงารุตงยาลงบาลุยเฉยเกียร์เลยบาลุเลสโรฉันรู้ตงยาวกะจะมาบัวมาฉันว่าจีบารีเนี่ยมาชิลูบ่แต่กูไม่มีบุขณะกูจะเวรลงนี่เรื่องเมียนจวนงารุว่าบาลุปีนัยไม่เทลุเลยน้าช่างจ้ะ พี่คนนี้เรื่องการีมาประตูมาตบมาเป้าในเมนเนอเจดีเป็นพี่นี่อะไรเจนี่ก็ตีมาแค่ไหนส่วนเนี่ยก็มองอัตตังกงอ๋อเห็บจะไล่ไปเอ๊ะสัสเซมยันอะไรกันตัวตายอย่างนั้นตัวบีโอเจนแทนลาวารีเอเจนต์ตัวเรื่องนู้นตัวยาวเทียเจียวกะจะมาอเมริกาป้าเมย์เอเจนต์สีจอลาวีเนาะมารู้มั้ยเมย์ลูกคอยเลยเออมุยเอาน้ามาเทเดลเนียนแซมูริกะพี่พี่ตาเล็บพี่ไป ฉันเอาลูกมาเป็นเจ้ามาเนี่ยเนี่ยนี่อะไรอย่างนี้จะมาตีบาร์เอ้ยมีตาสุฉันตามุกคงจะเจนทำไมแม่จะมาตีจันนะฉันเอาเรียบประตูว่าลุงเอ๋บอกว่าพี่มิวเก็บไปอ่ะฉันเอาชิมาชินี่จะมาเอาไม่ทุกข์แค่ทะเลสระจะมาตีจันนะเอ้าเต็มไปอ่ะพี่เจ้าวันเสาร์ตอนนี้มีวันไหนมั้งประตูสีมามาหนุ่มยันจะเนี่ยมาป้าว่าไม่ยอมแต่งอ่ะจีจ้าปูปีอ่ะจะมาแข่งยาแค่สีบาร์เอ้ยจีเมงลี่ช่วยอยู่จะมาไม่เข้า ไอ้เจ้าป้าเนี่ยพี่อะไรเหรอเจ้าเรียกชูโบเปียไม่มาเรียกชูโบหรือวะเต็มไปเลยจ้าเชนเองอะคือเจ้าเอาเจ้าตัวไปงาตัวเราไหมยี่จีเล็กสีเวทเสียชีเนี่ยเจ้ามาเจ้าเรียกกระมวยเนี่ยแต่เจ้าตัวมารู้ตรงยาวจะกล่าวว่าไอ้ยามาตรงกันเนี่ยตัวเจ้าวารีที่สวยทุ่มไม่มีละเลยไม่อยากให้สักคนเนี่ยสวยเพียวไปอ๋อแล้วเนี่ยไม่อยากกันทารีสวยทุ่มเลยไม่ละยังเรื่องเอเชียมาเออเหม็นเจ้าเชนเนี่ยตรงเราเช่าเช่าตัวเจ้าวารี สุดยอดเจ้าบ้านนี่เองก็มองยังมีวงเองอ่ะไม่ยิ่งเบาใจเลยจะเล่นเล่นจ้าสนาไปอ๋อสวยจริงๆกันทั้งเรื่องกาเลยจะเสร็จตรงยันนี้ไปเลยที่ล็อกเกอร์เธอมาตั้งยังเส้นตรงยันนี้แม่เนี่ยจะปองลีไปเลยจะยังเนี่ยจะยังปลาเลี้ยวเชื่อมามาชี้เจ้าที่ลงเนี่ยตู้เรียจะยังก็จะเดินกันซาไปอ๋อไปจีด้วยแต่เนี่ยตู้ตรงยังเอ็งจะลงงาไปอ๋อป้าเวนจะยังยังลงนี่เนี่ยวิ่งเนี่ยมากำมาลีจะยังกูไม่ได้ใจ อาสองไปเชนเอ็นดีจีโอเบบี้อ๋อทั่วตัวเลยจ้าเปรอมาพี่มาแล้วประตูมากางเงี้ยกางขามาแล้วในอ่างกูเจ้าเงี้ยนี่มีจ้าวารีอะคือดีสเวจูไม่มีเวลาอะพี่แม่เรกเลี้ยเลยไปมาฉันเอาไว้ไปไล่เดสเวจูไปเลยสเวจูสุรีเกลี้ยวดีสเวจูเลยจะกงเนี่ยส่งเจ้าแค่จ้ารามาละนี่เดี๋ยวจ้ารอจะอยู่ไม่ทันจ้าเพราะว่าเดินมาพี่นี่จ้าฉันเอาตัวอย่างเทียจะเอากะจะมาไม่มาเข้าบูละฉันเอามาเข้าเจ้าละตัวจ้าที่อยากทั่วตัวจ้ารอ ฉันรู้เรื่องมาประตูมาไม่รู้ข้อรู้มาไทยเดิมจะมาจีบยังไงเนี่ยมาเวจะมาบอกว่าสงสีรู้ไหมตัวจ้ารอฉันรู้เลยไม่มันจะจีบอยู่จะมาไปรู้มาไม่มาเจอจะโน่เนี่ยเนี่ยตัวน่าจะสู้สู้เนี่ยพอเอียนสงจะพี่ตัววารีอะคือเจนที่ผิวจังเหม็นแต่สวยยันนี่เซไม่มาจีบกูอะเป็นไปอย่างอ่างที่ท่ากันจนทุบจะไหลไปลองเล่าไปประตูมากระโม่ที่มาพิวว่ามันรู้รู้เปล่า ไอ้ยิบยาลุเลยก้าวมาเช่นจะชอบยาลุเลยจะเล่นมันยี่ที่ใจไม่ได้กูไม่ทันเลยจะว่ารอไม่สุรินันซาอันนี้รู้เนี่ยมาจากมั้งเพียงรู้ยาวาวีสกังอาโซมาจะก้าวเจงเงินไปปีอ๋อที่ตาเทพยังเวลาเกวารีที่ใจมากระมังยี่ยี่กูตัวปีปีอ๋อในใจจะน่ารวยปีอ๋อตัววามันตีบ่าวมีจอยานี่เนี่ยงาปะคงจะพะกูจะตะลงชูไล่ปะกระมังยี่ลูกฉันเนี่ยสนานเนี่ยยี่เจนี่มีบารีที่ไม่มีเงี้ยจีวิวเนี่ยมีมีมั้งหรอ ไม่ได้ยาวยันเราหนาตรู้มาไม่ชิวเลยตรู้ตาเดมิวเชฟยาระตรู้สันนิวเจนาระมีว่าไม่รู้สานาปยาระอะไรตรู้ยานี่จาระตรู้กูตรู้คงได้ข้าจะมาแค่ไหนเนี่ยจะทำอะไรลีบ่าวพี่เนี่ยจะเดียวมาไม่ยากเองตรู้ลุไม่มีพารุลุเอามาเลยที่นี่อาศัยอยู่ตรู้ไม่เป็นไรดอกกมลที่ตายเนี่ยน้ามางาจะยาวลงชีพประตูมาต้องทำนี่วันเลยฮะ เชิงเว่ยมาคุยกันไปอ๋อใช่จริงๆงูชาไรเจ้ากมองเหยียบจอบยังเลี้ยงกูพ่อพ่อเลยตายไปไปอ๋อที่ตากะแต่พี่มอรีมอโตไลไปปะพี่ลูกตัวเชิดกมองมานาจันซี่อะไรทับไปอ๋อจอยอะไรกมองอะคู่ใจมาเนี่ยบาปพี่เฉลยบาลูกเฉลย
ง่าช้าของลูกบีเมนิมพิโอเนาะนี่ยังไงมาอะคุโลขนาดเราไม่จ่วยยังไงก็จ่อว่าบีเนี่ยยี่ดีแค่ตัวยองลีบ้ากระมวยเงี้ยง่าจะตะลงไม่จ่วยสิจนาวะจะตะลงมาอืมจะตะลงจ่วยปลุ่มมาไม่เช่นไหนอยู่สิวะเนี่ยตีบ้าเลยเนี่ยจะดีแล้วแค่มามาหอบบุหรี่ง่าแทบจะไม่น่าจริงจริงเอาไอ้ลูกมาเบียววานเองฮะง่าเนี่ยเชียร์นี่มามาไม่ยัดจีบีมาบ่ลูกกระเด็นสิวะเนี่ยแล้วก็สวยบีเอาง่ายยังไงไหม จะว่าเราจีตาเองงาบอกว่าเนี่ยงาไปสิบาทสิโรงาจะเลี้ยงแม่บัวเก่งจะมาปงสังกัดเทมาชาทลายไปเกิดจะแม่ดูประตูมางามยาวเลยเนาะอันนี้อาจจะเตะบุนี่เรามีวิ่งตามมาแต่ไม่ที่เอาก็จะเอาไม่อยู่เยอะนะนี่เลยมาอยู่เยอะสั่งไปอ่ะสิกูไม่ยังมาเลยฮะก็มองเองงาสิกูยังยังไม่เข้าเป้าเนี่ยงาจะเกิดเสียดะนี่เพราะว่าเมื่อสักก็เนี่ยสิบาทแล้วป่ะจู่ๆเกิดมาไม่เข้าด่า ป้าวินจีเนี่ยอยากเปลี่ยนเลยมุจังเนี่ยจ้าชงนี่แกอะไรวะแต่ที่หัวงาย่างเปลี่ยวไหมที่บัวเรียกว่าเนี่ยนิ้วสวยทุ่มไหมที่บัวเรียกมาเนี่ยมันนิสัยเอาที่ด่าเนี่ยบ้ามันเปลี่ยวเนี่ยที่เด็ดต่างงาย่างพิเศษไหมแต่ที่เปลี่ยนยังนิบิลูเลยอุ้ยเสียงฟังเสียงทายทักเก้อืมที่ด่าก้าวเนี่ยเปลี่ยวเราเชิงเงินเดียบเปลี่ยวเงินยังทัวร์ไล่ไปอะไรส่วนเนี่ยเปลี่ยนอะไรงาสีมาเชิงกลมนี่เนี่ยใช่ไหมมันเนี่ยเปลี่ยนมาแ
ฮึ่มดีท่านเนี่ยเปลี่ยนไรบ้างเนี่ยเอวเนี่ยเปลี่ยนไม่เอวผู้สูงเลยใช่แต่ตอนนั้นปู่พี่ก็ช่วยทวีตัวเลยไหมผู้เสียงเจ้าเนี่ยเลยตีนี่เอาไปฮะอะคือเช่นสูบปงจีเชฟพี่ก็พี่นี่เล่าไปเนี่ยเนี่ยเนี่ยเปลี่ยนไปมั้งล่ะงั้นเอาไอ้เล่าจีกิ้วมาใส่ปากเนี่ยทีได้ไหมเปลี่ยนไรน้าผมก็ไม่จำเอาไม่เป็นไม่ใช่เป็นเนี่ยลูกพี่ลายอะไรลูกทวีตพี่ก็ช่วยยังไรบ้างเสียชาวบ้านทีได้ไหม จะสาวแก่สิจะสู้ทุนยังไงงาบ่าวพี่สิไม่เปล่างาอุตส่าห์นานาเลยพี่แม่เนี่ยชีนี่เดือดงาจีนนั่นนายเอาโจซาบ้าไหมตัวเราเนาะจนโซจนโซสิไม่ใช่ไหนพี่นี่ดีตาเลิกกูฉันขอตัวไปอ่ะเชื่อว่าพี่ที่อยากเอาจนทัวร์ไปอ่ะอพอเจอกูตัวมาแค่ในเว็บไปอ่ะแค่จะบอกมาไม่อยากทัวร์ไปอ่ะอายาไปอ่ะงูพี่ไล่ไปนางบอกว่าที่ไปดูมาไม่มาเจอจะน้าว เจ้าใครในมีจาร์เอตุมารุตองยาเยนารีมาสเปเชียลีป้ากุยไลเตอตันลิโอเบจายองในมีจาวารีเนื้อหัวในมานาจีนี่เรียกยี่สิบเดียวเป็นยี่ยองในอาวารีเชนูรูไม่เป็นยี่สิบกูมาเปรอมาไม่มาเจอจะโนบูเลยเชนูเรียมาปงเจไลตุลูเพียเพียขาดจงฮีตัววารีเพราะว่าสจังลิโอเปียวเปียระพาจะคูมามาเก้ามาอูพาจังตุมารุตมีลีกาที่บ่าวชาวตัวเกียร์เลย พ่อยังน้องอ่ะมาม่าเนี่ยเสียใจเสียบีบ้าแม่กี่เหาชาวตัวเกียร์อ่ะอะโค้กแค่ไหนอะไรลูกน้าสองตัดสินใจไปเกเรอ่ะป้ามาเลยส่งจานลูกมียาเก็บเอาป้าตัดสินใจน่ามาเลยมียาเอาอะคือรอแกจะยาเย้าเส้นใจอันนี้ดูแกมาการมือเรียบไปเลยสเปเชียลีเอพีเอสีมัวเนี่ยมาลงว่าจะเอาเงินเสียน้องเนี่ยสิเนี่ยเข้าใจเนี่ยแม่มีเงินสั่งเกียร์ ไอ้ยังสองไอ้หน้าผิวเรตัวสเปเชียลีอบเปลี่ยนผิวมือซ้ายไม่รู้งารุกระดิ่งทากเกจ่ายเลยยาขวานอยู่เนี่ยสกังเซงกูเนี่ยสิเนี่ยยุ่งเงี้ยสว่ามองจีไรไปเชื่อใจนี่เรียนยี่สิบสี่ก้าป้าเปลี่ยนลีบอป้าคะแนนเล่นเซนจ้าลาวารีงาชินี่ยางาป้ามาไม่เปลี่ยนแรงเกวมิงลาสังปีอันเนี่ยชักมาไอ้มาไล่นี่ยังเลยจะมาไอ้มาเก่าเนี่ยชักมาเอาผิวสูงเนี่ยก็วันเนี่ยรวยมวยยามเอกลิ้วจังเช่นจะโดนจ่ายที่รวยผิวมาไม่แรงเกว ตัวตีตัวเรามาไม่ได้ยาเรามาเชิงกูยังลากเลยที่เราเจอมาม่าเนี่ยตัวสงสารเนี่ยมีว่าแม่กี่ห้าเนี่ยสเปเชียลีพี่เอาตัวเองเลยงาพาเจ้าหน่อยมาเลยก็เลยอยู่ตัวสาวใหญ่ๆเช่นล้วนเนี่ยก็เลยชอบที่สัวเราแค่เด็กงาอุจิมาพี่เนี่ยนี่นู่นนี่เอาเก่าสเปเชียลีอุชาบุบาลุนี่เกลี่ยตัวอีสานี่เจ้านี่ลีลาเนี่ยเกี่ยมาละ งาเลยมาม่าเนี่ยจะเส้นส่งสังเกตยาเวอสานาเปียกตัวเรดีกันเลยเจ้าทรีสันลีเนี่ยสาธุพี่อ๋อพี่ติงเกียร์เลยปีนี้ไอ้ป้ามาอายุสายพี่อ๋อกะทิกาจะอยากพี่ลาเกย์ทำไมแม่งาพี่อ๋อนี่เกียร์มาหอบตัวเวทีย่านี่เกียร์สุดแต่หนาวละตัวเสมากะทิไม่ดีแต่สามไม่เชื่อลูกงาบอกว่าจะคุ้งลงเย่เป็นยามาม่าไอ้ลูกอ่ะยิ้มป่ารอทลายป่ารอความอยู่ว่าไม่ว่าแม่เนี่ยลูกมุกเกษียดีกาลงยาพี่พี่อ๋อสเปเชียลีอบ้าเจ้าไม่ทางเ
က်ပို့ပြီးတော့စပယ်ဖြူလေးကိုငါရှာခဲ့ပါတယ်။ဘာရီပဲလို့လို့ဘယ်နေရာပဲသွားသွားငါရှာဖွေခြင်းပို့ရခဲ့တယ်။နင်ဘာမဆိုပြောနိုင်တာပဲလေ။ငါလိန်ပြောနေလို့နင်တို့ထင်နေရလား။စပယ်ဖြူလေးကြောင့်
ซอเชนเนี่ยงาเกวตัวเกียร์นี่รู้ตีบ้าจังปีอันเนี่ยเลทเทมีสูบีโอซอเชนยาตุ้มีบาร์เรียวเพื่อนเบียวบีบีมาลูกเชนเนี่ยมีโอมาเล่นมาแค่เนี่ยซอเชนยางาอุทากเกเรงาวันเนี่ยเกี่ยวบ้าอูสเวฟิลิโอมาเนี่ยเลทเทอเทลายาร์เอเชียวเป็นงาเชนาระจะเกี่ยวบ้าเวฟิพีสเวฟิลิโองารู้เลทเทมาเวจีเป็นตินะงารู้ด่ากูจะเวงกูยูเกมเอซอยสเวฟิลิโอรู้บ้าสูบีเดียวช่างลากเกมามาหัวฟู ต้องยังลงอ่ะเนี่ยยี่ดีจังนะพี่รออาจารย์จะมาอังงูยับพี่รอจีจินส่งตัวจ้าวเลยอะคือพาลูจ้ามาเลยพาลูยามาเลยเอเจนว่าเลยงารู้เรื่องกระดิบกระดาจ้าเลยอะคือเลยงารู้กระดิบทำพี่รอสเวฟิลิโอทบวารีอบยังคว้ามาปอเฮ้ยสเวฟิลิอ่ะงารู้ตมีงารู้เมริสยาจ้าเป็นคนในอารมณ์เปลี่ยนไปยามเอเจนี่จะยังจะงี้เขียร์ได้ไหมลิโอยังจะได้พี่ว่าเปลี่ยนไปเดนเลยไปรอเลย เมื่อวานตัวพี่เป็นไหมพี่อารมณ์แจ้งเงินทวมลาบ่าวตัวอีโต้เส้นสายเนี่ยจะยอมยันนะจะยอมจีมีจ้าวอะไรต้องยอมสโลมีโต้สักคนยาวว่าไม่ตานายเมเน่ตู้มีประตูเลี้ยวไม่ลากันงารู้เป็นลูกพี่มาเลยนี่สิเนี่ยช่วยยารุนีบ้าตานเนี่ยตมีเนี่ยไอ้นางเต้สเวฟิลิโองารู้เป็นสังชาลัยไหมนี่นู้นเนี่ยก็เลยจ้าวเวนีปีนี่เนี่ยวันนี้มาละข้าอยู่ว่ามีบ้าแม่ดีเนี่ยลูกเกเรอะไรดีเนี่ยสเวฟิลิโออุปยกับจูชาตุลูกพี่มาบ่ สกาเซียงเลยจะไปจะไปนี่เพราะให้ตาเราดีเนี่ยจุ้ยสันนี่จะทำอะไรสิ่งใดได้ไหมตัวกิ้วใส่ใจเนี่ยพี่อ๋อปูรู้ว่าเนี่ยพี่อ๋อน่าจะมาตัวไหนอยู่ละงาโร่แค่เคสของเฉยมาเข้าผู้รู้ยงจีเอที่จะไปจุ้ยมาเราดีอารมณ์ด้านในส่งเสียจ้าพี่ไหมเป็นตัวยังไงเนี่ยมาทำไมเลี้ยวกิ้วจะใส่หน่วยช่วยพี่อ๋อช่วยไปทำไหมกาวเนี่ยงาเลยไอ้เหลือเราไหมนี่สิเนี่ยอ๋องาตาทำไมเรื่องไม่ยอมเรียบเรียบสมุนเนี่ยเชื่อตัวมาบ้
ဒီကလေးကဘသူနဲ့ဘလို့ဖြစ်ပြီးရခဲ့တာဘာညာတန်တရားဝင်မှာတော့သိကြတယ်ဒါပေမဲ့အဆင်ပြေသွားမှာပါငါတို့တငယ်ချင်းတွေရဲ့ခင်မဲမှုနဲ့တစ္ဆာတရားပို့ပြီးတော့အရေးကြီးတယ်စပယ်ဖြူလေးကိုတဦးတယောက်ရဲ့သမီးမဖြစ်ရအောင်ငါတို့တောင်းရရဲ့သမီးပဲဖြစ်စီရမယ်โอเคလား โอเคฟาริกุดแล้ววันเช้าไปแล้วก็ดีที่สาธุเลยจ้าวารีเพื่อนเล็กจะช่วยเกเรเงินเป็นบ่าวดาวตรียามีจ้าวารีอธิโกบลูมาฉันทากันลุไม่ยากอะไรตบเบาๆไปแล้วจีจีนุนุเป็นเพื่อตัวเกวารี ပြောင်းပြန်စီတော့မြက်ကဘရောမရေစီးတန်တန်စီစဉ်လိမ့်မရှိပါဘူးစီးခဲ့ရင်တောင်မှစုံရီလောက်အသေးပဲရှိလိမ့်မှာမဟုတ်ပါဘူးအကွေအကောက်များပြီးတော့အတက်ကြမြန်တဲ့ရေအလင်းပြီးတော့အဖိုးထိုက်တန်လို့နဲ့မြစ်တာဆင်ဆန်းရည်တာဖြစ်ပေပါလိမ့်မယ်မင်းစင်ကြီးပြီးမှထက်ငါပိုတိပြီးပြီဆိုရင်ဘာထက်ပြောစရာရှိသေးလဲလျှို့ဝှက်ထားလို့ရတယ်ဆိုရင်တောင်ကျွန်တော်ကတတိယအားလုံးသိစေချင်တာပါဘာကွာ ဦးမုံမြင့်ပါတန်ကအေးခဲတက်မှာစွာအေကန်တစ်ခုလုံးတိတ်တိတ်တုံလုံသွားပါရီဒီသားကကောင်းတစ်ချက်ခါပြီးတော့ငင်းငင်းတက်တက်ပဲဆိုဖာကုံမှာဝင်ထိုင်လိုက်ပါရီမင်းကငါ့ကိုပမာမခက်မထီလေးစားလို့ဖို့စူးစမ်းနေရလားနာခံတက်ခဲ့တာအလေးချင်းဖြစ်နေပါရီတတိအတိုက်ခံလို့ဖို့လေကျွန်တော်ဘက်ကအဆင်သင့်ဖြစ်နေပြီဦးမုံမြင့်မျက်ခုံးနှစ်ခုတွန့်ကွေးစုကြုံပြီးတော့ဟင်ကနေအံ့အားတင်သွားပါရီ ဒီသားအရင်တော့ကကြလို့မဟုတ်ပါဘူးကိုပြောသမျှလိုက်တော့တာမျိုးမဟုတ်ပေမယ့်ဂလန်ကစံလောက်တတ်တာလည်းမဟုတ်ပါဘူးကမုန်းရိုင်းနဲ့ပတ်သက်မှအားအိမ်နေရှိနေတာမျိုးလားတခြားအကြောင်းအရာတွေမင်းကိုလက်ပတ်ပြောမနေဘူးကမုန်းရိုင်းနဲ့ပတ်သက်တဲ့ကိစ္စရှေ့ဆက်တိုးစရာမလိုဘူးဒါအမိတ်မယ်ကျွန်တော်မနာခံနိုင်ဘူးတတိတတိကျင်းနဲ့လားမကျင်းနဲ့လားလဲကျွန်တော်လည်းမသိဘူးကျွန်တော်တောင်းဆိုချင်တာရှိဘ
ไอ้ร่างงานเนี่ยภาษาอะไรเลยงาตีร่างงาเย็นท่าเรื่องวัยจวบเนี่ยส่วนเจ้าบุ๋มเองอะคุณทางงาเวงวัยเปล่าที่ใครตัวอีเลยไม่ตีละสิวัยโลกามาสายโลกาลู่ยังวัยชาเนียร่ากว่าอาจารย์สายเนี่ยมีอะไรเว้ยกูจะรู้คุยเรื่องจีบีโอตุ้มยาตาบีโอตุ้มฮิบีโอนายเจ้าสาวกาดลูกพี่เนี่ยเธอรีเมชั่วบุ๋ล่ะที่ทำไม่กูอ่ะใช่กูเจ้าที่มันสิบาร์เอง จะลงมือเวชานี่อะไรจะยังตลาดมาจ่ายยังตลาดมาจุยจีเกว่าอู้มาแต่มาโมเนสวยด่ามีตาสุดจวบมาหอบปลาละที่ด่าเจ้าชายเนี่ยขอแต่งเอสโซมาที่ด่าก็ไม่มีตัวมอจีบาร์เอไม่มีมุมมือชีเรียนวันนี้ก็น่าแก่มุมมือชีเวเนจ้าปานีบาร์เอไม่ยังง่ายด่าแต่ยังมุมเนี่ยมวยกูสักแค่ไม่ก็ไม่รู้จวบง่ายชีอะไรเปล่าอู้สาวชาวีด่าไม่รู้ว่าน่าอะไรกันเลยพี่เดน่าบอกง่ายสักเอาหน้ามาทางเองมวยไม่ปีโร่ลูกจอมลูกลาเจรี
ဒီလိုနေနဲ့ရှာဖွေတာသားများအမွေတွေကိုကျွန်တော်မမှတ်မောပါဘူးကျွန်တော်ဘာညီမလေးတယောက်ရှိရတဲ့ဒီနှမသားချင်းကိုချင်းစားရဲဆိုတာကျွန်တော်နားလေတတိလေတာသမီးချင်းကိုချင်းစားတယ်မာလေငါမတော်မတရားစီးပွားရှာနေရဲ့လို့မင်းဆိုလိုတာလားငါတို့လိုလုပ်ငန်းရှင်တွေရှိလို့မပြေဆုံးတဲ့သူတို့ရဲ့ဘဝတွေအဆင်ပြေနေရကွာကမောင်ရရဲ့ပုံကိုရတခုလည်းကိုကြည့်ပြီးတော့ငါ့ကိုပေါင်းမခံနဲ့ငါရဲ့ကြိုးစားမှုကြောင
ไม่ใช่ชาวบ้านในเดรีจะนอนมานาเกมบุลุบยอบิดาเวตาเดียวยังสนเอาในเจสินเลลูชูเมสเวนเลยเดรีใจตลอดเลยปะกำมือจะนอนเตะเฉยตู้เชียร์ในบิโอจะนอนมามาเมย์ยัดบิโอส่งสาตัวบุเลส่งเพียร์ทายเดรีบาเวลลุลุจีดากาเชื่อว่าสาเซนเข้าไปอุโมงค์เนี่ยบาลอยามาเลยกูสีบ้าเถอะตุ้มยาโกมาสานาในมังกูตาเถอะตุ้มยาโอเลปูมาเชนในมังอู อุโมงค์ยันตากาใส่เงาเวนเดียกูชินไนโลและจะไล่เดสเวนอ๋อเปล่าไม่เอาเชื่อเสียกังไลต์เลยที่รู้สึกยังลูกเวจินบ้านนี่ลูเล่ป้ามาทูจามาไม่เข้าป้าอูเปล่าลูกมาเส้นปีไหนมาเลยเมย์ป้าพิจารณาเลยที่ตากำมือลูเล่ควรไปไล่ป้าตุลันตุสิ่งต่างๆในชาวป้าเสียไอ้จู่ไปอยู่สิป้าเลยสีวายเนี่ยตาเดมิโอเล่เล่ลอยมาบ่กำมือยังอดีมาเล่มาแข่งเสียจมูกสวย นายงานจะมาเชียร์ไงเอลูกคุณเป็นตัวเราอย่างไรเดี๋ยวที่นี่นายมัวที่ทำงานจะไปกำมือยายเนี่ยสีว่าพี่นี่เอาไม่ชูเสียงแต่ชาวนี่เนี่ยไม่เอาไม่ชอบไปยามาบ่โหดล้อว่างานนายงานจะตัวเราเราเงินจะคู่มาเชียร์เว็บบ่ไปอะไรมาเป็นตัวเราอย่างไรไม่วิเชียร์มาจะคู่เลยไปที่อาศัยเนี่ยโอ้ไม่อู้จีเมย์สวยกำมือเนี่ยดูจูจ้าคนเชียร์ไม่นายงานจะตัวเมย์สวยเนาะกำมือลูเล่คุณไปไล่ไหมไม่เส้นจะบ่แต่ที่นี่ใจเราไม่เข้าปุ่นเนาะจะ
ဒီမှာသူ့ခြေလွာတင်လို့လဲရမှာမဟုတ်ပါဘူးအယူခံဝင်ခဲ့လဲမရှိပါဘူးဆုံးဖြတ်ချက်ချပေးတဲ့ကဲတော့တတိမျက်နာကအေးဆက်တင်ခဲ့နေပါတယ်ဘာဖြစ်မှမပြေဘဲသူထားရတော့တတိကလျှို့ဝှက်စွာပြုံးပါတယ်ရွေးချယ်မှုမှန်မှစွန့်စားရဲလို့ခေါ်တာနော်ဒီတာမထီတတိစင်ခေါ်မှုကခန္ဓာကိုယ်တစ်ခုလုံးမှရှိရတဲ့တွေ့ရကိုပွက်ပွက်စုစည်းပါတယ် ရှေ့ဆက်တို့ဘောနောက်ဆုံးဘောပါဆက်လို့ရမလဲကမုံရဲ့အဖြစ်တင်ဆုံးကငါနိုင်ငံသားဟုတ်သွားမှာမတွေ့ဝဲတင့်ဦးဆိုတာငါသိပါတယ်ကမုံဒါပေမဲ့နေ့ကငါဘလို့ခွဲထားခဲ့ရမလဲတတိစီမှာအလုံးမလုပ်တော့ရင်ရောင်းနေတဲ့ဖြစ်နေမှာလဲငါစိုးရင်နေရှောင်းလဲလို့လဲရမမရတာဒေတာရဲ့နေမဲဆုံးဖြတ်ထားခဲ့ရင်လဲငါနေမယ်မသွားနေဆိုလဲနေရာမှာတင်ငါရက်နေမှာပါနေငါ့ကိုအလေးနဲ့ထားလာရလားကမုံ ညနာချိန်နေကနေရမို့ဒေတာရဲ့အသက်ရှူတန်ပြင်းပြင်းကိုစိတ်မချမ်းမြေ့စွာကြားနေရပါတယ်ဘလောက်များဒေတာမွန်ချက်နေမလဲဆိုတာလဲတွေးကြည့်ရတဲ့ခံစားကြည့်လို့ရပါတယ်ဒယ်ရီညံအမြော်မြင့်ကြီးမှလို့ကြွယ်ဝချမ်းသာနေရဲဆိုတာငါသိပါတယ်ဖခင်တယောက်ရဲ့အတ္တတွေနဲ့ဒယ်ရီဆုံးဖြတ်လိုက်တယ်ဆိုတာလဲနားလေတယ်ဒါပေမဲ့ငါနေ့ကိုစိတ်မချအောင်ကမုံနေ့ရဲ့အချက်နဲ့တန်ဖိုးထားမှုကိုရတာအချိန
ตัวเองก็ดีบัวเลยมาเนี่ยมันยังจะอันแม่แม่ก็มองเองเจ้าชายเลยแต่ละลูกที่จะเล่นมอจิมีบารีเนี่ยจะจะโชว์กูเล่นแค่ไหนทุเลียบารีหึหึเนี่ยยังไม่จับวันไหนดีด้างานเลี้ยงหัวเจเน่ใครอารมณ์สูงมาตัวอยู่ตัวเด่นเช่นนี้ลูกแค่ละไรด้าดีด้าเองชิงวันนี้สุดโต่งวันเบียวตัวมาป้าเปลี่ยนเลยเนี่ยดีด้าเนี่ยยี่กู ปุ๊บตัวเปลี่ยนไปดีด้าก็แค่เดินเดินไปผ่านทางนี้ตัวมันยังเลี้ยงกูไม่ยอมมากระสวยมาไปนี่นี่บาลูโมนี่อะไรกันมองนี่เลี้ยงยังจะนี่ยังไม่มาหอบูละงานนี่เนี่ยคุยยามาเจ้าลูกงานเลี้ยงลูกไปเลยปุ๊บเพื่อนเลี้ยงวันแค่ไรด้อดีด้ามันยังเลี้ยงยังตั้งหลายวันเลยสู้เย่อีช่วยนี่ยังแค่เลี้ยงกูเช็คเงินเงาหนึ่งปีอ๋อสิจ้ะงานรู้จะดีสิไหมเป็นรู้มาคุยยามาหอบู เนี่ยนายงานจะมาตัวเราอุล่ะตัวมาบ้าทำไมไม่เปลี่ยนลาเม่กูกูดีเนี่ยเช่นยันเนี่ยสิเนี่ยเนี่ยดีเนี่ยเนี่ยลุงยาวตัววิสุยงาอันยันสองเปลี่ยนลาเก๋เม่เนี่ยเนี่ยเดี๋ยวเดียวงาเลยจะรีตาไปฮะยังไม่ใจมาอูช่างเปลี่ยนลาเก๋เม่งาอเมริกางาอุลเลคเฮงที่ลุงยูเปลี่ยนไม่เชื่อเนาะวันนี้จะเรื่อยจุยเปลี่ยนมีลาก็มองเย่มาจ้างตัวเราอุสุ งาจ้างตัวนี้ยังไม่หอบูน่าจะนี่ยาวะ
ngau dong ti mam ju jara ngam lwa mao a tin a pyo mi be me shin ne ma so ne ni ba re su su sha sha na chin ao myet ni de so ga po pyo man le me chin ma re me ma myet ji ri ye pye pye chin khan ya da shin ne ma blo ma ma khan ta ba u di da da phe ma mu ma shi u so yin no a yu de yau lo ka song pao pye ni mi ma la daw ma ti ba u a khu ro khwe tha ke au me de blo yet di pyo chin yit khe ya ma le a twi ne tin tong tong long long phit twa pyo လွတ်ထွက်မသွားအောင်ဒေတာကိုစွတ်အတင်းဖက်တွေထားမိပြန်ပါတယ်။ဘာဖြစ်ကြလဲကမောင်။အတွေးရည်နဲ့၆လန့်ခံနေရလား။ငါတို့ခဏလေးပဲဝေးရမှာပါ။အဆက်အသွယ်မပြအောင်စူးစမ်းကြမယ်လေ။ငါတို့အရင်နေ့ကိုဂယူဆိုင်ဖို့ဖုံးမြက်ကိုမှားခဲ့မှာပါ။ဟိုဟိုလေးတခုလောက်ငါနေ့ကိုတောင်းဆိုကြည့်ခြင်းနဲ့။ပါလေ။နင်ပြောလေ။ငါ့ကိုမောင်းလို့ခေါ်ကြည့်ပါလား။အရင်နဲ့ဝင်ချိုးမဲ့တဲ့နဲ့။ရှေ့ရောက်စွာလွှဲခွေတော်တဲ့မျက်နှာလေးကိုဒီသာဖြတ်ခနေနှမ်းပြလိုက်ပါရီတလုံးလုံးဖြစ်နေတဲ့လေပင်ကသွေးကြောလေးတွေကိုလည်းညံ့နိုးမဝစွာဖြစ်နေပါရီအိုးမောင်တော်တားစီပိတ်ပင်မှုလေးကဘလောက်များချက်စရာကောင်းလိုက်တယ်လဲအနီရဲရဲလက်ပြက်အင်းကြီးအောက်ကဝင်းဝါနေတဲ့လက်မောင်းသားလေးတစ်လျှောက်သူ့နှက်ခမ်းသားလေးတွေနဲ့ဖွာဖွာထုတ်ထိနှမ်းရှိုင်မိပါရီဆက်ဆက်တုံနေတဲ့ကမုန်းကတွန်ထိုးရုံးက
ရမဆန်နဲ့ချက်ချင်းတရားတွေမဟုတ်ခဲ့တဲ့အတွက်အဲ့ဒီထက်ပိုတဲ့အာယုံခံစားမှုတွေတော့မရှိခဲ့ပါဘူးဖြူစင်ရူသားစနစ်နဲ့ပဲပွေပိုက်မျက်နှာချင်းခဲ့တာပါခမုံးရဲ့အဲ့ဒါလုံးဝမဖြစ်သင့်ဘူးဆရာခမုံးမရှိရင်ဆိုင်မှာဖောက်တယ်ပြတ်မယ်အရင်ဝင်ဝေတဲ့စေစားတစားတောင်ရမှာမဟုတ်ဘူးဘယ်တက်နိုင်မလဲကွာငွေကိုကြည့်နေငါသားနောင်ယူငါမတွေးဝင်ဘူးဒါကခမုံးအသေးအတန်ဆွဲလန့်န
ဖြစ်ဖို့မတန်ဘူးကွဥမုံမြင့်ရနေရှိရတဲ့အချိန်ပြောချလိုက်ပါရီကိုယ့်ရဲ့အခိုင်းစီစမဲရှိရဲ့မိန်းကလေးနဲ့တအောင်ပတ်သက်စေချင်ပါဘူးမနာကံမှုဆိုတာလည်းတည်နေတော့ဒီလိုပဲဆုံးဖြတ်တဲ့နယ်လို့ထင်ပါရီမန်နေဂျာစစ်အောင်ဆွေဆွေခုံနေရလဲနားလေပါရီကမုံရိုက်ရှိမှသူလဲငွေရချောင်တာမဟုတ်ပါလားနောက်တစ်ယောက်ထိုက်ရှာမှာပါမင်းပူမနေနဲ့အဲ့ဒါတော့စကားလွယ်လွန်းသွားပြီစရာဆိုင်မှာတခ
ตัวเราไม่ใช่ผู้ชนเลยอีบ้าตาไหนกันจะตัวเรามาอาจีบอยู่สิจ๊ะแม่กำมองว่ามาหน้าโอ้ลูกชายตัวเราไปส่วนเส้นปีไหนมาไม่รู้สิอ่ะองค์เราสามารถเข้าใจเนาะจะเอาจีโร่เลยไหมนี่ว่าสิกว่าเกี่ยวกับเรื่องตู้ลูกปีตัวมาวะตาหูยาวตัวเองเสียงตัวไหมอะไรเช่นยังมากำมองเนี่ยส่วนนี้จะยาวบ่ อุโมงค์เนี่ยทวีเอลนาโกเสียงเสียงไม่ใช่จวนเลยก็ใช่มาชินเลยเปียงองกูมองสิบยาสวยที่เสียงยาวมาละที่เราไม่เคยรู้สึกว่าอะไรจะกูเต้นตัวเราอย่างนี้ไปมันยังแสดงเอาชินาโบโฮยังกันเหรอเสียงทวีทวีไปในบ้านเนี่ยอุโมงค์เนี่ยทวีอินเกล่าอะคุณเลยจีนเรียงเอาลูกผู้จูซานีบาร์เลยกูจะส่งจงตัวเราสวยสับเจ้าผู้เวรนี่เลยมาไม่เข้าป่าว อุโมงค์เนี่ยสีไว้เราเดินยามาตีจ่าเลยตีจ่าเราเลยป้ายเป็นลำยามเมื่อสุดเลยสิกูเนี่ยที่เราก็มาเมียนซงเช้าหนีเลยลูกเฮียป้าเริงไงเนี่ยเลยโฮมางาขอท้าลูกกำมองหลานเลยบีไม่เอ็มเปลี่ยนชัวร์จ๊อโอ้เขาเกี่ยสิ่งไอ้ลูกพี่เอาไปรอข้าวิวิมาตัวไปเนี่ยช่วงแกเอ็มเปลี่ยนหนีไปน้าเช้าหนีเลยป้าเลยจะมาขอเรื่องสโลบาสิ่งยันว่าจะไปรอโจโนนาเกมูเนชันนี่เด็กกำมองยังกู อุโมงค์เนี่ยมันจะไปอยู่ที่ไหนกันซาตานสั่งอะไรเดี๋ยวเรียกเต็นท์เราเต็นท์ตัวนี้เนี่ยไม่อยากเอาสองโลกง่ายตายเต็นท์เราบ้าคู่ไรจ้าเว้ยแล้วจะพูดเองไม่ดีเลยไม่ใช่สู้เขาลากมวยยังมันเขาเผาเสียแล้วจะพูดที่กำมือสกามาจนจ้าดีเปล่าเต็นท์เราไม่รู้ใส่ในโลกเช็คเหตุการณ์เราเว้นแค่มาเลยอ่ะเส้นทับไปแล้วสกามาจนอะไรที่เล่นไม่ขนาดมันกางกางน่าเลยท่าว่ากมวยไม่รู้จะเนี่ยตายวันเส้นตลาดไรเมื่อไหร่ เพราะมาเตรียมมุ่งเนี่ยช่วยมาพิจารณาเสียจำไม่ชิวไม่รู้เมื่อไหร่เนี่ยเขาจะคุมางาตาไอ้ลายสุราวงาเล็กแค่ลูกใหญ่และเช่นเชื่อไปอยู่ลูกจะให้มาตัวละเราลงวันละเต็มขนาดมึงอาเปียวเราตบเบาๆมาวะทีนี้อาสาไปอยู่ไม่งาใส่มาลงลูกเสียมลูกเราแต่ถ้าใช้งูโบราณก็มองเอ็งอาไม่ชิวว่าวสักครั้งนี้อาที่ชาไปอยู่ตัวพี่สีวารีเนี่ยยี่ลีกูไม่สวยเพื่อไปอยู่ช่วงนี้ก็มองพิจารณาเกี่ยวกับมารอก็มอง อุตส่าห์ก็ตัวมาเชียไปยับไปเหรอสิบยันเนี่ยมีนาเนี่ยมาช่วยมาเช่นเดียวนี่บ้างเลย
没路，我也不要，这是要搞那门个了，不路不要还没说，都没地的了吧？都路个，哦，门出来比说，门出来也没多嘛啵。过年你罢了，过嘛，问问搞那龙年的事罢了。没有过，免得米里留他们，刚刚给有事没哩？不是啊，过得米学老师也怎么没破没压的，不要玩的，怎么人生也不要玩的呢？哈，没呀，没这么呀，没你呀，我可梦也。 มาเก้าเนี่ยไม่มาเที่ยวกับเราแต่ไม่มาต่อจันโลตุ้ดแต่ไม่มาเข้าป่าอู้ลูกเวงแข่งเกดียาไม่อ่ะไม่มีสิพามีสิแต่เขาจะไม่เงี้ยมาละไม่รู้ไม่เงี้ยเจ้าน้องจะได้ทำอะไรดูสิโอใส่กุมารเวสมาเนี่ยมาหน้าจีบีโออัฐากายมาพิจารณาเนี่ยกว่าอุ้ยเสียวสู้กันเนี่ยอบีโอแล้วว่าเอเชียอันยิ่งส่งยังไรไปไหมที่เว้นจะมาใส่ตัวอะไรกูมาป้าเต็มอุ้ยสุราตรียังไรไป อุโมงค์เนี่ยอุ้ยเสียวเย่เจ้าสู้ไม่เก่งไม่เก่งจังแล้ววิ่งกันจะไปรีกันที่เซโซซาต้าสั่งยานีนามาอันนี้ชิดไปรีเจ้าเข้าไปอ๋อเล็บยันยูบีสายเนี่ยขึ้นยันทลายกันไปแล้วมาเอาตัวมาแท็กซี่งาไปอ๋ออินเดียไปไหมเอ็งสุราเลยที่จะย่าตานาโกกุยยารอมีอุโมงค์เนี่ยงาไปทารีอินเดียไปรีน้องนี่อาซาไปอ๋อตัวมาบัวยาจีอามีจอยาโคซี่อันนี้อาเทโกโคสันซานเอโกชาวกุยยารอมาจะไป อะไรสิมาเบน้ากาไล่ลาเรชิดันจะพิเศษกูต้องเล่าสวาจาลายาวารีถ้าตัวมาหน้ากูไล่ลาเรชิดันนี่เว็บจะไปอุโมงค์ยังยืนจามูละอุ้ยเสียงยังชงมามูละมาคุยชาจะไปไหมอสูว่าสองที่นี่ที่ยังกูยังสัญญาเราไม่สละตัวมาที่นี่ไปให้มาพี่เนี่ยตาจะจีมห้องยังที่นี่ยามาสวยสับจะมาเนาะแต่สั่งเลยมีจริงยังเนี่ยจะเอาไว้ยังยังเนี่ยสกาวรีฮะน้ามาตาเจนกูจะมาสาวาอู ชูใจเดือดสิโลว่าให้องค์กายผู้จูซานี่มันตัวมาตีไรไปปลุกมาปีบ้างไม่ใช่อ๋อไปกับทลายจับไปอ๋อตัวมาอนาคตตัวแกลาไปฮะเฮ้ยนี่ตัวที่ช้าอันนี้เอานี่แกลาเรกามียังก้าสู้กันในจ้าลาไปกาบอกก้ากูเห็นเจ้าเดินแต่มาเรตัวเดียวก้าเส้นชาลาเรเนี่ยจะไปอะไรพี่ตัวจ้าไปไม่แม่ใจบีบมันนี่ละแล้วมามาไปอยู่ตัวข้างเนี่ยปัตตาโบเลยกูเนี่ยมาใส่เว้ยไม่ชอบเนี่ยกูเลี้ยงกูตัว จีเวนจะมาเมงเลียวประตูมาเมื่อกี้เดียวจู่ๆก็ซาจู่ๆเชนี่ขมยานี่มาใส่เชนน่ะเนาะอันนี้มาไม่จบละเว้นปลาลูกไม่เอาละตาสูเลยวันนั้นเอากูนี่จะเอามาบ่ป้าเชื่อเด็กว่าช้ากว่าเฮ้ยฟงไก่เนี่ยแหละกูจะเอากระตันตรงเนี่ยวันยายไปแล้วกูทิ้งไปอ๋อกูทิ้งไปเลยจ้ะตันตรงไก่ทารายแล้วเนี่ยชูฟันเนี่ยอากงเรียกกันจะไล่ไป ชีสว่าจ้าเก่งทารีลูกโอ้ตัดที่ทับไปอ๋อจ้าเก่งแล้วก็พันส่งไล่ไปอ๋อเชี่ยวเนี่ยคงกันไล่ไปอ๋อเชี่ยวจนทุบไปไล่ไปเองเนี่ยมีแต่เนี่ยจู่เนี่ยเอาสลองที่หน้าตัวไว้ไอ้ใช่ที่ตัวเรื่อยลูกไม่ต้องยาวเลยเป็นยาวไว้แล้วตีวีเนี่ยเนี่ยจะต้องจะสลายไปอ๋อเชี่ยวเก่งจะดีเนี่ยไม่สับไปไล่ไปอ่ะที่หน้าตัวเรื่อยตัวตรงยาวน้องเลยไม่จีรบเนี่ยพนันเนี่ยเต็มบ้านจะตายจะเอาพี่สาวเราเลย ตัวไม่ใช่เวลูไม่รู้จะเนี่ยไอ้ลูเรียวจีบอ๋อเลี้ยงมาพ่อพ่อขากาไม่แม่จีบยังในไปเจ๊จู้จะมาเลยแองเกะไม่รู้เปล่าไม่อาบลูเล่าที่นี่เอาที่เอาเที่ยวเนี่ยเลยโฮจะมาอ๋อเอาไว้ไม่ได้หรอกจีนี่ไม่อยากรู้พี่ตาหน้าจันเนี่ยป่าวไอพี่เพียงอาเราเว้นป่ามีบีไอ้จู่จะจู้จะมาเลยแองเกะเช่นที่นี่เดี๋ยวเราไม่เข้าป่าวเราเนี่ยเสียมาไม่เว้นมาเยี่ยพี่เนี่ย จะมาจำเป็นไม่เลยไม่เข้าเปล่าทำไมไม่มาเข้าเที่ยวเลยไม่เข้าเปล่าท้าว่าเราไม่เอาเงาไปเอาไล่ผู้ไปยามเลยใช่ตัวมาไปรูปย้อมเลยไม่ตีเปล่าที่บ้านจะได้สู้อุโมงค์เงาไปเรื่อยๆพี่เราพี่ป้ามาแล้วเจ้าตานาติดติมมามาเข้าเปล่าทำไมพี่พูดสับเปล่าจูซานี่จะมาตีจาวารีจะมาเจ้าก้าวเหนียวปะเอวพี่เราเชื่อที่รู้ยาจะมาเอวไล่ลามเอลูเชนเลย จะมาเอากุญแจที่จะย้ายเราสับเปลี่ยนกุญแจไปบ้านแองเกิลไม่เอาเช่นพันนี่ละแล้วบอกว่าไม่เลยเปลี่ยนสักเอางาตีไม่ยอมจะบุไม่มีบ้านสวยมีเช่นเอวยาวโตงาไล่ผู้ไปไหนมาเลยจะมาจะกางจุ้ยมีบ้านไหมบ้าบ้าจะมาเลี้ยงเปลี่ยนยามมาหกเปล่าอันนั้นจะยาวบ้าบางคนยืนเลยดีใจไม่ทักกี่บ้าหรอกจะมาได้เนี่ยจะมาแค่ไม่ใช่บ้าสิหรอก ยี่หรี่เนี่ยงูใช้ไปเปล่าหรอกอุลเลมเอาจุ้ยตัวไว้จุ้ยจีเลนดีมิงเกลียก็ต้องมีช่วยเราไปใช่ไหมมีบ้านแม่จะกางจมูกแล้วบอกยาวนี่ละอันแม่ละยายสันเนี่ยวิสาเสียมูเลมเขาเปล่าจู่จ้าเรียกคณะกูเข้าใจเนี่ยมาดูไม่ใช่หน้าเมาเนี่ยสันเวรีก็ยายเปียสีเลือดเนี่ยมิงเกลียรู้เข้าใจชาลุมียาเปล่า
ငါမိမနဲ့တွေ့ပြီးတော့မှတခုခုစီစဉ်တာပေါ့။ရုံချီမှုကိုတန်တရားမဖြစ်စေဖို့တစ်ချက်မှမျက်နာမပြောင်းရေးပါဘူး။ညင်းဆန်မှုမရှိဘဲနဲ့လိုက်လာခဲ့တာတော်တော်ကြောက်ရွံ့သေးပြက်နေတာပဲလို့ခေယူနာတတ်မိပါတယ်။မိမိန်ဖြောတော်မှုကြောင့်စိတ်သက်ပိုင်းဆိုင်ရာတွေမယုံညံ့စေချင်ပါဘူး။လေလွင့်သူတယောက်ကိုကဲတင်မိတာအင်းသူတထာစနီးမယားကအပြစ်တင်လိမ့်မယ်တော့မထင်ပါဘူး။တယောက်နဲ့တယောက်လေးစားမှုကအ
yau la me lin do mang go a ke po zwa le shi pi yo nyon ngin ni mi ba re di ti kha jin na po ya nau ja la yi la ko mang ye ta ne tami chang ma ma sao nai lo ait ja bi ni ya ko mang ta kha ma di lao ji nau ma ja bu lo so yin ni da ဟုတ်တယ်လမ်းမှာပြဿနာလေးတစ်ခုဖြစ်လာလို့လေဒုက္ခရောက်နေတဲ့မိန်းကလေးကိုတောင်ကိုခေါ်လာခဲ့ရတယ်သူ့အကြောင်းကိုကိုနည်းနည်းပါးပါးပြောပြလို့သိပြီးသွားပြီမင်းလည်းမိမအချင်းချင်းပွန့်ပွန့်လင်းလင်းသိအောင်မေးကြည့်ပါအောင်တကယ်အခက်ခဲဖြစ်နေတာဆိုရင်ကုညီသိရင်လည်းကုညီကြတာပေါ့ကိုတော့အရန်ပင်ပန်းလာလို့အရင်နားလိုက်တော့မယ်ကိုမောင်ထွက်သွားတဲ့အထိဟုတ်ကဲ့လို့တောင်အတန်မပြူနိုင်ပါဘူးအန်အောမင်တက်ချင်းနဲ့ကိုရှိမှငြိမ်သက်စွာရက်နေတဲ့မိန်းကလေးကိုသာမျက်လုံးပြူးလည်နေအောင်ကြည့်နေမိပါတယ်မစိုးရင်မနဲ့ရှင့်အကြောင်းတလုံးမပြောပြမထားဘူးရှင့်အိမ်မန်သိနေရင်တောင်ကျမဘယ်ဘဝရောက်ရောက်လိုက်လာမိမယ်မထင်ဘူးဒီအိမ်ထဲကိုရောက်လာမှရင်းနှီးသလိုခံစားလိုက်ရတာရှင့်မကြည့်ဘူးဆိုလို့ရှင့်အခုချက်ချင်းကျမထွက်သွားပါမယ် No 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 မဟုတ်ဘူးအဲ့လိုမဟုတ်ဘူးဒါဆိုကျမကိုလမ်းပေါ်ကကလေးကလေးမိန်းကလေးတယောက်ရှင့်ယောက်ျားနဲ့ပါလာလို့စိတ်ပူနေရလားရှင့်လိုလိုချင်းချင်းမပေးခဲ့တဲ့ဟာကိုကျမလူမယူပါဘူးမင်းဘာတွေပြောနေရလဲမင်းတို့ငါဘာတစ်ခုမှမစွတ်ဆွဲရသေးဘူးရှင်းမျက်လုံးတွေကမယုံသင်္ကာဖြစ်နေရပေါ်လွင်နေရလေအံ့ဩနေရရောမဖြစ်နိုင်ဘူးလားတခုသောညာလိုရှင်တို့ကိုအိမ်ခေါ်ပြီးတော့တိတ်ခါချမိတဲ့အဖြစ်မျိုးလားအခုရှင်းအိမ်ကိုလိုက်လာတာတမင်ရည်ရွယ်ချက်ကြီးနဲ့တိတ်ခါချမလို့မဟုတ်ပါဘူးကျမအရှက်နဲ့ကိုကျင်တရားကိုကဲတင်ကူညီလာခဲ့တဲ့သူကရှင်းယောက်ျားမန်းကျမလုံးဝမသိတာအမှန်ပဲလူစိုးလူကောင်ခွဲခြားချိန်မရဘဲနဲ့မရဏမင်းစီကနေကျမအားကိုးတကြီးနဲ့လိုက်လာခဲ့မိတာတော်ပြီတော်ပြီမင်းဘာမှမပြောနဲ့တော့အလုံးချုံကုံသုံးသက်ပြီးတော့ငါနားလေတယ်လုံးကျုံမဲ့ထင်တယ်မလားအလုတ်သမားမိန်းကလေးတွေမင်းအတွက်အခန်းတစ်ခန်းစီစဉ်ပေးလိုက်မယ်မင်းအဲ့ဒီမှာသွားနားလိုက်ပါအနားကနေနှင်းလို့မိပြီးတော့သူမစိတ်ထဲကအလှရှားပြီးတော့ကတုံကရင်လိုက်မောနေပါရီဒီသမီးလေးအန်ဒီရဲတော်ကလွတ်မြောက်လာပြီးတော့သူမအိမ်ကိုစိုက်စိုက်မြမြရောက်လာတာတီနူးပီတီမဖြစ်ဘဲနေပါမလားကိုယ်တိုင်မမြင်ရပေမဲ့ကိုမောင်နဲ့မတွေ့ရင်သမီးလေးဘာဖြစ်သွားနိုင်မလဲလို့တွေးမိခြင်းကသွေးလန့်ခြောက်ခြားနေစီပါရီမြောက်ခွာညိုနဲ့စကားစိမ်းသိရင်ရောဘယ်လိုနေမလဲစပယ်ဖြူလေးသူမအိမ်ရောက်နေတယ်လို့ပြောရင်တောင်ယုံကြမှာမဟုတ်ပါဘူးကန်တရစမ်းကျင်လိုက်တာမြတ်တာမန်လို့လိုက်လံမရှာဖွေရပါပဲနဲ့ထိတ်တိုက်စုံနေတာထင်ပါရဲ့မြောက်ခွာညိုနဲ့စကားစိမ်းကိုအခုလောလောဆယ်အတိမပေးဘဲနဲ့ညှစ်ထားရမယ်တားကြီးရဲ့ဂုံထူးအများကြီးနဲ့ဆယ်တန်းအောင်တဲ့အထိမ်းမဲ့ရဲ့16နှစ်ပြည့်မွေးနေ့ရဲ့ကျင်းပတဲ့နေ့ကြမှာအံ့ဩတကြီးမြင်တွေ့သွားစေရမယ်ငါနဲ့ထိုက်လို့ငါအရင်ဆုံးဂိယူဆိုင်ခွင့်ရတာလို့ကြွားဝါလိုက်မယ်ဘလောက်ပဲနာကျင်ခဲ့ရပါစေဘဝဆိုတာအလှည့်ပြောင်းနဲ့အဲ့လိုလာပါမှုနဲ့ကြပြဆန်အောင်မှာပေါ့ညာလာမတာပဲဘာကြောင့်တောက်ပနေရတာလဲကြဲအောင်လင်းလက်ဝင်းရနေလို့လားဟွန်းမဖြစ်နိုင်ပါဘူးဒီအမေရဲ့မြင့်တာကြောင့်အလင်းတက်အားကောင်းနေတာပဲနေမှာပေါ့အဲ့ဒါဘာတွေလဲရတနာပစ္စည်းတွေပြီးတော့ဒီဘက်ကမင်းနဲ့လိုက်ဖက်မယ်ထင်တဲ့အဝတ်အစားဒီဇိုင်းတွေငါကိုယ်တိုင်ရွေးဝယ်လာတာအဲ့ဒါတွေကျမကဘာလုပ်ရမှာလဲမင်းဝေးရမယ်လေမနေ့ပြန်ငါသားကြီးအတွက်ဧကံပွဲတစ်ခုလုပ်ပေးမယ်လူကုန်တိုင်းအတန်းဝိုင်းရပုံကိုယ်တွေလာကြမယ်ငါအိမ်မှာနေနေတဲ့မင်းအတွက်တင့်တယ်ဖို့လိုအပ်တာပေါ့ကျမဧည့်သည်ပဲလေအရေးတယူလုပ်မနေပါနဲ့ဒီအိမ်မှာအဲ့ဒီလောက်နေခွင့်ပေးတာကိုပဲကျေးဇူးတင်လာပါပြီအဲ့ဒီကျေးဇူးအတွက်ကျမဒီအိမ်မှာနေခွင့်ရတဲ့အချိန်လေးကိုလှူအားနဲ့ကြည်အောင်ဆက်ပေးရစီရှင်ထဲမှာနင့်ကနေဖြစ်သွားပေမဲ့ဒီအချိန်ခဏလေးကိုသူမကြိတ်မိတ်မျိုးသေးရအောင်မှာဖြစ်ပါတယ်တငယ်ချင်းတွေကိုစီးဖောက်ပြီးတော့မောင်းပိုင်မသိမ်းချင်ပါဘူးသူမတို့၃ယောက်ရဲ့မြင့်တာတရားကိုသမီးလေးတစ်ပြိုင်နဲ့အံ့ဩတကြီးခံစားစီရမယ်။မင်းဒါရီကိုလက်မခံလို့မဖြစ်ဘူးစပယ်ဖြူ။ကျမနာမည်ကကမုံရိုင်းပါ။ Okay okay ကမုံရိုင်းဟုတ်ပြီ။ငါအိမ်မှာဧကံပွဲတစ်ခုလုပ်လို့ရှင်။အလုတ်သမားရိယာအစသစ်လွင်တောက်ပနေမှာငါကကြိုက်တာ။ရှင့်ရဲ့ဂုံတိတ်ခါအတွက်ပဲလား။မင်းဘလို့ပဲထင်တယ်မ။မင်းကိုပွဲထုတ်မစားဘူးဆိုတာယုံကြည်ကျေနပ်ပြီ။အဝင်စား၃လေးစုံဝယ်လာတာဘယ်ဟာလိုက်ဖက်မယ်ထင်လဲ။မင်းဝတ်ကြည့်ပါအောင်။ကမောင်အထည်အိတ်လေးကိုပိုက်ပြီးတော့နားမလည်နိုင်အောင်ဖြစ်နေပါရဲ့။သမီးတယောက်အဖြစ်မသတ်မှတ်ဘဲနဲ့ဘာကြောင့်စေတနာတွေပို့နေရတာလဲ။
มันนั้นสานี่เลยจ้าเนี่ยจ้าซาจีนัยมีตาสูงเนี่ยถูดูตัวมาเอาไว้เพื่อซาดาวเซบิโอเอียวันเจมาเลยอันนั้นก็เป็นอย่างใจจีนี่จะได้ทำให้บารีอันที่มันไม่พิจารณาเลยงามมาพอเป็นมวยเกเรตมีมูมีตาสูงเนี่ยเป็นยังแค่ยามาสู้อยู่เวลาเลือดชูโลยาบายเนี่ยก็ยุ่งใส่นี่เกล้าบ้านเจ้าเลย ก็ต้องการเงินกู้ที่อยากทำตัวนายดีๆเลยลูกไม่รู้หรอกมันขอจะมาอู้เอาไว้เอี่ยวไปบีอ้อเลือดทั่วตัวในตมิลิโอจีบีอ้อตอนนี้สิ่งนี้ทำเป็นมารุมาทำมีบารีมันนับเป็นบารีพิจารณาในตัวเลสราจีบีอ้อที่เดียร์เอี่ยวเลยมาไม่เข้าป่าวอะไรเช่นกูจะเกี่ยวอะไรกับบารีอันนี้อะไรมาเช่นเป็นปอบล่าเย็นในโลกในตมิลิโกยักษ์ขวานอยู่ในสกังสิงเอเยนซงตรีทำมีตัวบารีนี่สิ่งนี้เนี่ย สเปียร์ผิวเหลืองอาบ้ามันไม่เปียกอะไรบ้าวเปียกอะไรไม่เปียกอะไรแท้ตัวนี้เองไปลุยเจ้าหนี้อะไรงั้นรู้ตีบีเดน่าบ่อเปียกไม่เจอเนอะงั้นนี่โน้ชิมเปียกว่าไหมอาจจะชงเปียกชิมเปียกมาเนี่ยขวานอยู่ในสกังสิงปูเปียกเนี่ยมันจะตัวจ้าวอะไรสเปียร์ผิวเหลืองเนี่ยใช้ใจส่งในเปียกมาปูมันเลยเลยเว้ยมาแข่งยี่ระเลี้ยมเอาเทนเว้ยมาสู้ลมหัวละมาหัวผู้โลนี่โน้งานชิมเปียกบีบีเลยซีมาเผาเจ้าหนี้ว่า สเปียร์ผิวเหลืองอาจจะเอาเทมเป็นเชื้อเบาในโน้เอ็นออซี่จังเลยอะคุโรโรไลด้าบ้าเส้นจีมาเป็นเนื้อเนื้อสีนี้สเปียร์ผิวเหลืองปุ่มเวลเลยตีไปอ่ะบ้าพี่มาโมโลเลยอะคุเปียวเลยพี่เจลี่สเปียร์ผิวเหลืองซอซี่ซี่เซ็งต้าตัวอะไรบ่เนี่ยจะสู้ทงมาเล่นยากกว่าอยู่สเปียร์ผิวว่างาจะมีว่าลูกสเปียร์ผิวจะเอาเทตีลูกมาพี่ผู้แต่ให้ตีปีดีจีเลนจีน่ามาเนี่ยจะเอาเทวินแค่มาละยากกว่าอยู่แต่ตีไปอ่ะเอเบอร์ได้ดีกว่าจ
ตัวเจ้าหนี้เองก็ได้ข่าวเนี่ยสเปียร์พิวเลียไม่ทราบทำไมบ้าลูกพี่ปีหลังอยู่ในมลงลาวูตัวเล่จีนน่ะมาไม่เข้าบุสเปียร์พิวเลียเอร่าเอาเล่มาขนาดเองจู่ๆจะมีเส้นสายมาบอกเพื่อพิมพ์มาส่งพี่จ้าเมย์ตัวเอี้ยนี่จ้าวะฮะเนี่ยสิ่งนี้ก็จะได้เปรียบเปรียบเอเดอร์ก็ไล่เล่นเอาเส้นนี้ไปเลยสเปียร์พิวเลียตัวมารู้ก็จะได้ทำให้ตัวเปรียบจะทำสบายรีบก็ตัวเปรียบเอแค่นี้ไปเลย มันนี่น่ะกูเลยมองเขมยารู้ตาจวบกงอยู่อะไรเปล่าอภิเอเมทตาตลาดจีเสียวเอ็มพี่จอมเอ็มเทนเอเปล่าแต่มีเงี้ยเลยจู้จ้าเลยจู้โอเคฉันเอาตาเนี่ยแต่มีอ่ะไม่เอ่ยโอ้โชว์เทนเดมูกังโลป้ามาส่งมาตรงเดือนยามาลูกอ่างเลยมาตีจะไปเขมยาตาเนี่ยหัวมาเอ็กแค่นี้ไม่เกลียวฉันเอาเงินบุหรี่เปล่าจิโอเปล่าเราไปอยู่ยาวนี่อะไรอ๋อเขมยาอยู่เปล่าล่ะฮึมเข้าใจเขมยาเนี่ยตีจ้าเราบอก ซาต้องใช้มาตัดเชนโซ่เพื่อเอเดอริโก้จีนยังเอแคมเปียร์ได้กำมาลีเบ้จีนยังเนี่ยรู้มาไม่เอซับบูรู้ที่ยากูเส้นทางเคลื่อนจากสั่งรวมมาเพียบผู้เปียไอ้รู้ราสโลเชนรู้ที่ยากตุนยาตัวเจนยี่เคเรียเปียมีเนี่ยยังดังเช่าลามาไม่เข้าฟูเลยก็เว้นเนี่ยไอ้รู้เนี่ยรู้เช่าลูกก็มองยังตีเกล้ามาเข้าฟูละบุลเลมเอาเนี่ยตอนนี้สิ่งที่รู้ยากสักการจ้าวเว้นเนี่ยยังมีหน้าหนี้เยอะยังตัวเปียจอดานเนี่ยมั่วจีบารี ฉันรู้สิ่งนั้นเอาอาดาพี่บุเอลูนี่เอาอยู่ตัวเองส่วนแม่เนี่ยแต่เขาอย่างเดียวบุไม่เลี้ยงดูที่รู้เส้นทางชีวิตของเด็กเขาเรื่อยๆมาคอมลาเต็มมาละโฮมาอยากจะทำยังไงส่วนแม่ลูกเนี่ยอะไรก็มาเลี้ยงยานี่กูมาช่วยอยู่แต่จุยอยู่ลีลูลาลูมองเห็นกงอยู่เปล่าจริงๆจะรำมาเข้าพูนอ่ะเทนเตย์ส่งทับอยู่ที่รู้เนี่ยเอาเช่าลาลูเอ็งอ่อนนี่จ้า เปียงจินยี่จินก็เลยเชื่อมุยารีมเข้าไปเนี่ยที่ที่จะเนี่ยเอ็นเรียนี่เด็กก็มองยังกูจะเชื่อแล้วจีบอ๋อเว้นยังไปกูจะเล่นอะไรเด็กอุลเลมอย่างนี้นะก็เจ้ามาอีสต์ตัววารีตัวจันนรุเอียนเอเดบะก็เว้นยังไอ้เราที่มวยไปมาเนี่ยฮะก็เลยมองเขมยาจูมยาจูตัวอีละเขมยาเป็นยามาไม่สวยเพื่อบีอ๋อยินดีจวนอะไรสระจันนรุตบอบตัววินอ๋อมันนี่สิคนละน่าเลยปีไหนนะเขมยาเป็นลูกสิยงเลยด่าเลยบีอ๋อก็เว้นยัง เช่นสการีอาเจียเลลูกเช่นนี้บีโน่ลูจิลูกำมั่งเซลจันนว่าขมยารู้ตัวสีดานเนี่ยพี่นี่ยาบ้ากำมาลิวเอเดอพี่เล็กแค่ไหนจานเนี่ยขมยารู้กงดีการีเป็นเล่าจ้าเส้นตัววิเลสระขมยารู้ตีเยล่ะขมยารู้เย่ตารีตมีรีกูร้องเป็นตัวมาเช่นจีโอมาไม่เข้าบูแม้จะเชื่อก็ยังเห็นเนาะฮ่าก็มองมาเล่าเนี่ยลีอุเวมีเอ็นจีเย็นไปกูจอดตาจีเนี่ย อุเลมังสังไลด์จ๊อไว้เว้นวันส่วนในใจเสียงวันส่วนในใจเอเดริกาจู่ๆน้าวที่เอาไปที่เอาลาจาวารีเนี่ยความอยู่เนี่ยสกาสิงเลยเนี่ยนาลีรินยุ่งเงี้ยนิชาไปอ๋อแต่มีเลวจีไปอ๋อเนี่ยยี่เดียวเชวันเลยเสียงมาเก่าเพียงในจาวารีแต่มีเลก้าไอ้ลูลูจะกายเอ็ดเทนดีแข่งยาร์ไปวันเนี่ยจริงเลยแข่งยาร์เลยล่ะมีบ้าแม่กันเลยบ้าวันเนี่ยเนี่ยที่เอ็มยาอีตุ้มยาตัดสินใจเนี่ยอันนั้นจะใครจะจริงกูแข่งยาร์ อากูจะยอมมาที่มีเรื่องที่มีบาลูที่มาพิวเองตัวมารู้ยังคงได้คารีเน่ยินดีเป็นสนายมาพิเศษไปรอไหมตัวมารู้รีสงสารเวมามาล่ะ
Lucy Lugan Lugon de Everita Alema, Tumago, Tonton Lolone, Sotri Pianzi Bari, Shase Monide Uem Yanga, Mati Memmy Guma Sight the Lomeb Yoni. A gensari da Piani, Galikas in Mingalidi outwear, Tolu, Missu Yenza Yudan, Kamia Yandulo the Botani Vivo. Mengalia, Balu Miba, Bau Pabio, Balautama, Sent and Shinirule Golemo. Toto Alon, Kamia Gomima, went Hare Shario, Piano de me. They come a Shirore, Kamiaro, Missu Sent our Mamma Sansa no. Uwem Yanga, easy to pull on, call be your letter dawari. Luvon Lema, Bo be your Shayazi, Luyabe Piabari. Nizao. ตาซีตางะซูเกเนถั่วลาบาริอาลองแลจิไลดอซูเยตอกบะเนี่ยเมียวนเนี่ยสกาเซ็งโอตุ้ยไล่ยาบาริเชวินเนี่ยฉิลันนี่เนี่ยกะมงยายอนาโอยောက်ตวาบิยอนุยทรีนุญญะเมตตาริปิวะเนี่ยแลเนกะมงยายโกทรีผัดบิยอเอเวอรี่เดดดิชิโอคอลาเกบาริกะมงยายจะมะตะมีหึปามะผิดไหนนาตอสกาเซ็งขะมะอะปิวอีเวอะรี่เมงกะลีโอมวยซาจินโลล่ะมะหอบพูกะมงยายโอจะมะวันเนี่ยล้วนมวยเกรา အပြိုကုန်းဆိုတာလိမ့်လည်းမှုပဲ။ဒါပေမဲ့တမင်တက်တက်ဝတ်ထားကြတာမဟုတ်ဘူး။အခြေအနေကကိုဟါကိုတယောက်တည်းရက်တည်ရင်နဲ့အများအနှံစားတစ်ခုဖြစ်တက်လိုက်ကြတာ။ဒီလောက်အထိစွန့်စားဝင်လိမ့်မယ်မထင်ထားတာကြောင့်ဦးလေးမအပါဝင်မြန်းခွာညိုနဲ့နင်းစီနီပါအံ့ဩမှန်တန်နေခဲ့ကြပါရီ။ဂမုံရိုင်းကတော့တကူလုံးတဆက်ဆက်တုံပြီးတော့မယုံမယဲနဲ့ကြည်နေပါရီ။အေဗရီတက်ဒီကဟင်ဟာအိုးနဲ့အာမရိတ်
ကမောင်းရိုင်းတော့မေကွင်းရှိတယ်။ Megan said a piene, Shinu got Gao Mobio, Shewin Titine Azani Mikenzigo, Quanyone Nenzini, Pata Percy, Namwebio, or Quanyone Nenzini, Pata Percygo, Namwebio, Compulizer Bari. Sagase, name Megan Yen Pita Babi, Ari Seta Gongaro Lizani Baba. The Mitiago, Ela Poker Sorgania, pay me Mamma Nana Lemetonio, Gonte Curry sent any tear, Goya Gentuya, Jetizome. ကမောင်းရိုင်းလေးကနင်တို့ရဲ့သမီးလေးလည်းဖြစ်ပါတယ်နင်တို့လည်းချိတ်ခွင့်ရှိပါတယ်လင်းမောင်လို့သဇင်းတယောက်ကတောင်ဖခင်တယောက်ရဲ့စိတ်ဓာတ်မျိုးနဲ့ရက်တည်ရဲခဲ့သေးတာငါလိုမိခင်ဟင်ကအသက်အရှက်သိက္ခာအားလုံးနဲ့ရှင်ရရမှာပေါ့ဦးဝင်းမြင့်နဲ့အေဘရီဒတီရဲ့တီးလိုက်တဲ့လက်ခုပ်တန်ကဆူညံနေပါတယ်ပြုံးနေတဲ့မျက်နှာတွေမှာအထင်သေးရှုတ်ချလိုချင်နေပါမှမရှိတော့ပါဘူးလေးစားပါတယ်
ကမောင်းရရဲ့မိခင်ရှင်ကမောင်းရရခမရရဲ့တမီးရင်ဖြစ်လိမ့်မယ်ဆိုတာယုံကြည်သွားပါပြီကျွန်တော်တို့တွေကလည်းမိပါတွေပါဒါတမီးတွေဘလို့ဘဝမျိုးပဲရောက်ရောက်အဲ့ဒီဒါတမီးတွေရဲ့မိပါပဲဖြစ်ကြမှာပါတကယ်ပျက်စီးနေခဲ့ရင်တောင်လမ်းကြောင်းမှန်ဖို့တည်တယ်မမတ်ပြန်ရှောင်းနေအောင်လမ်းပြတွင်တင်ဆုံးမပေးရမှာပါဒါမိခင်တွေရဲ့အလုပ်ပါပဲကျေးဇူးတင်ပါတယ်ဦးဝင်းမြင့်ရှင်းစကားတွေကို
ပဲသူမှမတားစီဖြစ်လိုက်ပါဘူးကျင်းနူးပီတိညရီတွေဝေပြီးတော့ဒီတိုင်းကြင်ရီခဲ့ကြပါရယ်အရာရာစွန်စားဝင်တဲ့သူကိုမိခင်လို့ခေါ်ပါရယ်တောက်လီတောက်လီငါမပြေဖြစ်ခဲ့ရယ်မရင်ချက်သေးဘူးလို့ပြောရတာစင်ကြီးတစ်ခုပဲငုတ်တုတ်ထိုင်နေတဲ့ကလေးအွေအားတောင်သူ့ကိုယ်သူလဲမှာဆိုလို့လက်ကလေးနဲ့ထောက်ထားကြရယ် ငိုရင်လို့ဆိုရမယ်မန်တီလို့တဲ့အဲ့နဲ့လို့ဆိုတောင်းတကြရယ်တဖြည်းဖြည်းအသက်အရွယ်လေးရလာတော့စားချိန်စားအိတ်ချိန်အိတ်ကစားချိန်ကစားចောင်းသွားချိန်သွားပညာတွေသင်ခဲ့ကြရယ်အသိပညာအတတ်ပညာဆိုတာမွေးရပြီးသားလို့သူ့အွယ်နဲ့သူတစ်ပါးရဲ့ပါလာကြတာဒါဟုမိဘဆုံးမမဲ့သူမရှိလို့မျိုးရိုးမကောင်းလို့အသက်အရွယ်မရင်ကျက်သေးလို့နဲ့အမားတွေကိုလုံမိတိုင်းစင်ကြေးပေးလို့မဆုံးကြဘူး တကယ်နေစဉ်စားနေတဲ့သမီးကအတိတရားရှိလို့ပဲလေတချို့တရိတ်ဆန်တွေတောင်လူတွေလိုထမင်းမစားရဘဲနဲ့အတိတရားရှိကြသေးတယ်တချို့လူတွေကတရိတ်ဆန်တွေထပ်ပို့ပြီးတော့အတိတရားမဲ့နေကြတယ်ပြောရင်းနဲ့ဒေါ်စကားစင်တက်ပြင်းနေအခါခါခြာနေမိပါတယ်သမီးလေးကိုတော့ရှင်ွယ်နေပါပဲပွေပိုက်ထားစေဖြစ်ပါတယ်အဲ့လိုအတိတရားမရှိတဲ့အထင်မှာမိမိတို့ပါခဲ့ကြတဲ့သမီးလွတ်လပ်မှုကိုခုံပင်ပြီးတော့အပေးယူရှိခဲ့တဲ
lama caya di bene, adui ti yuyariku, ada ngangan mesti down dah gede. Nasib mah iya jadi piamulu pikirare, adosa ga temili miba mebawa yaukeare. Asosongwa tumyaye kankan bawane, luraga atendi shota kanyare. Dario dui biyo najamni baniro temili ye. Mimi singgune yani, mimi miyiriku tobiro, mimi ya pipi cing kangkayan biro. Matu ne temi, di miyiriya di ni songta be. Nyanja muriu mimi sha dui tawili. Memiru betul mama kau ini no, kan zaman log zaman siangnya ni luri apa, memiru sebab pulau kau kerong a, cawla demi bersih dia, demi umi bapa kehau bobo zaman zara, mama ni a tu cawan yunai dari cium umi lu pelak dia, nau jauh tu nai ganja tu arah cima bolai cawe, memiru a le, oh mama bapa demi le cium jangan nama ngaya, mama ni a ni jadi terpan kejar, nau jauh demi le tahun demi cium a, aku kena yang lu pelak. Memiru juga ada biasa pilih cairan, pusing muka zine, ajumi wan pilih kejaran. Tetapi jika lagi biru, demi esen oleh diri, boleh pemi wari. Ari cima, memih kena ku sebanyak ku piang song tua dulu kanzar demi, terasa jemua songsong kejaran. Tapi cina sejuk ku bersih. Tapi me, awi am yang lenze yang jili tani ke, demi ujan ini ma piang syarui le melu bo. Aku rasa sebab pilih memiru syarui bi. Memiu kuala jemah lain, tapi leh memiu kuala jemah lain. Tengah jenis yang kau pelajari memi, naja muri tiga buat di loka mah memiu mui pula rapih meh. Tapi me, sebentar bosan memi pun dapat luar leli. Ejen bawa mah kamu jang kamu di lopi kaya lopi tengah lay bawi memi. Kamu naji gaya sori leh, memi rumah jari memi tiada di cina berpih mawa. Ludi aku cina dekua, jenis jadi tuan boleh, tuan bawa jalu yanya kamu leh elu lopi memi cemari. Tapi leh, aku memilu menjadiu nahlai bipono. Lupa oleh mama memi, tapi walau pelai kereha, memi aku mau lisa kerawa memi. Leh malai dah tapi leh, jinai di sian sabio, memi tanah jembiu tapi leh usang shame. Jangan tapi leh memi neyau kalle, tapi aku tidak terasa memi awu no. Tuh neyau ye abi muzak memi aku mau mewi keraso. Lupa kau yang aku mau ye jisu seniwe, aku mau tuh leh cepai memi. Hote. ก็เว้นชีเอลูซาติลายาเรเฉยมาไม่มีจะรอลิตรงลูดุยเพียแค่เลยอายุที่ยาวลูซาติยาเมียตัวอยู่ตัวเรนเอโบเราสองสามวัยอะไรพี่อาการนี้เฉยก็เนี่ยมาเรียนแค่ตัวเลยน้ามาไม่ใช่ก็บางเจ้าเนี่ยจีบตัวมีเย่เนี่ยความอยู่เนี่ยนิสัยนี่จ้าไม่มีน้ามาไม่ใช่ส่วนไม่มีสู้ว่าจงลงมีมาตีจ้าเลยตัวเนี่ยก็ไม่มีประวัยติดสารชีวิตตั้งเงี้ยจริงเอาหนีวะตัวเนี่ยอาเป็นเนี่ยเต็มมือจ้าไม่มีประวัยจะคู่ชาติเกียร์อะไรประวัยตั้งมีลิสเ
ตมี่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 ตมี
Adik aku biar mertua aja nih. Nanti siapa ada ku sih kan? Oh, Mimi biar wa. Nanti siapa? Mimi kan di do je ubi yo. Jepun event aku ubi yo. Poni ku tapi tapi lambi. Jadi ya yang malu. Jadi demi ya api. Nalau tu ku temaro di tawda suda nampi ni bili. Langkau lagi ramah hobi me tu ye penyai adua Mimi utah ye kira. Mimi ye mana ale? Demi liu cang biar yo tu cuma tau cengkeu. ตัวเย่จ้างแบนโจลูมูริโอเลยมาตายยาเราพี่พี่ยาไอ้น้องพี่ตัวอะไรล่ะมิมิฮึ่มมิวารีชี้ยังไงกันเจ้าตัวจีเปลี่ยนจีลูบิโอแต่มาคนเนี่ยจะยาวเท่ๆว่าไปตัวเจ้าเนี่ยมิมิส่งสารลูตินี่ยามหอบุนอตัวกูรันพี่พี่ยาเกียร์ไปแต่สู้มิมิยาดีมาชี้ยังปอนอปาลูพี่พี่จ้างแบนเอาแล้วมาแข่งเกียร์เลยมิมิเย่ตัวท้าเกียร์ว่ามิมิแข่งสาเกียร์เนี่ยมาเจ้าตัวมิเย่อันนี้แข่งบิโอเชียนพี่จันจีเลยมิชิว ก็แบบกับพี่เจ้าไม่มาที่เอาเงินก้อนเองก็ไม่ทิ้งตีนังเกเรมาอยู่หมดด้วยกูก็จะเอาเงินอยู่ไรเดแต่หาแต่ไม่เอาเงินเงี้ยเกเรมาหน้าสูเลยไม่มีไม่จะไหนเนาะแต่ไม่มีไม่เอาหน้าเลยปีบ้าสักครั้งนี้เส้นพี่นี่เป็นไม่ยังวันเดียมาแต่ย้อนเส้นแล้วจะนี่ก็มองป้าตามาพี่เจ้าเนาะว่าอู้
มีเมียเมียจ่าที่อารีเน่ลงจากเรือช่วยในวิพีเดตีบัวลีมาเพื่อเพื่อจะได้ออกมาตั้งตาตั้งเอาไว้ลุ้นเทมารีจะเป็นเมย์พากย์เมียจ่าจะเข้ามาแข่งสาเกบูรามุเพื่อนายเลี้ยงลูกจำปาดีเลยลูกจันทร์อารีย่าลาโร่ทายาเอามาล้าลุ้มย้อนเลยมีอาล้อบ้าจีลาบีลุ้มย้อนจันเลยพี่ว่าสิโร่ที่ได้เนี่ยสิจะไม่เลี้ยจะเป็นอะไรมาพี่เอาเลี้ยตัวเองง่ายจีบัวลีโอเนี่ยผมยังด้วยเสียใจเลยจ้า เนี่ยตาตี้ยังวันตานี่ไหมพี่ว่าง่ายจะไปดีพี่นี่ไหมสุรางายอยู่เนี่ยเช่นเนี่ยที่เด็กหัวสนารีเนี่ยตัวมาเห็นพี่เอาเลยตัวเองไปว่าลีกูยังส่งที่เสียจนาการอ๋อที่ตาพี่นี่เก็บไว้ไม่มีเว็บไซต์ให้เห็นสิเนี่ยแค่เนี่ยยาวจังมาแต่ฉันน่ะไม่เนี่ยพ่อแม่สิ่งก็เล่นสไลด์ไปฮัลโหลก็พ่อแม่ก็มองมาจะมาเจ้าเนี่ยพี่อยากจะรู้อะคือการจะเข้ามาอุ้งเสียงสิ่งนี่ละอ๋อเอ๊ะก็มองไม่ใช่หัว อ๋อคือจะนอนกันอย่างหูหูเปล่ากระมังจะนอนจ้าวอะไรวันตาวอะไรกระมังสวยจริงมีจีก็ได้กันสิแต่ว่าสุโรคงเลี้ยงอยู่อะไรฮึก็พ่อแม่กับลูกเราตีอะไรกระมังเองจะนอนรู้สัญญาลูกส่งในลิบยากระมังเลยดีใจมาในเมจีเบอซาแต่เดี๋ยวมีแม่เจ็บยันหน้าบ่จะนอนดังดีดาววันตาสิจะลูกฟงสลายใจที่กางอีบลับอยู่ตัวเลยตีละฮึเปล่าเปล่าเลยบีฮู้ละจะมาตุ้งสีฟงเสบุก็พ่อแม่เสียฟงนั่นเป็นจังบุษเซนซาจาระ ตู่ตู่บาบย้อนเลยก็พ่อแม่เพียงลาโรเม่เด็กเจ๊เฮาเด็กตู่ไปบาบย้อนไปเปล่ากี่ยูมาใส่ผู้เว่หัวเสียกี่สาเลยตีเยจีอามาหัวบุเรลีตู่ไปกวนเส้นไปย้อนลุไลจ้าตู่ตบบ่าวตัวเลยเป็นนี่เป็นยังไม่สุราโรจะนอนมาติวยามาบีเป็นยังจานเลยก็มองสิวแดงกันเลยยาวลามาตีจ้าเลยเจสุจะมาให้ก็พ่อแม่จะมาพิจารณาสนาวก็พ่อแม่ก็ไอเช่นอ้วงเปล่าไปรู้บ่าอ๋อก็พ่อแม่ก็มองยังเป็นรอมาปวามีมาตัวเอาเนาะ พ่อแม่บอกก็ชี้แจงจะอะไรไปสิมารอไม่ไล่บอกก็มองเองแต่ที่อารมณ์เขาเนี่ยใจมันไม่เข้าด่าอะไรใจเทียดีตาที่ยังเทวเวไม่มีแต่หน้ามาหูบุล่ะฮึเข้าใจตัวจะมาเองมีตัวอย่างบักคงจะเผ่ไปอากูเสียเจสุเชนจะยาวเลยเพี้ยแค่เลยก็มองไม่รู้เปล่าไปด้วยล่ะฮึจะมาเนี่ยไม่รู้เรื่องจุยอ่ะเช่นตัวลิเวชีดีอะไรอยู่มาเปล่าแต่เดี๋ยวรู้เท่าบ่าจะไปไม่โอ้เปล่าแค่เรื่องสูรุ่งเลยข้าข้าที่ดินยังเสร็จไม่รอมาเช้ามา วันตาวารีกมองเย่จะเก็บอยู่รับวะที่ด้านสุดเรื่องกมองยูมูชิดะไปรู้เหตุอะไรสิ่งที่ยูใส่มาไม่เข้าบุไปรอตู้มีอะไรไปเว็บเพื่อนเพื่อนตู้ใส่เปล่ามาไม่เข้าบุกมองจะมารู้กันจะยาวบอกกับผมเย่ไอ้ยันท์ท่าสายเนาะยังเล่นเจ้าหนี้จะลาบมาละโอเคโอเคกมองอุ้งเสียงลานี่ลูกจะนอนฟงชาไลจอมเนาะอ๋ออุ้งเสียงอะไรกมองที่ลูกเพื่อตัวเราไม่ใจบุตรละ พ่อแม่บอกก็กับยายกับยายพี่อ้อยยังส่งพงชาไลไปอุ้งเสียงอ่ะตัวมาบอกว่าพี่อ้อยไม่กูป้าจักมาใจอะไรเว้ยมาสายอะไรไปดิวป้าจักมีมาใจอะไรไม่ตีบ่าวที่กี่สาวเสียบลูตัวใหญ่เลยป้าเอาพี่อ้อยเลยตัวใหญ่พี่อ้อยไม่กูพี่อ้อยเนี่ยจีนุ่นเนี่ยลูกไม่จริงอะไรมาเข้าบุตัวอันนี้ของพี่อ้อยชาวตัวละจะนอนรู้สีบ่ายดีบ่าวที่ใกล้ตัวเลยโตจะมากว่าตัวไม่ใช่เลี้ยงอารมณ์งั้นมาตีบ่าว แล้วก็มาตัวเดียวแท้ไม่มาสีดำมาไม่เข้าไปกว่าจะคงจะจะยี่บากว่าใครจะลีบ้าเป็นตัวสีวายเปลี่ยนไปอย่างเล็บละมาบ้าอุ้งเสียงสักแค่ไหนกังขายังไปอย่างสีกระจายมินิไปอย่างเท่าไรไปไอเจ้าหน้าดีลูมาทีแม่เนี่ยพี่มุมโยอุ้งมุมยันเสียมาไม่เล่าผัวอู้อากูรออ่ะเล่าเท่าไรกี่ยูมาใส่เชนอะไรอ่ะที่ใส่ดีกี่ยาวกี่เย็บเชนีไปไอเจ้าหน้าอุ้งมุมยันสีวายเปลี่ยน ตัวเท่ากูอยู่กี่อะไรมันเนี่ยวะอู้สั่งกูจะขายใจมาด่าลาจะได้อุโมงค์มันติดเอากูนี่กูเห็นตรงไปอ๋อแกจะมาเนี่ยวันนี้จ้ามาและสั่งไปอยู่กี่สาและไปเลยอยู่กี่สาเรื่อยๆไปอ๋อน้ามาเดี๋ยวกี่สาเรื่อยๆตัวเองจะเล่าต่อยาเลยเดจารอเสียอยู่จะนอนรับเล่ายาเลยเดป่ารอเล่าเต้นเฮสาตาพี่มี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 อย่างแผ่นดีไปเก็บไว้ที่เจ้ามากระมังยันเนี่ยเป็นตาจ้าเลยอุตัยสัวจะเส้นตัวสัตว์ไปเก็บเอาตัวอุตัยสัวอยู่อุโมงค์มีอ๋อเป็
nhà sĩ bà ấy lấy lại lâu nhà mà bỏ rồi. Thì à cậu này à, ngẫu đâu mới biết bạn cha đó à, u mồm miệng à, mà tự chơi sau này bà ấy. Cha ha, sĩ đâu muốn sao đâu này, tôi bây giờ có hẹn trả lại trả này, chú đưa về phía bà ấy. Mà khi mà nhà này phía này, xem này à, bao quế trên nhà cháu, cho ta rồi ông cho này bà ấy. Sĩ cô ấy có đặt chiếc xe qua lại biết, quay thế cô, mà tự mình đã thu chi biết mà. Sĩ à biểu lộ, ta này nghe cha yêu đoàn chỉ lâu mới số. A khu cơm mồm nhà chỉ niệm như đó, sĩ à ba trăm này đi lên. Tia cho đó là nia, mình quen sân à, cho luôn luôn, tuy nia mình tại nia ông biến yêu đó rồi. Ngã ông bà là bây giờ biết chuyện nia này sao? Mình tại trong cái area, ngã má hoa thân mà bà ra, bà lưu ở bên sử dụng bộ chuyên chế mà này. Cơm mồm nhà ông sĩ vay nhà về lâu xa gì chứ na?
sponsor yuji zinam hobu. Ngama tane the mine, sanine meyane. Kamo yao, manalu raram hobu. A now him of hobbyanjana, tibila. Sinema lucian is a mo, umo miale, pauque piavari, usi anga, cano connect yon bio. Tiniama de yala mahone, paduma nama mahobusia. Shota the young to rogan yang song name a sonnet. Jari ubo sonnet swing, paduma jomam hobu. Sia. Nga me a lochema, palo de laudam, a team and up to be on out, dike any alley. Gamoya ne better be your sea, so pianida. Tano Macanzana and Piani alley. A cool Gamoya, Dagdu Gatiga di, Dors a gas and yet the me ye. A pure idiot got two mis or a piani mamla. Tano ro, mosuani, Dagon like the loo, Pima solo, Lotan Penny Lidao, Mapianaula. Mapianao. Tilo may mam you are Gamoya lo mangleo, Megan Jim Hope in it, Tama two me balo, Baroma bio mamma hobu. Bale. Mia arau manalu pianiala. Toye mea a mea hopa ulup yo be in alma. A mea impolara, santa la gua. Tata me mea, mevasura, she's a mebe. Tano arau, dijanam hobusia. Tu diba wa di itini yaldua isoe. Tano rupa lu atin palu yaro male. Arau, santa la. Tu taune du piadali. Tole go taunego. Go si waego. Easy loza jarabo. Usiao, totally silly to worry. Umomio, Beluma, Tuito, Siamo, Jamimatemau, Yoyo, Ituanilo, Diloga, Almia Medela, Maamiel, Tashonan, Turuavi, Langasau, Memo, Mutau, Tuma, Tui, Wani Wari, Pine Saint Harriet, Longa Litone, Inwoodan, Pound Harriet, Tipa, Camoya, Machigrega, Shapau, Shalem, Matane, Diloga, Beluma, Samapibau, Didipaga Mayale, not a Pagang, we are, Shanai Map, Timmy. Umomian and Nina Niluro, Bama Tumala Nainora, Usan, the Boba Lawari. Tano, Dine Quente Yabivasia, Kisali Shilo. Ah, Sima Luzare et Yodome, Bedom Lulesia. May not dame Hodo. Umomian Zagao, Sang Yumasai Bau. Two Fonsa Cortalo, Jango Yoni, Utai Sonet, Dwa Triabo, Yeti Bari. Taintaraga, Sato Santa Kuye, Titan Gam Tebari. Ho Yodo, Utai Suas Weboma, Agansa Ejabellini, Nirinet, Saint Julia Shibari. Ha, Taizo, may I bargain in Mitalo, Shake any alley? Ancient Edel, Ekam, Mahobula. Gwen Piania, Dodo Zabibia, Kamia Shambo. Mengua, Timale, Odo Minilo, Dime Yao, Mio Collida. Taba, men say that. Dime, a Dangan Yangan, no Biamino. She did all canny bitten. Gamo Machigaria, Juidinia, Mayo, Barnet, the Shootown Yale. Tilo Webo, Gamo Gamuza, Doyen Mia, Letter and Wilu, Yanta Sadown Yare. ကုန်းလဲကုန်းကနီးနေပြီရှေ့ပြတ်မဲ့အချိန်ခမားခေါ်လိုက်တာအားရှိသွားတယ်ဦးတိုက်ဆိုကဦးစောင်ရဲ့ရှေ့ဖန်ွက်တဲ့ဦးအရက်ထည့်ပြလိုက်ပါတယ်သူကိုယ်တိုင်လဲဖန်ွက်ပြည့်ထည့်ပြီးတော့ဖြည်းဖြည်းချင်းမောတော့ပါတယ်ကမောင်းအချောင်းမင်းစားပြီးပြီလားခမားပြောတဲ့လောက်ပဲသိရသေးတာပါကလေးဘဝကလေးကအတူတူနေလာခဲ့တဲ့သူကိုမေ့ထားလို့ကျုပ်လဲအဆမပြေဖြစ်နေရတကယ်ဆိုသူဒီလိုချမ်းသာသွားတဲ့အ
ไม่สวยหรอไม่มาทาเต็มเจ้าจะมาแกล้งเต็มหัวสุราตู่ตีกูตีนี่อะไรไม่ตีเห็นตีอย่างลูกไปบ่อารมณ์มาจ้าวเองสิเลยขมยาบาลูกไม่สิกูทาเลยก็มองยังเห็นกันเลยจ้าวเจนเนี่ยมาหน้าจีเนาะเจ้าใหญ่ใจกวนเลือดตัวลูกแบบยาไอ้เนี่ยตาเจ้าเชิงกวนเนี่ยยาวลากันจะตะลงใครซาลุยาร์ฮะเจ้าเลยก็มองยังเห็นสิยงมาดีเลยก็มาเลยจะต่อช่างจริงก้าวหน้าแบบไอ้รองอ่ะอุโมงค์เนี่ยตาปามลายพูดได้ไหมจะตะลงจุนเนี่ยซาลุยาร์ ไปเลยอุ้ยเสียงเซเว่นซาตัวไปเยอะแพงกว่ากูตามเจนชาลัยไปสี่อีสต์ไอเนี่ยอุตัยสูงก็ซีกรัตเลยกูพาชัยไปเยอะกำมือไม่เพียงแล้วแข็งเลยเด็ดโดนสกังเซงก์แต่ที่มาอีมาล่ะเจ้าตัวกำมือเนี่ยเอาเทนดูรีบาสไปเยอะอารมณ์ตัวแข็งมาบ่จะต่อยี่อะไรกันเส้นเลือดหายเนี่ยปมมาเนี่ยไม่เท่าเนี่ยแต่ยังตัวมาบ่แต่ชาลีเล่าเส้นซะ ไอ้ลูกมาไม่เห็นเปลี่ยนไปสวยบุเวชีแต่ไม่โอเคไม่เป็นเราเนี่ยลาวีบ่าวลูกเอ็นเอาไว้ลูเลยอะไรเราไม่ปูเนี่ยงามาจะไปรีชีทำไมไม่เป็นลูกเรามาเลยเดี๋ยวอุเรสูโมยี่อันนี้อะไรกันมาชีเลยอุเรนไม่ลูเลยไม่ยาวเลยจ้ารอมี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 สาจินเจียพยายามมาบ่อะคุมาเชิงกวนไปมีเรื่องกับโมโดซากาเซนเป็นเราเนี่ยจำบุพเพมาเลยไม่ติวเนี่ยไม่รู้ไม่เที่ยวโดซากาเซนอ่ะเจ้าเชนเนี่ยไม่มากว่า มาเข้าบูโดยสังเกตเห็นตะเกียร์นุ่นยันเนี่ยมีเดียวพี่อ่ะไหมตู้ตมีมีอะไรอยู่เนี่ยนะเนี่ยเสียงใหญ่ตัวไหนเนี่ยกองที่การเชียร์ไม่มาเดียวต้องเปลี่ยนบูตัวโตลีแค่ไม่รู้ที่ไหนจะไปไม่มีเดียวกูต้องเปลี่ยนบูรถตัวโตเลยเลยไม่เอเจนยังไม่สู้ท่าเท่าที่ที่ยามาพี่มันสู้สุนซ่ามาบอกว่าโจมยังการเดียวจะวันอ๋อ
อ่าพี่เสียลูดีลูลาไต่สุยากระหม่อมอุโมงค์ยังสีโบราณลูอ่างเวคันเลยอ่ะเชียสเชียสลูลาท่าเต็นเซียงพังกวาดเซนไต่ไล่ไปอ่ะจู่อ่างเวคันเลยจ้าวารีเป็นเล่นแต่พังกวาดแต่สกัดแต่นี่เดี๋ยวมาบาดคูมาอาจจะไม่เก่งมาอู้จ้าดีเป็นตัวด้วยอาจจะต้องใช้ส่งอันนี้ด้วยเพียบไปเซ่ฮึ่มเชื่อ อ่าเต็มไปหมดทั้งงานพิการในทายาลัยมีไปไหมช่วงงานมาหมดช่วงงานอินทรีย์มาเจ็บยันทายาลัยวารีสุดท้ายงานตัวมันเนี่ยมีเนื้อเช่นทั้งงานมาอีอีต่อวันทายาลัยไปจะมาช่วงงานเนี่ยบ้านพี่เราอยู่ลาบยานาเลยอุสุดท้ายงานจะมาเอาลามาจุยบุจริงจริงพี่เอาไปอยู่ไปโคโรลูจิวพี่นี่จะว่าไปช่วงงานเนี่ยมาเลยไปดูมาไม่เชียวอีอีสิสิสกับพี่ว่าเอามาเซ่ฮึ่มเชียวจะมาบ้านสกับมาพี่เอาไปไม่เชียวจังสีวิเล่ขอทายเช่นจะมาหรอก กูพี่เอาเสียชีวิตหรอพี่เอาไปเอามาเปลี่ยนไม่ใช่ไม่อยากจะพัฒนาไม่หนิวน้ำมันทำไงอ่ะคือว่าไม่อยากจะมีกมวยยันสุราโกเน่มาเข้าผู้มาพี่เอาเนี่ยเช่นนี้พามันไม่ใช่สุดจะมันยังไงสิกูไม่ใช่เลยอ่ะไปเอาจานนี้มาไม่เสร็จสิเนี่ยพี่เอาก็ดีใจที่นี่ละกันละไปเอาแต่ไม่ได้เอากูไม่ใช่เลยจ้าเลยไม่ว่าเนี่ยตรีดีพี่เอาไม่ละกันเลยแต่ไม่ใช่มาลูกไม่เว้นกันทายมาเข้าผู้ละกูรู้จุดกว่ามาอยู่กันไม่จ้าลูกจ้าเลยแต่ไม
ตัวเองอยู่เวเน่เช่นท้ายแค่ทำหอบูล่ะกูจะมามีอาสาจ้างมันไปว่าวีเจ้ารู้อะไรกูเว้ยว่าเมนเลยท้ายอะไรสุราตาตีปีนี้เดินตัวไม่เกี่ยวสักกูลงว่าตัวเป็นมามาหอบูกูเมนบ้ามันเปลี่ยวเกี่ยวเลยกูมาเปลี่ยนชีวิตละเซ่เลยเดี๋ยวเปลี่ยนไปเลยบ้าอุสุตนาเปลี่ยนชีวิตละลูกไม่ยาวเลยอันอ่อนเลยจะมารู้เนี่ยจะเสี่ยงมั้งไปอ่ะเสี่ยงดูกูดูมาอย่างเกจาร์เลยอะไรมาเย็นน้ำเสด็จมาบ่าวรีพี่ละนายเดลิเช่มาจุ้
sih mawe, eri mahu kau aku tawen yula yare. Titi jengko pun jauh tena bos sih ye, kulo. Oh, saya anak mah sih ni gelola. Saya punya ilang mah cuma udah bumbu tagera. Cuma dua tau kaya me dua mahu dah. Eri lu mah nari jang, tapi le bebo wau jauh kebi le. Mele mui mui biro tawen me yunai lu sumpi kira mahu pula sih. Anena sejo, tapi le bebo wau jang jang biro pemangere. Mime paham bebo wau ne, balau jang tinge cote kaya le. Aku janario metabio, mana itu tu, tapi liu sahaja kau bawa gua, say, no? Malu bahu, cuma tayau teh ne, tapi liu bawa terkulon, langsung mukbi ne. Ba? Malu elu, malu apa lu bawa ali? Cuma tayau, tapi liu tayau, malu apa? Kamu yang aku tapi bawa, mewen kalah dah la. Hmm? Tapi saya ni soal dah, mepada terlu nilai baru usah tanau. Sialai tadi pidi kongtran ne, cuma leh dilu be. Ayo, kongtai kari aja, mesti terlu be ni cara apa? Say, mesti apa yang lu hilai lah? Mereka demi kemauan yang kau yang tuida bahagia, demi siapa pergi berkhidmat percaya lo, kau dia yang zon labi yang suni dia. Mereka demi itu akan dekau mengikut benar wengkang cara malah, kau le demi usaha kau yang apa, bahagia dekhamat yang menjadi usai, demi aku lah tuh me, demi lu ada soin, mereka ni sama ne, malu apa malah yau, malah tak yau. Say, ha, dekau anaria suni bi, siapa mau lama suawa ne lo. Shenpikere adidi widanari, anina sezo, cuma tenetabu kanzaki abibi. Tena biwaro, cuma mita laitane. Akuma bawao at the sajana. Atikule, cuma shenema sajung, edo shenpiamaro. Say ye. Pagin with the yamati gelu, a pilo makozale, shizido. Tawe mamati gayawe goelu, say tiani we, tay may be yo, new de la yawaro re. Ha, Mimi say, Mimi Kwanyo ne Mimi Ninzi Lare, and she took it all. At then Susuline lay again, Mimi Kwanyo ne Mimi Ninzi Latia at Toborigo, Gamon Kuswele Bari. A mini yoga, Gamoya Banapago, Baby and Yabian and Zawari. Hey, Balule, Timini Yogaro, Darwin with the Yari Pinia down, in Leve Lanivala. Dabo, eh, did the meat to let Tim Biao Mabo. Doza Nidio Tilbe, Tibuni, Balulu Yamle. Dima to do Tabio Sada for Siwilage. Di Maria, tu dolar puni cawala. Cakaroh, biarlah makul lo naik mana? Palu le. Tapi nama cempi ni niang lo. Alu tu meli. Di ni hari kesana biar tua siasih. Nino tapi yo Paulo biar ni ke cawo. Ngaju heini le cintau no, biarlah makan sama. Oh, Mimi siapa le? Mimi biarlah makan mau no dudu sama bo, sah ni meli. No Mimi. Acuai puni le tapi liu, tosa kahsin. Nino zuan le, napuli orang nalai pari. Jami ni yoga le, way on biar lanen cawari. Ngaruh temilia tidak lagi dah. Asal kerja, oh ngaruh najibong ini melu cendera. Timiria kau mama kau gerau.
Hey. ดีใจมั้ยดีใจอะไรอยู่มาเปียวเนี่ยยังว่าเฉยนี่ตัวปูပြီးတော့ပြောရှင်ရမယ်ပြီးတော့ငါတို့သမီးလေးကိုပို့ပြီးတော့စောင့်ရှောက်မယ်ပြီးတော့လဲမေးစရာရှိသေးတယ်အေးငါနဲ့ခွာညိုလမ်းမှာအဲ့ဒါမေးဖို့တိုင်မင်လာတာပါလေသမီးကိုမေးစရာရှိရဆိုရင်ငါရှိမှာပဲမေးစလင်းဘက်လွယ်အေးလေးကိုဘေးချထားပြီးတော့တော်စကားစိမ်ပြန်ထိုင်လိုက်ပါလေညခွာညိုနဲ့နင်းစီနီကကမဟုတ်အလဲမှာထားပြီးတော့အစမ်းတက်အကဲခန့်နေကြပါလ
谁？好，哎哎啦，没找那的米，我为没爷来没骗嘞。妹妹，我等下走路的包茶表，不问奶奶买表。好，好个，好好。干嘛？我爷拿来没事不要，给塞在肚吧。阿苦罗，干嘛侬吃多了骗你娃娃？阿妹等下几件送到娃里，不都打嘞？不罗爷真的是来的米。都啊，不会啊，比娃娃。干嘛的亲属人杀到三半深夜打吧？都陪啊，干嘛侬我的保姆住？的保姆住是啊，阿爷啊，公不干的那观察这里找嘛？阿里给啥？阿苦在嘛？爷没只有的米。阿爷子啊，都够不老的亲面奶奶的来是娃娃。好的，大米，大米，我妹妹露露马云牛特别要偏么看奈翁，大米真来个伢嘞，注意种的早，现在你比露嘞，么彪呢喏，阿妈的苦做了奈是啊，待遇奈么塞翁，弟弟伢奈塞呢，现在母西伢嘞，待遇只因阿奈么塞翁，阿待只来阿妈么老家阿妈么好哒，伢原来都来妈家带露嘞，么收了喏，妹妹露彪真啊，来么拆开阿姐嘛，过阵子伢嘞，阿彪真的要也讲对口，听听奈的啷说话呗。好个，都啊，西上的得要咋子要吧？阿库正的个梦，困也没有给娃哦。罗来的你阿妈对个咋个请你来洗吧嘞？不要，都阿皮罗个梦，都阿全没得娃哦。弟弟看阿姐姐送杯子嘛咯，阿美瑞个特别茶来吧嘞，七九娃嘞的没耶。好等下我来妹妹罗来啥吧嘞？但没有，但没满的也请阿啥不要。阿瑞讲你那不耽误妹妹罗收银给咋啦？古瑞哈。阿妈老开米在的瑞索罗，谁不给咱阿包？你当是你当买人了，咱们又帮阿妈吧？咱们当艾里讲了有这个吃的酸，都陪索瑞路，都超长面不要，咱们路来吃杯面的米。咱们也给上金眼们的面，把阿爹妈妈需要，咱们路找朋友们，咱们爸妈阿们爱是要。晚上来咱们米路耶，这路女腿哪来的？没打手里有啥来买路？跟妈妈要两个不？陪陪要酸，不老讲不来喏，咱们。看色色的呢，看他来没没？他没有我们那真是真毛。弟妹瑞也没长呢，没弄那不拉的米耶。李丹别漂亮呢，他没有那对毛的。他没呀，刚来我不要，你以为你娃的？哎呀呀，别送你哟，不么刚拉没没耶？这都呢，这都没你呀，你娃子。米大叔送送你了，你几多真的呀，妹妹？干嘛不话米怕那乌子龙也没找，我看一下吧。说一点，阿他妈没长也没没，露露露怎么也没没？但没有人的过年哦，多少个生意呢嘛？没吃没散，看啥来呀？娃儿，年花牛呢？年是你呀嘞？来要的呢是为了帮呢，搞你偷看咋娃儿？但没有人的，我们没有保护过，没没做啥么？但没，但没做阿德股长别问的呀。为了哪里我们没答应呢？谁做来嘛娃？妹妹嘛，把这伢儿别洗个洗个。但没有人的了，我们拿这样保护。但没生哪里，对没咋个嘛？计划是呀娃没？给给给，夸牛奶奶子，你弄的药都没有给我塞他来呢，俺多来我们。等明夜偏我们那嘛，到时家生家里有过来忙，不要出来给娃哩。都嘛家里客人来我要多，家的是趁了忙完多了，都嘛没得来包。哎呀呀，等明夜哪里家的苏某那边哦，苏大娘表的是家里过来赞扬那边娃哩。等明夜先我留下这一点，怎么不留了我们嘞？还有呢，哎，他要被他咋了？趁早我先多得。不是我也没比谁开幕早，高唱功的咋嘛？我说不要来拉家的这边旅游，别别的来广场多不要，多多来来楼上来咋玩的？这边的要顾客不要，我带手呢，不是我个，哎，这个人个开真真上准备要，朋友给咋的？来天嘛，操了嘛，也是的，打多少个得了了呢吧？哼，是是喽，八楼咋嘞？都伢一楼，伢在哪里啦？伢宽容呢，年轻人推得来撇多咋不要？但没留所有的字拍出来咋玩的？对撇超长多玩的？哼，我带手呢，我是要，先弄八楼咋嘞？没那对症路不可么样？对症呢，说嘞，路路稳稳长满了，先弄本身路买多了，想想来着，俺路白龙阿妈没眼睛呀，没地走嘛？把给啥来面面表吧？俺路拉开呢，没得啥的老多，真的妈妈好碰哦，路真的老亚妈撇没？我带手呢，我是昂个，大衣都稳稳很一撇撇哟。你个真是阿面拿起来呢，里面不要湿撇撇弄泥巴的。干嘛啊？没有不被他来脏的，不空准备哟。没看见没看到，谁别来扒的？
တော်တရားကြဖို့ကောင်းနေကြပါလားဦးတိုက်စုံနဲ့ဦးဆောင်ကျမနဲ့ပတ်သက်ပြီးတော့ဒီလောက်မျိုးဆိုခဲ့ရတာတောင်မတင်းတိမ်ကြပါလားကိုသားသမီးကိုနှမသားချင်းဆိုရင်ရှင်တို့အဲ့လိုလုပ်ရကြပါမလားကိုချင်းစာစိတ်မွေးနေဘယ်လိုလုပ်စည်းပွားဖြစ်မှာလဲကဲပါအဲ့ဒါတွေမစွေးနေစင်မင်းပြရအဲ့ဒီနှစ်ယောက်ကဘာလဲငါတို့ကမင်းတစ်ယောက်တည်းတွေ့ရမယ်မဲ့လို့ဝင်လာတာအဲ့ဒါကျမအမေတွေဟောမင်းကအမေများရဲ့သမီးပဲကုတ်တယ်ကမုန်ကုတ်တယ်ကုတ်တယ်အမေရီကလည်းလမ်းနေတော့မဲတို့အားလုံးအတွက်အဆင်ပြေသွားတာပေါ့ဦးတိုက်ဆိုရှင်မမရိုက်နေနော်ရှာကဘလူကြီးအသက်ချင်းလဲပြလိုက်မယ်သိလားငါအမေရီကိုထီရဲထီကြည့်လိုက်သမီးရှိမတိုးနဲ့မမေတို့ရှိတယ်သမီးဘာမှမဖြစ်စေရဘူးမမေတို့ကအသက်ကြီးနေပြီသူ့တေကိုသေးပဲသမီးသာလွတ်အောင်ပြေးရဲစခန်းကိုဖုန်းရအောင်ဆက်တော်တော်လေးကိုတတ်တီးရှိနေကြပါလားထွက်ပြေးရင်အပြင်ကနေအသက်ဆွဲစားမဲ့ကျုပ်တပည့်တွေရှိရယ်စမ်းကြည့်လိုက်လေအဲ့လိုအကြောတင်းတင်းလေးတွေကိုရှော့ပေးချင်တာကမုန်းရိုင်းနေမလိမ်ပါရင်ငါတို့အဆိုးမဆိုးနဲ့နော်ရှင်တို့ငွေဘလောက်လိုချင်တာလဲလူကိုထိစရာမလိုဘူးနော်တယောက်တစ်ထောင်သုံးယောက်ကြီးဆိုတော့သုံးထောင်ရရင်တော်ပါပြီမြန်မာငွေလိုချင်တာနော်ဒေါ်လာဆိုရင်ရှုပ်လို့ရွှေဆိုရင်လည်းရောင်းရတာခက်တယ်အစင်ပြေမယ်ဆိုရင်တော့မြန်မြန်လိုချင်တယ်ဟုတ်တယ်အချိန်မရှိဘူးတော်ကြာအဲ့လာဆောင်လာနဲ့ဇီယားရှုပ်နေဦးမယ်အဲ့လောက်ငွေကြီးအများကြီးကိုအိမ်မှာဘယ်လိုလုပ်သိမ်းထားမှာလဲရှင့်စဉ်းစားစားပြောပါဦးနောက်နေ့ဘန်းထုတ်ထားမယ်ရှင်တို့လာယူဟာမင်းပါဇလီယာပြောတက်လိုက်တာကမုံရိုင်းငါတို့ကနောက်နေ့မှအဖမ်းခံဖို့လာရမှာလားငါတို့အတွက်ငွေရအရေးကြီးရဒီနေ့မရလို့ရှင်မင်းအမေတော်စကားစိမ့်ကိုလာရွေးပါဆိုစာရေးထားခဲ့ပြီးတော့မင်းကိုခေါ်သွားမှာပဲဘာရှင်တို့မရောက်မှနဲ့နော်ကမုံချင်းနဲ့ကြက်တဲ့ရောက်နေပြီးတော့ဘာလို့ရမှမသိဖြစ်နေပါရဲ့ခုခံတိုက်ခိုက်နေလဲယောက်ျားအားနဲ့ဘလို့မှအားမမြတ်ပါဘူးပြီးတော့သူတို့လက်ထဲမှာကဓာရီနေပါဟိုးဟိုးကျမတို့တောင်းပန်ပါတယ်ဒီအိမ်မှာရှိတဲ့ပစ္စည်းတွေကိုကြိုက်တဲ့လောက်ယူသွားပါကျမတို့လက်ဝတ်လက်စားတွေလည်းယူသွားပါရှင်ကျမတို့ဘယ်မှခေါ်မသွားကြပါနဲ့အေးပစ္စည်းတွေယူရင်လူသိမယ်ငွေရလဲကျုပ်တို့လိုတလောက်ရမှာမဟုတ်ဘူးဒေါ်စကားစင်းရသူ့သမီးလေးကိုအရန်ချက်မယ်ဆိုတာသိတယ်အလိုက်သိမယ်လို့လည်းထင်ပါတယ်ခင်ဗျားတို့ပါလာရင်ဂမုံရိုင်းအဖို့ရတာပေါ့ဗျာမလိုက်ချင်လဲကိစ္စမရှိဘူးနော်တစ်ဖက်နိုင်ငံမှာရောင်းစားလိုက်ရင်3,000မကတော့ရသေးရဲ့မလုပ်ပါနဲ့ရှင်မလုပ်ပါနဲ့ကျမတို့သမီးလေးကိုဘာမှမလုပ်ကြပါနဲ့ကျမတို့အိမ်တွေကိုဖုံးဆက်ပြီးတော့ငွေလန်းတောင်းပေးပါမယ်။ဟာခမရတို့ကပညာတတ်တွေဆိုတော့ဘလို့ထွက်ပေါက်ရှာရမလဲညံကောင်းကြတာပဲ။ကျုပ်တို့ကလည်းနလဘိန်းတော့လူအားတွေမဟုတ်ပါဘူး။ကျုပ်တို့စီစဉ်နေရကိုဈေးမဆက်နဲ့ရုံးရင်ဆန်ခတ်လို့ရင်သွေးထွက်တန်ယူဖြစ်သွားမယ်နော်။ရှင်တို့သမီးလေးကိုဘာမှမလုပ်ဘူးဆိုရင်ကျမတို့အသာတကြီးလိုက်ခင်မယ်။တခုခုဖြစ်ပြီးဆိုရင်တော့အသက်နဲ့လဲမှာပဲ။စိတ်ချပါကျုပ်တို့အတွက်အခုချိန်မှာလူကငွေလောက်ရေးမကြည့်ဘူး။ဒီတော့ခင်ဗျားတို့သိထားမှာဒီကိစ္စကိုကျုပ်တို့လည်းအသက်နဲ့ရင်းပြီးတော့စွန့်စားလိုက်တယ်ဆိုတော့ပဲငွေမရရင်တော့ငရဲလည်းမကြောက်တော့ဘူးကဲဦးစရံခင်ဗျားတပည့်တယောက်ကိုစာရေးခိုင်းလိုက်ဒေါ်စကားစိမ့်ပြန်ရောက်လာတာနဲ့တန်းကလေးတွေးနေမယ့်နေရာမှာထားခဲ့လိုက်โอเคဟေးအောင်နေတယောက်ကစာရေးတယောက်ကအပြင်အကောင်တွေကိုလှမ်းရှို့လိုက်လုံကြုံစိတ်ချမှုရှိလားလို့လူရုံမာရီရဲ့အကွက်ကြကြစီစဉ်မှုနဲ့အတူသူမတို့တွေကတစ်စင်းထဲမှာပါသွားကြပါရယ်အော်တတိုင်းအမြင့်ကြီးတွေကာရန်ထားတဲ့ခြံဝင်းထဲမှာမို့ပတ်ဝန်းကျင်ကလည်းဘယ်သူမှသတိမထားမိလိုက်ပါဘူးခြံဆောင်ကြီးကတော့သူ့ရဲ့လုံခြုံရေးအဆောင့်ဒဲလီတဲကဗစက်မှာအဝတ်စည်းခံထားရပြီးတော့ခြေထောက်တွေလက်တွေကိုတိုးတုတ်ခံထားရတာဒီအတိုင်းဖြစ်နေပါရဲ့ဥတာခင်ခြံတကားလည်းမပိတ်ပါလားဘယ်ရောက်နေရလဲမသိဘူးတီတိုးအပြစ်တင်ပြီးတော့ပွင့်နေတဲ့ခြံတကားကနေပေါ်တီကိုအောက်ထီကိုမောင်းဝင်လာခဲ့လိုက်ပါရဲ့သူမရဲ့ကားတန်ကိုကြားတော့ခြံထောက်မှာလောင်အိမ်နဲ့ထားတဲ့ခွေးတွေကြောင့်တွေကတဝဝဝတညောင်ညောင်အတန်ပေးကြပါရယ်အဲ့တော့ခွေးတွေကြောင်တွေကိုထုတ်ပြီးတော့အစာလည်းမကြွေးကြအောင်လည်းတူတယ်ဒီမိမတွေဘာလုပ်နေကြတာလဲမသိဘူးသူမမရှိရင်သမီးရကြွေးတတ်ပေမဲ့သမီးကိုတော့အပြစ်မတင်မိပါဘူးညခွာညိုနဲ့နှင်းစီနီကိုသာရန်လှုပ်ဖို့အားခင်းရင်းနဲ့ဝင်လာခဲ့ပါရယ်ဟုတ်တော့တအိမ်လုံးလည်းတိတ်ဆိတ်လို့ပါလားချက်လို့ပြုတ်လို့မပြီးကြသေးဘူးထင်တယ်ဒါမှမဟုတ်ပြီးလို့များရေချိုးနေကြလားထရီဟာစိန်နဲ့မိဖို့ကန်နဲ့ဝင်ကြည့်တော့လည်းမတွေ့ရပါဘူးပြီးတော့အပေါ်တက်အောက်ထက်ရေချိုးကန်အိတ်ခန်းတွေကိုအားလုံးဝင်ကြည့်တော့လည်းမတွေ့ရပြန်ပါဘူးဟွန်းဒါနောက်ပြောင်နေရတော့မဖြစ်နိုင်ဘူးဘာဖြစ်ကြတာလဲအခုမှခြံဆောင်ကြီးကိုမမြင်မဲခြံတကာကြီးပွင့်နေတာကိုသတိရပြီးတော့သူမတုံလုံးထိတ်လန့်ပြန်ရခက်လာပါတယ်တမီးလေးခွာညိုနှင်းစီအတန်ဆာဆာနဲ့အော်ရင်တအိမ်လုံးပက်ရှာကြည့်ရင်းနဲ့အိတ်ခန်းတွေကိုပြန်ရောက်လာတော့မောပန်းခွေနှမ်းပြီးတော့မျက်ရည်တွေပါကျလာပါတယ်အဲ့ဒီအချိန်မှာပဲဖုန်းစင်လေးပေါ်ကဆောင်ရွက်ခောက်လေးကိုမြင်သွားပါတယ်ဒေါ်စကားစိန်အဖော်တယောက်ပါလာရင်အသက်တစ်ချောင်းနှုတ်ယူမယ်၃ယောက်ပါလာရင်တော့ကျုပ်တို့ခေါ်ထားတဲ့၃ယောက်လုံးရဲ့အသက်ကိုအာမမခံဘူးတိန်း၃000တပါးလေးယူလာခဲ့ပါငွေအပြည့်ပါမလာရင်ခမည်းသမီးကတိန်း၃000မကတန်တယ်ဆိုတာမမေ့ပါနဲ့မနေ့ပြန်နေဝင်တဲ့အချိန်ထိစောင့်မယ်
ตัวเองเนาะแกนเดียอาจารย์บอกเลยสาอเมริกาพยาพยาพยาแต่ไม่ยอมขวานอยู่หรอพยายามไปสวยแข็งอะไรบ้างล่ะไปลุลุยอเมริกาจะว่างแกจะว่างอเมริกาแต่ไม่เลยไม่ไม่แต่ไม่เลยไอ้ยูจะยาวหรอเฮียมีจังไปอ๋อโต๊ะสกังเสียงไม่ยี่ดีก็พยายามจะลาบารี ตัวอยู่ตัวเรียมเสียบอ๋อเชื่อไหมกูพี่ไปบ้านเราอย่างมันเลยไม่ได้บ้างแต่เสียใจตรงยันนี่แหละเช้านี้ก็พ่อเขาเล่าเดียวแกยังกระดันในมีไปอ๋อประตูฟงนั่นไปเลยสิว่ากูกูร้องมาสวีสว่าพี่นี่บารีฮัลโหลเซ็งเซ็งล่ะป้าพี่รู้เลยงงงงนี่อะไรเซ็งกูพี่ว่าอ๋อสุดท้ายเราต้องจ้ารอปู่พี่ว่างงจังล่ะก็ใช่เลยมีบารีกูตมีเลยเซ็ง เซ็งบาปเสียจ้าเลยกูเชื่อเอาเปล่าจะมาแต่ไม่บาปเสียเลยเปียนไปสวยแค่ยังไงบ้าฮ่ามาเปียไหนนะนี่กินจังดาวมิวเลยกางอีมาเฮาเจ้ากูเซ็งอะคุเปียเปียลามาตียาละกูกูลาเจจันลาเซ็งกูกูคุลามละเฮาเก๋แต่ไม่จะแบบบูเบมูรีจ้าเซ็งมามาหน้าเรื่องไม่ชีรอบ่าวหน้าจีมูรีเลยไม่ชีรอบ่าวสุดท้ายเราอย่างละรออากูจะจีเน่พัดเรียบอยู่ใช้งูมีบารี ไม่เลี้ยวไปลูกแกยังไม่เลยงูรายแย่ไปอยู่เสียอีท่าว่าเสียเย่ตัวงูเลือดด้วยที่เรางูตัวมาปูมาเช่นแต่ไม่เลี้ยวตัวบ้ามาเราจะมาไม่เข้าเป้ากูรู้ยังสักแค่ตัวไปอยู่จู่จังไปอยู่มุ่งพยายามเลยโอ้พี่บ้ามาละกูก็เย่ตัวอ่ะพอจะยาวคอมลายาบูเลยคอลายต้องยังลงตัดยามาเลยที่มาใส่ท่าแกเลยหึประตูเรียบร้อยตัวเดียวเลยขวานอยู่แน่นแน่สิฮ่าถ้าสูเลี้ยมาหนูอยู่ที่เป๊ปี้ละหึหึเซ็งที่มาเป็นยาเดียวแต่ที่เลี้ยไม่ย
ตัวก้าปูมีอาเจ้าหลานนี่บารีแต่ข้ามาไม่เชื่อผู้มาช่วยผู้สกัดเราไม่เชื่อผู้ดีเด็ดแต่มีเลโก้ตัวเป็นลูกมาส่งโชว์มาแค่ไหนมาอู้ฮะฉันใช่มากาดันจ้าเลยก็เลยมองเจ้าหลานไปแล้วไม่ติวอ้ามาหกเราเปล่าก็มาฟงมาเสียดีอ่ะฉันสั่งเลี้ยวไก่ทายเนี่ยฉันสั่งอุตาเข่งโก้แต่เพื่อจะเช็ดด้วยคนละลุงเงี้ยนี่เอาโก้สกัดเส้นเนี่ยสุดแต่หนาวอ้าวจะจีจีเนี่ยมีบารี ถ้าเป็นลูกพี่จ๋าเลยไม่ตีหูเขมียดีเอ็นเอไม่บ่ฉันสาวขึ้นดาวจันทร์เนี่ยสาวเดลี่เดียววันจีไรด้อตัวเป็นเสมาเอาไว้เนี่ยสิพี่รอเช็ดเอาดีแล้วเดียวเลยโจทย์เขียนหาลูกพี่พี่รอคอลาราวะอ๋อพี่มาพี่อะไรแต่ไม่เอาใส่บุญยานเนี่ยอุตส่าห์เขียนไรไม่ใช่มิวจันทร์เนี่ยเมนูอ่ะพี่เมียแต่ไม่เนี่ยเขาเก๋จันทร์รู้อันที่เนี่ยนักข่าวส่งบูชาวารีจันทร์ว่ากำมือเย็นเชิดว่าโอ้จันทร์ดูเนี่ยด้วยจันทร์รู้นายงานจะคุย
ตัวสกาเซนบาสกามาซาบิโอมันเลยไม่ตีบ่าวเก๋ๆเมนูทายจะบ่าวกว่าเอ็งก็รู้เลยแต่มีเนี่ยเป็ดตัวเบี้ยพี่ตัวน่าจะนี่ปะปะพี่รู้เลยก็มองปะพี่รู้เลยสุดท้ายน้องก็สาวยลิทบยาบิโออุตส่าห์เขียนอบจูซุนีบารีซาเป็ดบิยาเนี่ยที่ดามยาเขาหนักคู่จงกุยสู้จงบิโอจะเข้าเลยบารีจับดูเลยเช็ดเช่นไหนมันเลยพ่อแม่ เมนเจอร์เนี่ยอุ้งเสียงเนาะคุณดูล่ะเสียงมันเปลี่ยนขนาดขนาดเพี้ยเลยเช็ดปะพี่ตัวน่าเลยรู้ไม่ติวปะแต่พอเป่าตัวเดียวพี่ไปเหรอสาเรียลีสาโกที่ตาที่ชาจะเข้าเปลี่ยนพลายไปมอบิมิวเซิงเชลังก์กูร้องเปียฮ่าจ้าอุ้งเสียงเวทอะไรเช่นไหมอะไรเช่นมาอุ้งเสียงอ่ะไม่มาจะเอาเนี่ยปุ่นนี่รู้มาแต่ที่โลกิสาจะคุยยี่จิโร่ข้อใครหนัวงั้นจะข้าอยากพูดเลยแต่ปู่บ้างเราจะมุ่งเลยเมนเจอร์เนี่ยป้าจะป้ามาวะพอเราเลิ
ตัวเองเนี่ยมาเล่าลุเลยมาเชื่อผู้ Dibaga, season out there, that and the epip, the milio corbio, the Saturnia, Totama, Mubip, Lodoma, Sore. How did that? Men say to the Lotus of Toluroma people, Diluia, Yoma, Gautade. Let the old Daniel so be all, did that Atari to Sasset Donny Vari. Come on, say Budolo, Dadio let all the Hapsani Vari. Dilolo and D, they don't know, and the Indians on Shabio, Dina Dwali. And go, yes, a cow, a downtown, kind bureau. Now can it is a game on it like I. ကျွန်တော်က10ရှေ့မှာဝင်မယ်နဲ့10နောက်ကနေဆိုင်ကနေဝင်မယ်သူတို့ထွက်ပေါက်ကိုပိတ်လိုက်ရင်ဘာမှလုပ်လို့မရတော့ပါဘူးနည်းနည်းတော့စွန့်စားရမှာပဲသူတို့ကကောက်ကြည့်ပြီးတော့ညံ့များတဲ့လူတွေဆိုတော့ငွေရလေတစ်ခုခုကြောင်းမှသိကြတယ်ဟုတ်တော့ဟုတ်ပါတယ်ရဲစခန်းနဲ့တိုင်ပင်ပြီးလုံးမဖြစ်မယ်ဆိုတော့အန်တီတဘောပေါက်ပါတယ်အန်တီတို့မိတ်ဆွေတယောက်ကိုခေါ်ပြီးတော့မင်းစီစဉ်တယ်လို့ပြအော
ကျွန်တော်အခုအိမ်ခဏပြန်လာအောင်မယ်ပြီးရင်အန်တီတို့ရဲစခန်းနဲ့တိုင်မရအောင်ကျွန်တော်ပြန်လာခဲ့ပါမယ်ကျွန်တော်လည်းကမောင်းကိုစိတ်မချလို့တင်ရပဲရင်ဆိုင်လိုက်ချင်တာပါဒီသားပြန်သွားတော့ဒေါ်စကားစိန်အားတက်မိပါတယ်ဒီကောင်လေးကသမီးအတွက်စွန့်စားဝင်သူသူရဲကောင်တစ်ယောက်ဖြစ်နေပါတယ်ဘာအန်တီရဲ့မမဖြစ်ပဲစုံစည်းကြပါစေလို့ဆုတောင်းပေးနေမိပါတော့တယ်ကမောင်းရင်ပြန်ပြီးဆွဲခံရတယ်ဘာ
ตัวเองเนี่ยเป็นคนที่ไม่ชอบเล่นเกมเลยเพราะว่าเด็กๆเนี่ยมัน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 ไม่ชอบเล่นเกมเล
mei tuan ane jadi. Kamu mah aku balu adilu le. Atu ku siawin, biar tak tua ketika jiwu ya tapi pilih ni. Bila tu Taiwan kau ne, tengah mumi ya cuy mama pilih dia ula. Maya hari mian zaman nangan zaman ni mama biu pilih la lah. Amesa sun bila mengelia peroma piu pilih mama lau. Tu pengu seni kau jadi apa geram hubau jadi ya. Pawai zaman ayang sulai jawa. Hari pawai zaman mah jadi lepar mama lah. ก็ตาตมีก็มีตาจูจำเนียนอะไรจีเกียอะไรลูบีตาเราไม่ชอบดูจะดีก็จะสาสิเนี่ยสีว่าไม่ชาระจีว่าเนี่ยเป็นแม่เอาเมียน้ำชอบอะไรจะชงนี่ละอันน่าแกมาอ๋อตั้งแต่ยามาอ๋อจะดีเป็นรอมาหน้าเมฆของจะมาไม่ชอบอ๋อมามีเจ้าเมียเจี๊ยงจ้าพงศ์นิสาชาลาลงเนี่ยไม่ก็มีบารีอุปยันโซกาเจียงโซโมเนี่ยไม่ก็เลยงาช่วยมาจอดเดินละไม่ตั้งเช่นนี้ด้วยที่เอ็มก็ไม่ยาวจะน่าตีตัวไอ้หนังที่เอ็มก็พี่เอาเข้าเทพพอตัวไม่ได้
ဦးမောင်မြင့်အယုတ်ကျိုးပြတ်ဆိုဖာကုံမှာပုံကြသွားပြီးတော့တက်ပြင်းမော်ရီမုတ်ထုံမိပါရီစနီးတဲ့ကသူ့ရဲ့ကလေးရဲ့ကုံမှာဝင်ထိုင်လိုက်ပါရီတာသမီးကိုဆွန့်လွတ်မလားရှင်ရဲ့အတ္တရီကိုဆွန့်လွတ်မလားကုံမောင်မြင့်ရှင်ရဲ့သမီးလေးရင်မူးကောင်လေးနဲ့ကြိုက်တော့သူ့ရဲ့မိပါရီကစားတောက်ဆိုင်ပိုင်ရှင်ရဲ့သမီးနဲ့သဘောမတူဘူးလို့ပြောတယ်အဲ့ဒီအချိန်ကရှင်ဘလူခံစားခဲ့ရလဲ
mole. Kamoya, Migo, Pagone, Pubian, Pianla, Mushiome. She a Beroma, Piataga, Jonaga, Pilamam Hobu. Wait a minute, dear. Midazum Yanao, Mangu. A good digas are below outdanzare loyale. Ha, Miss Satan are repomine, eh? Say on the lonely young Abama Matthew. Nga Ilum, Yoma, Gauzetagam, Hopuqua. Arazo Tao Balu Shem of Jalai Dale. Tan Shim, below down, attend the Yoshadale, Tila. Ba? อุโมงค์เนี่ยไอ้เหล่าที่มาตรีไล่มีดอ่ะแม่แม่ဖြစ်ပါတယ်အခြေတင်ဖြစ်ရတာသက္ကနိုင်းလူရတာကတားကိုချက်တော့စိတ်ကြမှာကမုံရိုင်းကိုမုံလို့မဟုတ်ပေမဲ့ကိုယ့်ရဲ့ဝင်တန်းအလုပ်သမားဆိုတဲ့စိတ်ကဘလို့မှလက်မခံနိုင်အောင်ဖြစ်နေပါတယ်ကတ်စတမာရီစိတ်ချင်တဲ့အာကမုံရိုင်းအကြောင်းသူကိုယ်တိုင်အာတိတပြင်ပြနေတယ်လို့မျက်ရည်ရှိပ်ပြောခဲ့တာပါအခုတော့တာသမီးကိုစွန့်လို့ရမလားရှင်းရဲ့အကြော
Aku tak si anu siu layu amat dijarah. Hua sen tak bahasa biar nyata mama hobi. Terusan si wenya. Tada kuku peluaro siu kumelu puno. Ngaku ngale kumelu pulu seni teu ma biar bau. Kau ini teu cawe biar cilenu gu pilih pare. Shok kato. Tahu sen cuma si yang kau lanai ma siu pangen bidae ludiya api cuma temame. Sekarang ah, temui bima, seni arti ko susah wenda bari. Pih itu yang pih bo, lupa tak bo, hiji dera la. Pih ah, pih pih bo, jualan ya bah daye. Ni jenjen milong ni ye, awak tenggong tonglong jualan kama, nanti ni yang kuanjune, kamo yang no tong ugu, cinaun tuta bari. Cerau di lelo lomi ya awak tenggong cejang ni nega cinta bari. Seno lili pihu pih, nena liat nampan ni bima, ngayuan nupuri ella, Andre jie tu maru tongyang ye, lapa muri ko. Udai sone usi awak, si dede ane tengbi yo, puero dede lo, tazinzin iya da kani cinta bari. Yonsha sasa mi bima, lulam mnyeno, tu maru bahama macanai mau. Teru lejan jiwi ne, saatau di lakon, hiri la dai cinta bima, bahama masam tau bene tengkan ni ge cinta bari. Siya. ดอสกาเซ็งยောက်ล่ะพี่ป้าญาเรนเซ็งยောက်ล่ะล่ะงวยย้อป่าเหรอล่ะตุ๊ดิยောက်แท้ล่ะโอเคจนเราตีชาเกยูไซส่งจิถาวะเรตุ๊ดิยောက်แท้ป่ะงวยเอ้เลยป่าวะเรโอเคถ้าสู้ตู้ดีแท้โหลไล่
Meru apa macam tawin cuci. Tomorrow tong yau kantang tua biyo. Wanita yang mesah, terasa kasih itu sebab dua jawari. Nyaji menjadi dunia tiada orang di atas kamera lagi adalah, tapi soalnya, pelawat mah sebab banyak melihat tiwau. Hmm, tuh, elu tu ini dong nak tahu lah. Mengenai rese, atau yang nunu papa liri, bukan begong mah boh. Sebab bukan terasa kasih, pandang tiung li, lumayan muka dua lusi, jenaruh juga jadi mah awam yang masuk lupa. Hmm. Sebulu negu macam mana lahir, kami ayam ni tahu lezat barai. Mereka bibi jenis payah lah. Mereka payah cuma jam lau. Tapi me, terorio di luar ini ada cuma sih macam tau. Jolok bibi lagi bah. Jangan macam soalnya bio, mami yang luna mau. Terus agak saya tang suami jenis barai. Tahu usia awak ni utai semua, kedai ini bio. Terus agak saya nak usah lau barai. Tiu yang lau bio soalnya, kami apa mah tang suami masih lau. Terus agak saya, kami ada dulu ni dulu, jolok ye jenis apa tau bi. Ba, Shenu Maya Yoma Laila, Shenu Lujan and Wile Palavi, Tamaru, Piano Biba. Ha ha ha. Lua Dazang, Wea Dazan, Nasasaro, Pumakaula, Camaro and Midong Yang Yet, a Taiwe, Tibi Me, Lani Domesro, Kamoya Lau, Mumimia Yamam, Hobi Me, Jim Shong Lau Bau, Hodamala Taiso, Hodabo, Tapanagama, Dilo Iveri, a Tongwin and Yari, Shiva, the eh. Mashile, Jodo Ritalon, Chisolan, a Buzubo, Kodama Bobia. Dima jengke, anda ye jinime. Ha ha ha. Terus agak sih mian anak nango, buat kain dua ni jawari. Mui teh ulari, ada cikis lego, katin tin pui payin e. Mian lego, payin nyai. Terus agak sih shang dini jawari. Siang, taiso, luyau mari. Ngamiu macine. Terus sani, ni lo yau jari pih biyo, tamai wu cahbo kau ne. Mui yai luo bama lau siam lu. Oma, ni aman lau lim lau sani, lu bawa biyo oni. Man lau ne. Shino cuma demi ubah malu siam lo. Lagi lagi je usia yang siapa ni biar. Tosa kasih wenya lagi bari. Utai semua tosa kasih latihan wenya ego selu bari. Hei awak ni, kau sendiri tahu tak? Nyalin sendiri ya cuma. Minum nasi yang yang wesu baby biar pian lo me. Ngaruh ada kare hubah aku me. Alam bibi titi tetap mian lo. Tersa pau dekang tiada me. Luzo lumai pih biar show mana duri ka. Tersa pang maro caw bari, utai sone usi anga ngwe ego bai biyo siya shao bari. Tumaro goro chidao ka juri go pi bibi, basa ma widine si biyo ka siya niya go siya ang ko la bari. Nao ka ni biyo da go zi gain thare lu tong yao ka pa la ramo, tumaro toto dang lo lu miya bau. Lene go longo juri ne tain chi khan thaya biyo, kuyan kao ke lu le miya bau, xiong tuap di lu le miya bau. Acay mi badu ma jang mula ke usi no, tumaro bo wa ma doi wen siya bau. Asa sa ayaya akwetsa si zhen dade utai suru ka, saka sen yao la biya ne di niya ma, cha cha ni lu ma pi pu sura tabo bao cha bari. Eri acay ma bi? Ha? Ha bari le, hiyao ni dari cha? Utai su ne usi yang le da cha olai cha bi me, lu o cha re gu sa ngay a shen bin bin ne tai biyo, pi wen la ra mo, a long ke sen kliya pi gong ma re. Sangat bahawa konsolai dia pemilik, terusaga seno go kelan leh usai kau tua biro, bezaga awet ini, jauza rigo lens lupa hebi ni bari. Hei awni, lama bini tiang ni tidak dapat. Utai suru cima muzang lumai ni yoga, terusaga seno si go pihun tua bari. Tidak sangat go calebek kui biro, air luri go, terbang lepet jadi balai bari. Tiada do lumai ga tidak go, tanjung ne luai bari. Tida pembiak pembiak sangat ada cara luar cara pihat awari. Hari ini mah, dosa kasih mau lari gaya nak pownai mah pown online lari. Ule mau ne usut tanamun hiau pionganet lari yo. Tida ne cajen kami jawari. Turu tanya ko usi awi tepe ngayau ka. Total lana kosi ne wenya jawari. Utai sone usi awi kamu yai no upai ko sangsian ni pownya ne taykai bo sendet pihani wari. Amei tau yang karo, tapi dia umat tiga sibuk kagui bibu sompia taja wari. Jomwa dah nyiu dah ni ne, cini kag show tweet janda la wari. Tu depan kau depan toji tapi ni sema, cawa mak kajazi sini tu ya biyo. Kamu wa umumnya pesan la wari. Mian pia lele awa tau yang zong show biyo, tane jojen kalai wari. Tida anu tau biyo, jadi u jojen putai biyo tima pulai wari. Show jawe ni macam ne, tu teku te cawa, tapi mak jadi si ye. Okay jadi. Jadi dah we, tak show mau bawa. Umum yang ah tahu tim akan jangan bicara kita lu. Kamu yang no kau we bini dia pomnya bagol le, kuni bilai bandi ye. Period Miriam ni cari awi ne, tida terjawa biro, jangan bangsung terdung biro, terung jangan bilai bari. Mahamantiro utai sone usi angga, ngui ego jubiro, kane terbibu jauza bari.
อะไรใช่ไหมพี่เวลาไปอ๋อลุงไม่เอาไปกูแล้วที่แค่แผ่นสีไรจ้าบาร์เองประตูมาที่ใครแต่ยายารามาชีเวอภิรุเอเมรีกูจีตัดยันชาบีอ๋อเปลี่ยนหน้าจ้าบาร์เลยอุโมงค์เนี่ยตาโอเคเด่นเด่นปุ๋ยเพียบอ๋อตามามียามมาอะไรเด้ตาโอตู้เชฟยันยังเอาข้อลายมาพากันปีตาเรลุลุตั้มแม่เมย์เด้แต่ยินเนี่ยเป็นไรเขียวหนอตาขโมยเนี่ยแล้วจะไปมาตาเป็นไรไม่ได้ดิอ่าจริงก่อนจะเล่าเป็นอะไรโชว์ทุนี่ยันยามาพะโล่เล่าแล้วจะไปลุยามาเ
ตะเกนเนาะตะเกนเนาะตะดิตะดิยောက်จ้าสกาเนาะคุยกองพะอีอูมะทะลั่นๆมายันนี่แหละกะมงกาชับเปียงลีเนี่ยดอสกาเซ็งยิงกวนเนี่ยโกโทวนไล่ไปตะมี่โหโหมาตะมี่แหละเพเพหึเพเพตะมี่กะมงอ่ะละกันนี่แหละเพเพยิงกวนเนี่ยโอเปียวนไปแล้วแผ่จ่อยทาไล่ไปสู้ตะหนองกะตะมี่นะพูเล่โกคับพะพะลีแหนมวยไล่ไปมิมิขอรู้ไล่ลาราไล่เพเพ อี้จี้ก็เลยตุ้ยนี่อย่าพอตะมี้เยเปตนาตะคู่ไม่มะต้าเรจีไปยินซ้ายบ่สรว่าไม่ล่วยอูลิเพเพ่โอ้อิญญ์ซงตะดิยาไล่ลูกเพเพ่อ่ะเจซุตะเนียวาตะมี้เลียวอะเฉิงมีแกเจ๋งกวนยาไล่ลูกพอเจซุตะมาเรเมเมกะม้องเพเพ่เมตตาริไปไล่ลูกเลยปู่บิ้วอ่ะเจซุตะมาเรมีบ้าเนี่ยตาตะบี้จ้ามาเจซุสรเรสกาไม่ต้องน้องมาเนกวยเมตตาริอ่ะอย่ายาวล้วนม้วนหน่อยมาเรเมเม้ไม่ตีใส่แท้มาตะมี้เพเพ่โอ้โลอั่นนี่แ
ဒီနေရာမှာအလွမ်းဆက်ကမနေကြနဲ့အိမ်ရောက်မှပြောစရာရှိရာပြောလို့ရှိရာလို့ကြဟိတာရီသမီးရဲ့ကိစ္စတွေလည်းအများကြီးမဟုတ်ဆွေးနွေးလို့မကောင်းပါဘူးအိမ်မြန်မြန်ပြန်ရောက်ဖို့အရေးကြီးတယ်ကျမတို့အိမ်မှာတာသမီးတွေကြံနေသေးတဲ့တော်ရဲ့နင်းစီနေနဲ့မြားခွာညိုရဲ့မနာလို့ဖြစ်နေတဲ့အတန်ဆူဆူလေးကြောင့်ရှီမောတဲ့နေဆုံညာသွားခဲ့ပါတယ်ကမောင်းကဟိုအမေပါလေးကိုတွားဖက်ပြီးနန်းလိုက်ဒီမ
นับเพื่อมีบ้าตายวันแรกกงเตยขาเส้นเดินเจ้าที่ด้านในกำมือยายดูเย่เมื่อไรเอ็กแคมเบย์ก้าเช่นเช่นเดินสีกาตายยายเขวารีเมื่อจ่าจะดีล้วนชงนี่เร่มีบารีเย่เมียนามาจีเลนแลนเซนเอ็ปยงเบลีรีวิซาผู้เป็นนิบารีตอนนี้จะมีกูเมียนโนล้วนสวาจีมาว่าพี่นิจาวารีที่ด้ากำมือยายเล็กกูล้วนว่ามันลุบเอาเมื่อไรเอ็กแคมเวย์ปีรอเมื่อไรเอ็กแคมลีกูที่ด้ามีบ้าเอ็มมาเล่เปลี่ยนเส้นทาวารี จะเป็นมาเตเลซีนี่บุมีวารีก็ไม่ไปทำไปไม่ที่ลุงนี่มาเป็นเอเจนต์เอี่ยมแม่ตีเบเน่เซชั่นนี้จาวารีนับเพื่อมีวารีก็มีลุงเจ้าเท่าจีบีโอตู้เองก็เองขอบุตรีทางการสั่งนี่จาวารีกระมังกูรู้มีวารีอยู่หน้าบิโอบิโอเปลี่ยนทรายอ่ะดิ้งอ่ะหัวใจอุตวะเองเมื่อกว่าหัวในฟงนั้นเสียจังไหมแค่ใจจีเลดูบีที่ด่าบิโอรอกระมังอ่านอุตวะวารีพับพี่รู้เลยเนี่ยสิเอากระเบียงมาขนาดอ่ะเช็คขยันรอเลยเป็นรู้เรื่องเลยเนี่ยล่ะ นับเป็นมีวารีกูรู้เป็นไรมันเลยสูบยาสามยาวนี่จ้ะกำมือยาหูมีนี่เอากาเลยตัวเองเนี่ยไล่มันแล้วสูบยาเพียกเขาผู้สาวนี่จ้ะอืมเนาะที่ลงนี่ลีรอที่ด้านในนี่เอาเทลุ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 นี่จะน่าบ่อีหลีร่างจังเปล่าละเช็ดดมเนี่ยจารุสระไม่ใช่มะกังใช่มะกังเนี่ยตัวรู้ยังเช็ดดมเนี่ยจารุมีอารมณ์อะไรน่าจะยาระแค้นซาระจีกวยอะไรปูหลงอะไรยาอะไรจ้ากว่าอะคู่จารุเลยปูเชนลุนี่ลุเมื่อไรอุ้งนี่มาดำลุลุลุจ้ะอืมเข้าไปที่มีวารีเนี่
先靠木料，落落落落，搬搬来看啥进度吧。找不啦，弟弟伢嘞？哈？路上好无力过啊！这大龙先看咱这点呢，认真啊！不要狗肉没拉没，这大咪咪哩哩嘞！啊，这要那个哦，别手帮忙哦，拿着木木看啥样个有啥没？哎，路没有年半内色的一天，吃么了来做啥没哩？没有没有，你们提太么大，一点来骗你的滴答帮人这边哦，跟某一查来钱这个这边要牛得你阿爸哩！过夜再看啥木啊嘞？滴答呢，他都骗你阿母，过真啥咪吧哩？弟弟，这路宽长远哦，比路没路长了耶。没听，这路阿来多钱的有几笔哦，他不帮你也成嘞。但是都看那老特别怎么了 ？OK， 阿拉讲嘞。哎，干嘞嘛？我还会再跟他表你的米包里那个上笔哦。这要来这要明年收干笔哦。弟弟那个么，你看那他皮咋玩的？嘿，大白嘞，没路前途阿龙的耶喏。但别人来的等着，这黑黑呢，小姑小干一笔哦，七两的等多着玩的。过大的米的梅林，哎呦，来干什么的？我扎西布路等位干下来着玩的。这个肉都弄要嘞，地面的十万那个，这破娃嘛没夸张给吧？不，前面做一个肉，开面弄的玩的。
ပရိသတ်များရှင်အခုပရိသတ်ကြီးနားဆင်ရရတာကတော့လုံမရေးသားထားတဲ့စိတ်မျှော်စင်ဆိုတဲ့ဝိထုဇာလန်လေးရဲ့စက်သိမ်းပိုင်းကိုနားဆင်ကြရတာဖြစ်ပါတယ်ဇာလန်လေးကတော့ Happy Ending နဲ့အဆုံးသတ်သွားတာဖြစ်ပါတယ်ရှင်ဟုတ်ကဲ့အချိန်ပေးပြီးတော့နားဆင်ပေးကြရတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးများတင်ပါတယ်နောက်ရက်ဒီမှာလည်းသတို့ရဲ့ချန်နယ်ကနေပြီးတော့အခုလိုမျိုးဇာလန်ကောင်းလေးကိုတင်